ပြည်သူများအားလုံးပဲမင်္ဂလာပါ။ခါချန်တဲ့ကနေပြန်လဲကြိုးစူးပါရခင်ဗျာ။ဒီကနေ့မှာတင်ဆက်မယ့်ဝတ္ထုကလေးကတော့ဆာယေသူကူဘရဲ့ဓမ္မန္တရေဝတ်ဆွေနက်ကွင်းဆိုတဲ့ဝတ္ထုကလေးကိုတင်ဆက်ပေးပါမယ်။ချန်နယ်ကလေးကိုလည်းခန Subscribe လုပ်ထားပေးပါဦး။ပြည်နာက Notification လုံးလည်းနှိပ်ပေးထားပါဦးခင်ဗျာ။တိတ်ဆိတ်ငြိမ်သက်နေတဲ့ခြေကတစ်ချက်ချက်နဲ့သေချာတီပေါ်နင်းလျှောက်လာတဲ့ကိုကြားရတာကြောင့်ကျွန်တော်ကနားဆွင့်နေလိုက်တယ်။အတန်ကြာရဲစီကိုလမ်းခဲကြည့်တယ်။ဘဝန်းကျင်တခွင်ကမင်းမောင်းနေတယ်ဆိုပြီးမှသမီးပုံရဲ့လေးရကြောင့်ဝိုးတော်တော့မြင်နိုင်ကြပါတယ်။ဒါကြောင့်မလို့မျက်လုံးကိုအားဆိုင်ထားပြီးကြည်နေမိတယ်။ကောင်းရင်တက်စီကဖြတ်ပြင်းကအော်ဟစ်သွားတဲ့ငှက်ဆိုးအော်တန်ကြောင့်မလို့လေရှောင်းနှင်းတန်ကပြောက်ွက်သွားပြန်တယ်။ကိုပိုက်အဲ့တော်ဗျာဒီချိန်တန်းကဘာမှမဟုတ်တော့ပါဘူး။ရုံကောင်ရဲ့ရှောက်တန်ဖြစ်မှာပါ။အဲ့နေတယ်လို့ထင်နေလင်းမြင်လိုက်အတန်ကြောင့်တန်တော်ဖြစ်သွားတယ်။ကိုလင်းလည်းကြားနေတာလား။ဒါပေါ့ဗျာ။ကိုလင်းပြောတာဖြစ်နိုင်ကြီးရှိလားဖြစ်နိုင်ကြီးမဟုတ်ဘူးဖြစ်ရမှန်ကိုပြောတာကျွန်တော်ဘယ်လိုယုံရမှာလို့ဒါပြင်လဲကိုပိုက်အမြင်အာရုံဆူးရှမယ်ဆိုရင်ဖြင့်ဟိုရှိကတပင်မဟုတ်လန့်ကြည့်ကျွန်တော်တို့စကန်တဲ့ပတ်ဝန်းကျင်မှာတပင်ကြီးဆိုလို့နှစ်ပင်သုံးပင်လောက်သာရှိတယ်တဲရှိမှာတပင်နဲ့တဲချီမှာနှစ်ပင်ဖြစ်နေတော့လင်းမြင်လိုက်ရည်ညွန်းပြောတဲ့တဲရှိတပင်ကြီးစီကိုလန့်ကြည့်တယ်လက်ရပြဖြစ်ခြင်းကြောင့်ထူးခြားမှုဘလို့မှမရှိပြီမလဲစည်စင်းနဲ့နဲ့ဆက်ဆက်ကိုအားဆိုင်ကြည့်မိတယ်ဟာဟိုမှာနေရဲမျက်လုံးတစုံပဲဒါဘာကောင်ကြီးဖြစ်မလဲကိုပိုင်မှန်းပြောကြည့်လေငှက်ကတော့ငှက်ပေးဗျဘာငှက်လဲတော့ခွဲခြားမပြောတတ်ဘူးမျက်လုံးနေတာအကြီးသေးကိုကြည့်ပြောရင်ဖြင့်ဒါညငှက်ဆိုးကောင်ဖြစ်မယ်ရှင်းအောင်ပြောပါလားကိုပိုင်ဇီးခွက်ပေါ့ဗျစောစောကအော်ဟစ်ပြန်တန်းသွားတဲ့အကောင်ပေါ့ဟုတ်တယ်ဒါကြောင့်စောစောကခြေတန်းကယုံလို့ပြောတာပေါ့ကိုလင်းရေလှုပ်ပြန်ပြီရှင်းအောင်ပြောပါဦးကဲဒါဖြစ်ရင်ကိုပိုင်ငင်းငင်းအင်္ဂလိပ်ခဏစောင့်ကြည့်နေလိုက်သိရလိမ့်မယ်ဒါကြောင့်မလို့ကျွန်တော်ကအဲ့ဒီဈေးခွက်မျက်လုံးကိုစူးစမ်းကြည့်နေမိတယ်အဲ့ဒါလိုနေတော့မှတစ်ချက်ချင်းနဲ့ခြေတံကိုပြန်ချားရပြန်တယ်လင်းမြက်လိုက်ပြောတဲ့ရုံဟုတ်မဟုတ်ဓာမီနဲ့ထိုးကြည့်ဖို့ကျွန်တော်ကဓာမီကိုလှမ်းယူလိုက်တော့ကိုပိုင်မလုံးနဲ့လင်းမြက်လိုက်ကကျွန်တော်လက်ကောက်ဖို့ကိုဖမ်းဆုပ်ပြောတယ်ဘာလို့တော့ကျွန်တော်ကလင်းမြက်လိုက်ကိုနားမလည်နိုင်စွာနဲ့လှမ်းကြည့်မိတယ်ဘာကောင်လဲဆိုတာကိုတော်နေသိရတော့မယ်ဓာမီထိုးကြည့်စရာမလိုပါဘူးဒီလိုဆိုတော့ကျွန်တော်လင်းမြက်လိုက်ပြောသလိုအဲ့ဒီခြေတန်ချားရစီကိုဆူးဆိုင်ကြည့်နေလိုက်ပါတယ်အဲ့ဒါလိုကြည့်နေစမှာခြေတန်ချားရကိုဒါမှတပြည့်ပြည့်ခတ်တဲ့ငှက်တစ်ကောင်ကထိုးဆင်းလာတယ်ချက်ချင်းပဲဥမော်ပြန်တက်သွားတဲ့အခါမှာတော့အဲ့ဒီငှက်ရဲ့ခြေနှချောင်းအောက်ကနေဖြူဖွဲဖွဲယုံငယ်တစ်ကောင်ယုံငယ်ရင်းကပါသွားတာတွေ့ရတယ်စောစောကခြေတန်ရှင်ကယုံဆိုတာကိုယုံပြီမလားလင်းမြက်လိုက်ကအောင်းနေသူလီတန်နဲ့ပြောတယ်ကိုပဲပထမကြားတဲ့ခြေတံကညာငါကောင်ဇီးခွက်ကတုတ်ချီဖို့လာတာပဲဒါပေမဲ့ခြုံပင်ຫນွေရည်ရဲ့ကြားဖြစ်နေတော့သူ့တို့အဆင်မပြေဘူးရှေးကတပိမော်ကညီယုံကခြုံပင်ຫນွေကြားကအထွက်ကိုစောင့်နေတာယုံကလည်းငှက်ဆိုးတန်ကြားတော့ရက်ပြီးငြိမ်နေတာပေါ့တတော်ကြပါမယ့်ငှက်ဆိုးကောင်ရဲ့အရေးရောမရှိတော့ထွက်လိုက်ပြီးတော့မှအဲ့ဒီခြုံပုတ်ပင်ကြီးကလည်းကညီကွင်းလိုနေရာကိုတန်းထွက်လာပြီးတော့တာဒီတော့အကောင်လုံးမြင်လိုက်တဲ့ဇီးခွက်ကချက်ချင်းပဲတုတ်ချီသွားတာပေါ့အဲ့ဒါလိုရှိနေတော့မှပြင်းထန်တဲ့ရန်အားပေါက်ကွဲတဲ့တစ်ချက်ဇီးကွက်ကောင်ပြန်တန်းသွားရာအရှိပဲလောက်စီကနေကြားရတယ်။ဒါမိုးပေါ်ထောင်ပြတဲ့အတန်းပဲ။ဘာဖြစ်လို့များကျွန်တော်ကမှန်းဆိုင်ကမေးတယ်။အဲ့ဒီတဲ့တဲ့ကြားရတဲ့နေရာမှာမုတ်ဆိုးတစ်ယောက်ရှိနေပြီဗျ။အဲ့ဒီမုတ်ဆိုးကတဏီကုံသားကောင်ရမလားလို့စောစောကငှက်ကူပြစ်ချလိုက်တာဖြစ်မယ်။ဘာလို့လို့မြသူ့အတွက်မထင်မဲ့ပဲနဲ့တွေးလိုက်တဲ့သားကောင်ကိုအလွန်မပေးပြစ်လိုက်တာလေ။ကိုလင်းဆိုလိုတာကစောစောကယုံကိုတုတ်ချီသွားတဲ့ဇီးကွက်ကိုပြစ်လိုက်တာလားဒီလိုပြောပြီးတော့မှလင်းမြင့်လိုင်ရဲ့မျက်နှာကိုစိစိကြည့်တယ်လင်းမြင့်လိုင်ကသူ့ဝတိအတိုင်းပဲတရက်လေးတွေပေါအောင်ပြုံးပြလိုက်တယ်ဒီမုတ်ဆိုးနေကြည်တောင်အကုန်ခံပြီးတော့မှမစားသင့်တဲ့အစာကိုစားမယ်လို့စိတ်ကူးရတယ်လို့များကျွန်တော်ကပြောလိုက်တယ်တိတ်ပြီးစားလို့မုတ်သိနေလို့လည်းဖြစ်မယ်ပြီးတော့သူဇီးကွက်ကိုမစားတော့မှရုံကိုစားဖို့ကတော့သူ့အတွက်ရှိနေတယ်လीအလိုလေးဗျာဟုတ်ပါကျွန်တော်အမှတ်တမဲ့ဖြစ်သွားတယ်ကျွန်တော်တင်ဇီးကွက်ကိုစားလို့ရှိရင်ညံထိုင်းတတ်တယ်ဆိုတော့အသိရှိခြင်းကြောင့်မို့လို့ဒီလိုပြောလိုက်ခြင်းဖြစ်ပြီးလင်းမြက်လိုက်ပြောမှယုံရှိနေသေးတာကိုသတိရမိတော့တယ်အဲ့ဒီတော့မှအဲ့ဒီနေရာလောက်စီကနေတဝေါ်နဲ့အတန်ဒီစူးညံစွာထွက်ပေါ်လာတာကြားရတယ်အဲ့ဒီနေရာတော့လေပြင်းတက်ခက်ပုံကလည်းမတွေ့ရဘူးတနက်တန်ကြောင့်မို့သားကောင်ကြီးအလံတကြားနဲ့ပြေးလွှတ်သွားကြတာများလားအဲ့ဒီချိန်မှာပဲတရင်နေနဲ့တနက်တန်ဒီဆက်တိုက်ကြားလိုက်ရပါတယ်ဟိုတယောက်တော့ဒုက္ခတွေ့နေပြီထင်ပါလင်းမြက်လိုင်ကပြောရင်ကလှန်ခဲကြည့်လို့ကိုလင်းဘလို့ထင်လဲ
ကျွန်တော်ကမေးလိုက်တယ်လင်းမြလင်းကဘာစကားတမ်းမှထွက်ပေါ်မလာတော့ကျွန်တော်ကဒေါ်ချောက်တဲ့အတွက်တနက်ပြပောက်စိတ်ပြေဖြောင်းနေတာများလားညအချိန်မိုးမပြန်တဲ့ငှက်ကူပြစ်တဲ့မုတ်ဆူကဒေါ်ချောက်တန်းချောင်းမို့လို့ကြီးတွေကိုအသက်လို့အကုန်ခံစိတ်ပြေဖြောင်းလိမ့်မယ်မထင်ဘူးသူအမှန်တကယ်အန်ဒီရဲ့တကူနဲ့ဂျုံလို့မတက်တာလို့ကြည်ပြုံးလိုက်ရတာဖြစ်မယ်ဒီလိုပြောလာတဲ့လင်းမြလင်းကိုကျွန်တော်ကတန်တော်ကြည့်မိတယ်အတန်ကြာတဲ့ခါမှာအဲ့ဒီနေရာမှာတိတ်ဆိတ်ငြိမ့်သက်သွားပြန်တယ်ကိုပိုက်ကျွန်တော်တို့အဲ့ဒီဘက်သွားရင်ကောင်းမယ်ဒါလို့ဆိုပြီးတော့မှလင်းမြလိုင်ကအတနက်ကိုဆွဲပြီးတဲဘော်ကဆင်းလိုက်လေချင်းကြောင့်အဲ့လိုလေလင်းမြလိုင်ဘာစိတ်ကူးပေါက်သွားပါလိမ့်အားလုံးကတော့ချောင်းနေချင်းကိုမဖြစ်နိုင်ဘူးလားကိုလေးကျွန်တော်ကခေါ်လိုက်ပါတယ်ဓမီယူတနက်ယူလိုက်ခဲ့ကြည်ဘာသွားလို့မှတော့ညနေချိန်ကြီးဒါလူအတန်နဲ့ဆိုင်နေဗျလင်းမြလိုင်ဘာလို့ပြောနေပါလိမ့်ဒါမှမဟုတ်လဲကျွန်တော်ကတနက်နဲ့ဓမီကိုယူပြီးတော့မှလင်းမြလိုင်နောက်ကိုလိုက်သွားရပါတယ်လင်းမြလိုင်ဒီလကောင်ကျွန်တော်ဒီလကောင်ဓမ္မီတဝင်းနဲ့ပတ်ဝန်းကျင်ကိုလက်ပတ်တော်တူလိုက်ကြတယ်ဓမ္မီအောင်ကြောင့်ညာရီတန်ဝင်းနဲ့အငှက်တွေကမျက်လုံးနဲ့စူးစမ်းကြည့်လာကြတယ်မြေလျှောက်သရဝငယ်တွေကကျွန်တော်တို့ရဲ့ခြေတံပြင်းပြင်းကြောင့်အိမ်ကြီးကထားပြေးသွားကြတယ်တက်ပင်တားကမြောက်တကောင်ကကျွန်တော်တို့ရဲ့တော်တူတန်ကြောင့်အော်ဟင်းင်းကနေတေကန်တကိုင်းကနေတကိုင်းခုံလွှားပြေးသွားနေကြတယ်ကျွန်တော်တို့ကတဲရှိလန်းလန်းမှရှိတဲ့ရေနင်းငယ်လောက်ရှိနေတဲ့ချောင်းကိုလည်းဖြတ်သွားကြရတယ်မောင်နေမေမေကြကဝတုံးတော်ကိုလည်းပဲဖြတ်သန်းသွားတယ်ဒီလိုတော်တော်သွားရင်ကစူးရှာတဲ့မိလင်းရောင်အောက်ကမောင်ရဲလဲနေတဲ့လူတယောက်ကိုတွေ့လိုက်ရတယ်သူနဲ့ပြီးမှတနက်တက်လက်ရှိပါတယ်ပြီးတော့ရိုးရိုးကောင်ကိုလည်းတွေ့ရတယ်ဒီလိုဆိုတော့ကျွန်တော်လင်းမြန်လန်ကိုတန်တော်နဲ့ကြည့်မိတယ်ကျွန်တော်စိတ်ကမှန်သွားတယ်ဗျလင်းမြန်လန်ကအဲ့ဒါလိုပြောပြီးအဲ့ဒီသူနာကိုပြေးလွှားသွားလိုက်တယ်ကျွန်တော်ကနောက်ကနေလိုက်ပါသွားတယ်ဖခင်ကြီးအတားအပြင်းအစိတ်ထက်မပူလောက်တဲ့လူငယ်တယောက်ဖြစ်ပါတယ်ဥပရိယတန်တန်ဖြစ်ပါတယ်အတန်နဲ့မလိုက်တဲ့ခန္ဓာကိုဖွင့်ထွားသူဖြစ်ပါတယ်မဆူပေါက်စားပြီပဲကျွန်တော်ကဆူလိုက်တယ်ဆရာကောင်းတစ်ပည့်တယောက်ဖြစ်နိုင်တယ်လင်းမင်းနဲ့ကအဲ့ဒါလိုပြောပြီးအဲ့ဒီလူငယ်ကိုလှုပ်ခါနေရင်ကသတိထားပါဦးသတိထားပါဦးလို့ဆိုနေပါတယ်တို့ကြတော့မှဒီလူငယ်ကသတိရလာပုံပဲမျိုးလုံးစုံပွင့်လာတယ်ကျွန်တော်နဲ့လင်းမင်းလိုင်းကိုမြင်လိုက်တဲ့အခါတန်တော်နဲ့ဖြစ်သွားလို့ဆင်ရိုင်းကောင်တွေကိုအဲ့ဒါလိုမေးလာတယ်မင်းသိကံကောင်းတယ်လင်းမင်းလိုင်းကဆူပါတယ်ကျွန်တော်နားမလည်ပါဘူးဘာတွေဖြစ်လို့ဘာတွေပြောနေကြပါလဲတကယ်တော့လူငယ်လေးကမိတိတန်ရာတန်ချမ်းမှာကြီးကြီးမားမားမရှိလိမ့်ပဲနဲ့ခန္ဓာကိုယ်အနှံ့ဖုံးပဲ့တန်ရာတွေနဲ့တစုံတရာနဲ့နှပူးဆောင်မိပုံရတယ်အနှဲငယ်မြတွဲဖူးရောင်နေခြင်းသာဖြစ်ပါတယ်ဒီတန်ရာကြောင့်သတိလည်သွားတာဖြစ်တယ်အဲ့ဒီငယ်ကသူသတိရလာတာနဲ့ထထိုင်လာတယ်မင်းဘာတွေဖြစ်ခဲ့တာလဲလင်းမြလင်းကမေးတယ်ဆင်ရန်နေတဲ့အုပ်ကြီးတိုးဝင်လာလို့ကျွန်တော်ပြေးပြီးထောင်ဆောင်ကနေလိမ့်ချလိုက်တော့ငါသိတယ်မင်းထောင်ကျော်တိုင်းပြေးလို့ဘလို့နီးနေမှမလွတ်ဘူးမင်းတောင်ကျောပေါ်ကနေလိမ့်ချလိုက်တာမှန်တယ်ဆိုပေမဲ့ဆင်ရိုင်းတွေကမင်းကိုမတွေ့တာရဲ့ကြောင့်မင်းတက်တာလားကဲမင်းဘာမှမစားရသေးဘူးမလားဒီနားမှာမင်းစကန်လည်းရှိပုံမရဘူးငါတို့နဲ့လိုက်ခဲ့ဟိုချမ်းမစားစရာတွေရမယ်လင်းမြလန်ကဒီလိုပြောလိုက်တော့အဲ့ဒီလူငယ်ကလင်းမြလန်ကိုတန်တော်နဲ့ကြည်လာပြီးကျွန်တော်ဘာမှမစားရသေးဘူးဆိုတာဘယ်လိုလုပ်သိလဲပြီးတော့ကျွန်တော်စကန်ဒီနားမရှိဘူးဆိုတာကိုအဲ့ဒါလိုမေးလာတယ်အဲ့တော့လင်းမြလန်ကသူ့ဝတ်ဒီအတိုင်းပဲတရက်ကလေးတွေပေါ်ယုံပြုံးလိုက်ပြီးတော့မှသူနဲ့ဘေးလန်းလန်းမှာရှိတဲ့ယုံကိုတွားရောက်ကောက်လို့မင်းဒီယုံကိုပြစ်တာမဟုတ်ဘူးသားကောင်လက်ထဲကလူလိုက်တယ်မလားအဲ့ဒါလိုလည်းမီးတယ်ဖခင်ကြီးအဲ့ဒီလူငယ်ကအံ့ဩသွားပြန်တယ်မင်းတနေတန်ကြောင့်မလို့တောင်ကြီးရဲ့ထက်ဝရောဆာမှာရှိတဲ့ဆင်ရိုင်းတွေကလန့်ပြတ်မီးပြေးလာကြတာမင်းပြတ်ထွန်းညံကြောင့်တော့သေးပြီးကလွတ်လာတာလင်းမြလင်ကဒီလိုပြောပြန်တယ်အကိုတို့ကမုတ်ဆိုးတွေလားအင်းလို့ခေါင်းညှိလိုက်တယ်ကျွန်တော်လန့်ပြတ်နဲ့လန့်ကွဲပြီးတော့မှခြေဦးတရားကိုရှောက်လာတာတနေကုန်တော်တို့တာဘာကောင်းမှမရဘူးစာနေတာနဲ့တပင်အောင်မှထိုင်နေရင်ကဈေးကွက်ကယုံကိုချီးလာတာကိုတွေ့တော့စာရနဲ့ပြစ်လိုက်တာဒါပေမဲ့ကျွန်တော်ကန်ဆိုးပါတယ်ဗျာတောဆိုင်ရိုင်းကောင်ကြီးရဲ့နားမှာရှိနေတာကိုမသိလက်အဲ့လူငယ်ကဝန်ခံတယ်အဲ့လူစကားတပြေပေါ်နဲ့ရှောက်လာခဲ့တော့စကန်ကိုပြန်ရောက်လာတယ်အဲ့လူငယ်ဝမ်းမြဝမ်းသာဖြစ်သွားပုံရပါတယ်ကျွန်တော်တို့နဲ့ဒေါ်တောင်နဲ့စုံချင်းကြောင့်ဖြစ်တယ်ဒါမှမဟုတ်ရင်တော့သူတယောက်တည်းဒေါ်ရဲတောင်နဲ့မှညနေတကောင်ချင်းကိုဖျက်သန်းရမယ်မလားကဲမင်းတောင်တောင်နားကြည့်ကွာမင်းတောက်တက်သလားရှိလားအဲ့လိုအာရဝန်သားမေးလို့လင်းမလန်ကဝီစကီတစ်ပြားကိုထုတ်ပေးလိုက်တယ်။ကျွန်တော်တို့กินထားတဲ့ပြောင်သားကိုလည်းပေးလိုက်ပါတယ်။တောက်ချစားကြီးကွာ။မင်းငါတို့နဲ့စုံပြီပဲ။စားတော့နားနေပြီမှမင်းငါတို့ပြောပြစီရာရှိတာကိုပြောပြ။ကောင်းပါပြီဗျာ။ယေရှုတင်ပါလေ။အဲ့လိုဆိုပြီးတော့မှလူငယ်ကအသားကင်စားလိုက်ဝီစကီတောက်လိုက်လုပ်နေရတာ။အကိုတို့ယေရှုတင်ပါလေဗျာ။အဲ့လိုဆိုပြီးလူငယ်ကထပ်မံပြီးပြောပြလာပါတယ်။ဒါနဲ့မင်းနဲ့ဘားလာတဲ့လမ်းပြာဘယ်သူတို့ဘေးပါကလဲ။လင်းမြလင်ကမေးလိုက်တော့အဲ့ဒီလူငယ်ကအစားတောင်မပြတ်တဲ့ကြာကစင်ကုန်းရွာမဟုတ်ဆိုအေးဝင်း
ရတယ်လို့ဆိုလာတယ်။သူကတော့ကြွမှာတယ်။စကားနဲ့တာတခုပဲပြောစရာရှိတယ်။မုတ်ဆိုးလမ်းပြကောင်းလေးပါ။ဒါပေမဲ့မင်းနဲ့ဘလို့လို့လူချင်းကွဲသွားတာလဲ။ငါသိရသလားမုတ်ဆိုးအေးဝင်းကသူတောင်းယူလမ်းပြရတဲ့သူဒီမှန်တယ်မြောက်။ဘရောမှာဒုက္ခရောက်မှာကံမူ။အရေးတကြီးကြီးနဲ့။အခုတော့သူ့ကိုသိသလား။တန်တော့နဲ့မီးတယ်။အင်းလို့ဆိုတော့အဲ့ဒီငယ်ကမျက်စိမျက်နှာပြန်သွားတာကိုကျွန်တော်သတိထားမိတယ်။မင်းကြီးရတဲ့လမ်းပြအေးဝင်းရဲ့စကားကိုရာနှုံးပြီးထောက်ခံခြင်းမမရဘူး။ဒါပေမဲ့အကိုမင်းမယ်မမှန်ပြောလင်းမြင်လင်ကဆူလိုက်တယ်မင်းသူနဲ့လမ်းကွဲရတာမင်းဘော်သူကတောင်းမကြည့်ရတော့မဖြစ်နိုင်ဘူးအဲ့ဒါလိုလင်းမြင်လင်ကပြောလိုက်တဲ့အခါတငယ်ကမျက်စိမျက်နှာပြတ်သွားပြန်တယ်ဟုတ်တယ်လားမင်းမမှန်ပြောစမ်းကွာဟုတ်ပါတယ်သူကကျွန်တော်ကို तू မသိဘဲနဲ့ဘယ်မှမသွားခိုင်းဘူးလူငယ်ကဝန်ခံတယ်ဒီလိုဆိုတော့မင်းသူနဲ့လမ်းကွဲလာတာပေါ့ဒါပေမဲ့ तू ကတော့မင်းကိုမတွေ့မနေလိုက်ရှာလိမ့်မယ်မင်းမျိုးရင်ဒီမှာနေကြည့်မနေ့ပြန်တစ်ပတ်ခါတော့ तू ရောက်လာလိမ့်မယ်လင်းမြလင်ကပြောလိုက်တဲ့အခါအဲ့ဒီလူငယ်ကဘာကြောင့်မသိတကူလုံးတုံလို့သွားပုံရတယ်တကယ်ပြောတာလားအထစ်တွေငုံငုံနဲ့အဲ့ဒါလိုမေးလာပါတယ်ငါပြောတယ်လေမယုံရင်ငါတို့နဲ့နေကြည့်တည့်ရနေရအာဒါတော့မဖြစ်ဘူးကျွန်တော်နှက်ပြန်စောစောဒီကနေထွက်သွားမှဖြစ်မှာဟာဘာဖြစ်လို့တို့မင်းသူ့စီကိုပြန်သွားမယ်ဆိုလမ်းမကျွမ်းမှုလေထပ်ပြီးလူချင်းကွဲတော့မှာပေါ့ဒါပြင်သူနဲ့မင်းစကန်းချားချတဲ့နေရာကိုပြောငါတို့လိုက်ပို့မယ်အဲ့လိုဆိုတော့လူငယ်ကဟာအဲ့လိုဖြင့် तू ကကျွန်တော်ကိုထွက်ရှာကျွန်တော်ကစကမ်းပြန်သွားဆိုတော့လွဲမှာပေါ့ဒီညဒီမှာပဲကျွန်တော်သူ့ကိုစောင့်ပါမယ်အေးလေကွာဒါကြောင့်မလို့ငါပြောတာပေါ့မင်းငါတို့တဲကနေတည့်ရက်တန်းဒီနေ့ရက်တန်းဒီစောင့်နေစမ်းပါသူရောက်လာပါလိမ့်မယ်အေးဝင်းကသူတောင်းဝူခေါ်လာတဲ့လူကိုဘတော်မှပြစ်စက်လက်ကမထားတဘူးမင်းကိုသူမရမနေလိုက်ရှာမှာပါဒါနဲ့နေပေါင်းမင်းနဲ့ပဲပြောပါဦးကျွန်တော်ကကြားပြတ်မေးလိုက်တယ်မင်းမင်းအောင်ဒီလိုနဲ့ကျွန်တော်တို့ကမင်းမင်းအောင်နဲ့ဘကူယူမအလဲတော့မဟုရာဂျိုးဝိုင်းကြီးအတွင်းမှာရှိတဲ့ကြက်ခဲမြောင်စကမ်းမှာစတင်စုံစည်းခဲ့ကြတာဖြစ်ပါတော့တယ်။ကဲကိုလေးကျွန်တော်တို့နတ်ပြန်ကဘန်းပုတ်ကြီးစကမ်းအရောက်တော့မှဖြစ်မယ်။ဒါကြောင့်စောစောအိပ်ရဝင်ကြတာပေါ့။ဓမ္မညီလေးအကူတို့နတ်ပြန်ဘန်းပုတ်ကြီးကိုသွားကြမယ်။ညီလေးကဘယ်လိုလုပ်ချင်လဲ။အကူတို့နဲ့ပဲလိုက်ခဲ့မလား။ဒီမှာပဲအေးဝင်းအလှကိုညီကစောင့်နေမလား။ဘယ်လိုလုပ်မလဲ။ဒီလိုမျိုးတော့မင်းမင်းအောင်ကခပြာကတိနဲ့ဟာကျွန်တော်ဒီကနေပြန်မှဖြစ်မယ်။အဲ့လိုဆိုတော့ကျွန်တော်ကသူ့ကိုမချိမနဲ့ကြည့်ပြီဟာမင်းနဲ့ပါလာတဲ့မုတ်ဆိုးကိုဆောင်းအောင်မှာပေါ့ကွာပြီးတော့မင်းဒီကနေဘယ်ပြန်မှာတော့လို့မေးလိုက်ပါတယ်စပုကံရမင်းသွားတတ်လို့လားကျွန်တော်ကမေးလိုက်တော့မင်းမင်းအောင်တရားမျက်နှာပြတ်သွားပြီသွားရင်လာရင်ဝါခုတ်တစ်ခုတ်သမားတွေကိုမေးရမှာပေါ့အချိန်နေပင်းရင်ဖြင့်လဲဒီဝါခုတ်သမားတယောက်ကိုအခါချင်းဝင်ပြီးတော့မှစပုကံဒီလိုက်ပုခန်းရလိမ့်မယ်ဒီလိုဆိုလာတဲ့မင်းမင်းအောင်ကိုကျွန်တော်ကစိတ်စီကြည့်တယ်ပြီးတော့မှလင်းမြင်လိုက်ဘက်ကိုမျက်နှာမူပြီးကိုလင်းကျွန်တော်တို့ခီးစဉ်ကမသွားမဖြစ်လို့လားဒီလိုမေးလိုက်တယ်ဖြစ်ပါတယ်ဘာကြောင့်များလဲအော်သူ့မဟုတ်ဆိုဒီရောက်လာတဲ့ဒီစောင့်ပြီးမှသွားရင်ကိုအဆင်ပြေနေမှာမလားဒီကလေးမြင့်လည်းကကျွန်တော်ကိုပြုံးစစမျက်နှာပေးနေကြည့်ပြီကိုပဲတော့ကောင်လေးကိုတန်တရားဝင်နေပြီထင်တယ်ငါကိုကြတူတူကလေးပြောလာတယ်အေးကိုပဲပြောသလိုလုပ်မယ်ပြီးတော့ဒီကောင်လေးကလည်းဒီတော့နဲ့စိမ့်နေသူဆိုတော့ကျွန်တော်တို့နဲ့ဆုံလေးကဥပက္ခပြုထားလို့မကောင်းဘူးလို့ဆိုလိုက်တယ်ဒီကမင်းမင်းအောင်ကရပါတယ်ကိုရီးယားအခုလိုသွားစရာရှိတာသွားကြပါကျွန်တော်ဒီမှာပဲမုတ်ဆိုးလမ်းပြရောက်လာတယ်ကိုစောင့်ပါမယ်လို့ပြောလာပြန်ပါတော့တယ်ရတယ်အခုလိုမှရေးကြီးကိစ္စမရှိဘူးတရက်တန်းသိနေရက်တန်းဒီနေပြီးမှဘဘူကြီးစကန်ကိုသွားလို့ရတယ်အဲ့လိုဆိုပြီးလင်းမြင့်လိုင်ကမင်းမင်းအောင်မျက်နှာကိုစိစိကြည့်တယ်မျက်နှာချင်းမဆိုင်ဝန်းနဲ့အထွက်လာဘာကြောင့်မှမသိမင်းမင်းအောင်ကလင်းမြင့်လိုင်အကြည့်ကိုရှောင်လွှဲတဲ့သဘောနဲ့မျက်နှာအောက်ဆိုင်နေလိုက်ပါတော့တယ်ဒီတော့လင်းမြင့်လိုင်ကကျွန်တော်ကိုခေါင်းကြီးပြုံးပြတယ်မင်းဒီဘောဆိုတာကိုတော့ကျွန်တော်မပြောပြတတ်ဘူးပြန်ပြီးပြောပြလိုက်ချင်းသာပြုတ်လိုက်ပါတော့တယ်တမန်ကောင်းလေးဘာမှရှိရှိဝေးဝေးထွေးမနေနဲ့အခုတော့မနေ့ကဒီမှာပဲရှိနေကြမယ်ကဲမင်းလည်းပြန်မှန်းတော့မယ်အေးချီတော့ဒီလိုဆိုတော့မမေ့အောင်တယောက်မျက်စိမျက်နှာပြက်နေတဲ့ကြားကတဟဲနဲ့ပြုံးပြခေါင်းညင်ပြီးဒေချန်ကင်းမော်ကိုလဲချလိုက်ပါတယ်ကျွန်တော်နဲ့လင်းမြင့်လိုင်တို့ကလည်းအဲ့လိုဒေချန်မော်ကိုလဲချလိုက်တယ်ဒီတော့ကျွန်တော်နဲ့လင်းမြင့်လိုင်ကြားမမေ့အောင်ဖြစ်သွားတယ်ကျွန်တော်ကဂျန်ကင်းရဲ့ခေါင်းကိုထိလိုက်တာနဲ့မကြတဲ့အချိန်မှာအိပ်ပျော်သွားပါတော့တယ်ကိုဗတ်ထားကြည့်စမ်းပါဗျာလူကိုလှုပ်ခတ်နိုးလီတော့အေးရကနေနိုးထလာရင်ကကျွန်တော်ကမျက်လုံးစုံကိုဖွင့်လိုက်တော့ပဝန်းကျင်မှာမဲမောင်နေတဲ့အတွက်ဘဲချင်းရှိသေးလို့လေဘာကိစ္စများလဲကိုလေဒီလိုဆိုသလိုအေးချင်းမူးလို့နဲ့မေးလိုက်ပါတယ်ဟိုးရှိမှကြည့်စမ်းဗျာမောင်နေမဲမဲကျွန်တော်ဘာမှမမြင်ရပါလားဒါကြောင့်ဘာလုံးကိုလေဘာမှမတွေ့ဘူးဟာကိုဘက်ကအေးချင်းမူးလို့ဖြစ်နေတာကိုဟိုးရှိကတစ်ချောက်ပြုံကြည့်ကြည့်စမ်းမှမြင်ရပါတယ်လာလင်းအောင်နဲ့မြင်ရတယ်လေဒီလိုဆိုတော့ကျွန်တော်လင်းမြင့်လိုင်ညွန်ပြရာကိုလှမ်းကြည့်တယ်။ဒီတော့မှလင်းမြင့်လိုင်ပြောတာကိုမြင်လိုက်ပါတယ်။ဟာငတ်ဒီပါလားအများကြီးပဲကျွန်တော်ပြောလိုက်တယ်။
ဟုတ်တယ်ကူပိုက်တော်ကြီးကန်းနေပဲအဲ့ဒီနာကိုမကြခင်ကမှရောက်လာကြတာဤကဲနာဒီနာတဝိုက်မှာအဖို့ကောင်ရှိနေပြီတဲ့ဗျာကိုလင်းဘာပြောချင်တာတော့ကျွန်တော်ကအဲ့လိုမေးလိုက်တယ်ဒီကလေးမြင့်လန်ကကျွန်တော်ကိုတည်တည်ကလေးနေဖို့ချင်ရလန့်ပြလာပြီအဲ့ဒီနာကိုအခုညမဲ့သွားချင်တယ်လို့ခက်ချေချေပြောလာလေတဲ့အခါမှာတော့မင်းမအောင်တယောက်အေးရကနေလူလဲထလာပြီမသွားနဲ့မသွားနဲ့ဒီလိုပြောလာလေတော့ဟာဘာလို့တော့ကွာလင်းမြင့်လန်ကမေးလိုက်တယ်ဩဘာရဲ့မဟုတ်ပါဘူးညဘက်ဆိုတော့အကူတို့အတွက်အန္တရာယ်များနိုင်လို့ပါဟာငါတို့ကမုတ်ဆိုးတွေပါကွာအဲ့ဒီမှာအပုတ်ကောင်ရှိတယ်ဆိုတော့ကြားလည်းရှိနိုင်တယ်လေလင်းမြင့်လန်ကပြောပြီးမမေ့အောင်ကိုစိတ်စိတ်ကြည့်တယ်ဗျာဘလို့ဩငါတို့ကြားကိုသွားချောင်းကျင်လို့အလိုလေးဗျာလင်းမြင့်လန်တယောက်ဘလို့ဖြစ်သွားတာပါလေဒီလိုတကားမှစိတ်ကူးမရှိခဲ့တဲ့သူကဘာဖြစ်လို့များဒီလိုမျိုးစိတ်ကူးဖြစ်လာရပါလိမ့်ကျွန်တော်ကလင်းမြင့်လန်ကိုနားမလည်နိုင်စွာနဲ့ကြည့်လိုက်ပါတယ်လင်းမြင့်လန်ကကျွန်တော်ကိုမျက်စိတစ်ပတ်မှိတ်ပြတော့မှဩသူမင်းမင်းအောင်ကိုစနေတာပါလားလို့သိလိုက်လို့အသာငြိမ်သွားတယ်အခုတော့သွားမယ်ဆိုရင်ကျွန်တော်မလိုက်ဘူးဒီမှာပဲနေခဲ့မယ်ဒီလိုပြောပြီးတော့မှမင်းမင်းအောင်ကတစ်ပတ်ဆောင်အိတ်လိုက်ပါတယ်လက်ကားစားတာပါကွာတကယ်တမ်းသွားမယ်ဆိုရင်မနေ့ဆော့ဆော့သွားတာပေါ့လင်းမြင့်လန်ကပြောပြီးလက်အိတ်ချလိုက်တယ်ကိုလင်းအတော်နောက်တာပဲဗျာဒီလိုဆိုပြီးကျွန်တော်ကလည်းလက်အိတ်လိုက်ပြန်တယ်မကြခင်အိပ်ပြောသွားပြန်တယ်ကျွန်တော်အိရာကပြန်လဲနိုးလာချိန်မှာတော့လင်းမင်းလန်ကနှစ်ဖေးမှအိတ်ဆက်နေတယ်မင်းမင်းအောင်တယောက်ကတော့သူ့နေရာမှာမရှိဘေးရောက်သွားပါလိမ့်စောစစီဒီကထွက်သွားလိမ့်မယ်တော့မဟုတ်ဟွန်းသားဒီနာတပူတပားသွားတာများလားကျွန်တော်လန့်ခဲ့ကြည့်တယ်ထင်းမိပုံနှစ်ဖေးမှညာကခင်ထားတဲ့အသားခင်ကတော့မရှိတော့ဘူးဒီလောက်အများကြီးကျန်တာကိုမင်းမင်းအောင်များယူဆလိုက်လေသလားဒါကြောင့်မလို့ကျွန်တော်ကလင်းမင်းလန်နိုးရင်အရန်နဲ့စားနိုင်ဖို့ရန်အတွက်ငါးရှာဖို့ချောင်းဘက်ကိုထွက်ခဲ့ပါတယ်ဒါလို့ဆိုတော့စကန်းထဲမှာလင်းမြင့်လိုက်အိပ်ပြိုလေးရံခဲ့ပါတယ်ကျွန်တော်ကချောင်းဘက်ရောက်တဲ့အခါမှာလွန်မင်းစွာပဲစိတ်ပြေသွားတော့တယ်ဘာကြောင့်လဲဆိုတော့ချောင်းမှာရေမရှိခြင်းကြောင့်ဖြစ်ပါတယ်ဒါကြောင့်မလို့ချောင်းတွင်ဆုံပြီးဆင်းလိုက်ပြန်တယ်ခံကောင်းတယ်လို့ပြောရလိမ့်မယ်ချောင်းအောက်ဘက်ကမြောင်လေးတစ်ခုအတွင်းရေရှိနေတာကိုတွေ့လိုက်ရတဲ့အတွက်ဝမ်းသာသွားမိပြန်တယ်ချောင်းမြောင်ဖြစ်လေခြင်းကြောင့်ရေကြီးတော့ရနိုင်ပြီလိမ့်မယ်ဒီလိုနဲ့ကျွန်တော်ကမြောင်တွင်းကိုဝင်လိုက်ပါတယ်မြောင်ကတစ်ပတ်တစ်ချက်မှာစင်မြခွာပင်နေပေါက်နေတယ်စင်မြခွာနဲ့တည်းဖြစ်ပါတယ်ကျွန်တော်ကမြောင်ထဲဝင်ခဲ့တဲ့အခါချောင်းနဲ့မဝေးလောက်တဲ့နေရာမှာရံလေးတစ်ခုရေကြီးရှိနေတာကိုတွေ့ရတယ်။ကျွန်တော်အားရဝမ်းသာဖြစ်သွားတယ်။ဒီရံလေးအတွင်းမှာကြောင်ငါကူတွေရှိပါတယ်။ရေနှင်းငယ်နဲ့နဲ့ရှိထားကြောင်ခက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 ်ဖမ်းရတယ်။ဒါပေမဲ့ကျွန်တော်တို့သုံးယောက်စားလောက်တဲ့ငါကတော့ဆယ်ကောင်ဘက်ကရလိုက်တယ်။တကောင်တကောင်တမိုက်လောက်အရှိရှိပါတယ်။အဲ့လိုရေရိုက်လေးကငါတွေကိုမိပြီးအဲ့နေရာလေးကနေလဲထွက်ခဲ့တယ်။ဒိန်းကနေတနက်တန်ကြားလိုက်ရတယ်။မြောင်တစ်ဖက်နေရံဘောကနေတနက်တန်ကြောင်ကျွန်တော်ကအာအသိမ့်မိတယ်ဘယ်သူများပါလိမင်းမင်းအောင်များလီလားသူစောစောစီးစီးအမဲပြေထွက်လိုက်လေသလားဒီလိုထွက်လိုက်မိတာကြောင့်ကျွန်တော်ကအဲ့ဒီမြောင်ကန်းဘုံကိုခက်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 တွေ့တက်လိုက်တယ်ကန်းဘုံကိုရောက်တဲ့အခါမှာမင်းမင်းအောင်ကိုတွေ့လိုက်ရတော့ဝမ်းသာအားရလန့်ခုံပြီးအလုပ်မင်းမင်းအောင်တယောက်တစ်ဖက်တောင်ကြီးအောက်ကိုပြေးဆင်းသွားတယ်ဟေးမင်းမင်းအောင်ကျွန်တော်ကလန့်ခုံရင်းကပြေးလိုက်သွားတယ်မင်းမင်းအောင်တယောက်ကကျွန်တော်ခေါ်တန်းကိုချားနိုင်လောက်ပါရဲ့ဒါပေမဲ့ဘယ်အတွက်ကြောင့်ပြေးဆင်းသွားတာပါလိသူပြေးဆင်းသွားတဲ့တောင်ချုံမှာဝက်သုံးမိနေပေါက်လျက်ရှိလိချင်းကြောင့်သူတော်တော်ပြေးသွားတဲ့အတွက်ဝက်သုံးမိနေကလှုပ်ရမ်းနေတယ်။ဟဲ့ကောင်မင်းမင်းအောင်ကျွန်တော်လမ်းခေါ်လိုက်ပြန်တယ်။သူကြားပါလိမ့်မယ်။ဒါပေမဲ့လှည့်လို့တောင်မှမကြည့်ပါဘူး။ဒါကြောင့်ကျွန်တော်ကစကန်တဲကိုရောက်တဲ့အခါလင်းမင်းလန်ကိုအဲ့ဒီအကြောင်းစုံကိုပြန်ပြောလိုက်တယ်။ဒီတော့လင်းမင်းလန်ကကျွန်တော်ကိုကြည့်ပြီးဟဲ့ပပက်ကြီးတယ်။ကိုပိုက်ရေနှုံမအဘ။သူကိုပိုက်ကိုမြောင်ကမ်းပေါ်တက်ကလေးကမြင်လိုက်မယ်။ကိုပိုက်အော်ခေါ်တံကိုလည်းကြားလိုက်မယ်။ဒါဖြင့်ဘာလို့ပြေးသွားတာလဲ။အော်ကိုပိုက်ရေအတိသာကြီးပါသူကျွန်တော်တို့နဲ့ခွဲထွက်သွားတာလေ။ဘာဖြစ်လို့လဲ။ဘာလို့လဲဆိုတော့တော်ချာနေကိုပဲသိရပါလိမ့်မယ်။ဒီလိုပြောလာတဲ့လင်းမြင့်လန်ကိုကျွန်တော်ကမကြည့်မနဲ့ကြည့်ပြီးတော့တော်ချာနေမဟုတ်ဘူးအခုသိကျင်တာ။ဆန္ဒမစောပါနဲ့ကိုပဲကျွန်တော်စားပြီးဗျာပြေးစမ်းပါ။ငါးရီကျွန်တော်တစုထိုးလိုက်အောင်။ဒီလိုနဲ့မကြတဲ့အချိန်ကာလမှာတော့ထင်းမီးပုံရဲ့နေပြီးမှာတစုထိုးထားတဲ့ငါးကောင်တွေအစီအီဆိုင်လိုက်ကြတော့တယ်။စောစောစီးစီးအစားလေးတခုစားလိုက်အောင်လင်းမြင့်လန်ကအဲ့ဒါလိုပြောလဲပြောတစုံတရာကိုလည်းခံပြီးတော့လှမ်းယူကြည့်ရင်ကဘာတော့မြတ်ကိုပိုက်ငါသွားရှာနေတော့ရတာလေပွေးနဲ့ကောင်းမြစီးပဲလဲဝင်တယ်ဒါလို့ဆိုတော့လည်းအဟုတ်သားလားဌာနနေပါဘလို့ဖမ်းရတယ်လေခမရတဲ့နဲ့ပြဖမ်းတာတော့မဟုတ်ပါဘူးနော်ကျွန်တော်ကပြောလိုက်တယ်ပွေးကောင်ကိုတဲ့နဲ့ပြလို့မရဘူးမဟုတ်ဘူးရတယ်ဒါပေမဲ့ကိုပိုက်ဘလို့လို့စားစရာကြံမလဲပြီးတော့ကြီးတထောင်းနဲ့ဘလို့လို့လဲရမှာတော့ကျွန်တော်တတ်တက်နောက်တာပါဗျာခင်ပြောပါအောင်ဒီပွေးကိုဘလို့ဖမ်းတယ်လေကျွန်တော်ကစိတ်ဝင်စားနဲ့မေးလေတာကိုသိလိုက်တဲ့လင်းမြင့်လည်းကမချီပြုံပြုံးပြီဒီနာကဝါကုတ်သမားနှစ်ယောက်ဖြတ်သွားတယ်သူတို့ဒီမှာအဖန်ကြီးဝင်တော့ရင်ကသူတို့ရလာတဲ့ပွေးကိုပေးခဲ့တာဩအဲ့လိုလားဒီတော့မှကျွန်တော်ရှင်းသွားတော့တယ်
ဒါပြင်ကိုလင်းဘာဆက်လုပ်မလဲဘဘုတ်ကြီးပဲသွားမလားသွားတာပေါ့ဒါပေမဲ့ညာကကြီးတအုပ်နားတဲ့နေရာကိုသွားကြည့်ချင်းသေးတယ်ကိုပါဒီလိုဆိုလိုတာကြောင့်ငါးနဲ့ဝီစကီကိုတောက်ပြီးတဲ့နောက်ခဏနားနေပြီးတဲ့နောက်အဲ့ဒီစကန်ကထွက်ခဲ့ကြတယ်လင်းမလန်ပြောတဲ့နေရာကိုဥတီသွားလိုက်ကြတယ်ဝီလာတည်တော့မဟုတ်ဘူးဒါပေမဲ့ကျွန်တော်တို့လမ်းကြောင်းမှန်ပါတယ်နော်ကျွန်တော်စိတ်တင်ရောက်လူပြီးဖြစ်ပြီးမဲ့မရောက်နိုင်သေးတော့မေးလိုက်တာပါမှန်ပါတယ်ကိုပါရေကျွန်တော်နောက်ကလိုက်ခဲ့စမ်းပါလင်းမလန်ကပြောရင်ကရှေးကနေခက်သက်သက်ရှောက်သွားပါတယ်ကျွန်တော်ကနောက်ကနေကတ်လိုက်သွားတယ်အဲ့ဒါလိုရှောက်ခဲ့ရာကလမ်းကျိုးလေးခွေးတစ်ခုမှာဝါကုသမားနှစ်ယောက်နဲ့မျက်နှာချင်းဆိုင်တွေ့လိုက်ရတယ်။ဒီဝါကုသမားနှစ်ယောက်ကိုကြည့်ရတာကဘာကြောင့်ရမသိထိထိပြပြပြေးလာလျင်ဖြစ်တယ်။ကျွန်တော်တို့ကမြင်တာနဲ့ဆရာလေးဆရာလေးလှုပ်ပါအောင်မြန်လှုပ်ပါအောင်ဒီလိုဆိုပြီးလင်းမြလန်ရှိကိုပိတ်ရလိုက်တယ်။ဟာခင်ဗျားတို့ပါပဲလား။အဲ့ဒီသူနှစ်ယောက်ကိုတွေ့လိုက်တာနဲ့လင်းမြလန်ကဝမ်းသာအားရပြောလိုက်ပုံအထောက်ချင်းအပြင်ပွေးနဲ့ကောင်ပေးသွားတဲ့တေကုသမားတွေဖြစ်တာကိုကျွန်တော်တွေ့လို့ရပြီ။ဘယ်လိုဖြစ်လာတာလို့လင်းမြလန်ကမေးတယ်။ဟိုကျွန်တော်တို့ဝါကုန်းမဲ့ဝရောအဆက်မှာလူတစ်ယောက်သေးနေတယ်ဟမ်ဘာသူတို့ဘာဖြစ်လို့တို့လင်းမလင်းကမေးတော့မသိဘူးကျွန်တော်တို့လည်းအခုမှတွေ့တာအဲ့ဒါကြောက်ကြောက်လန့်လန့်နဲ့ဆရာတို့တဲကိုပြေးလာတာဒါဖြင့်လာပြလမ်းပြလိုက်ပြီအခုသွားကြမယ်ဒီလိုနဲ့ကျွန်တော်တို့ကဝါကုန်းသမားဦးဆောင်မှုနဲ့လူသေးကောင်ရှိရကိုကတ်တွတ်ရှောက်သွားကြတယ်အတူဦးရှောက်ခဲ့ကြတဲ့အခါလူငယ်တစ်ယောက်ပါလာရုပ်ပြက်စင်းပြက်သေးနေပါလေကြီးကောင်တွေရဲ့ထိုးစိတ်ထားခြင်းကြောင့်မျက်လုံးဟောက်ပတ်ဖြစ်နေတယ်ဘယ်လိုကြောင့်သိရတာပါလိလင်းမြလင်ကမယုံမရှာမကြောက်မရွံ့အလောင်းကောင်ကိုလက်နဲ့ကင်တွဲလှည့်ပတ်ကြည့်တယ်။သူတည်ရတာကနောက်ကျောဓာတ်ခံရလို့ဗျ။ဟမ်သူဘာသူလဲဆိုတာကိုသိဖို့လိုတယ်။လင်းမြလင်ကပြောလိုက်တယ်။ဒါကြောင့်လင်းမြလင်ကိုတန်တော်ကြည့်လိုက်တယ်။ဒေသူကတကယ်တော့ကျွန်တော်တို့သိတဲ့စင်ကုန်းရွာမိုးဆူအေးဝင်းဖြစ်ပါတယ်။ဘဲအတွက်လင်းမြလင်ကမသိသလိုပြောနေပါလေ။ဒါပေမဲ့သူ့မှာအကြောင်းကိစ္စရှိလို့ဖြစ်မယ်။လင်းမြလင်ကဒီလိုမေးလိုက်ပြီးဝါကုသမားတယောက်ကိုစေ့စေ့ကြည့်လိုက်တယ်။ဝါကုသမားနှစ်ယောက်ကလင်းမြလန်ရဲ့အကြည့်ကိုလွဲပယ်လို့နှစ်ယောက်သားမျက်နှာချင်းဆိုင်ကြည့်လိုက်ကြပြီးခေါင်းဆက်ညှိပြခြင်းအပြင်သူတို့နှစ်ယောက်လူတွေကိုသိလိမ့်မယ်လို့ကျွန်တော်တွက်ဆတယ်။အဲဒါလို့တွက်ဆလိုက်တယ်လို့ပဲ။သူကစင်ကုန်းရွာသားဆိုတော့သိတယ်။နာမည်မသိဘူး။ကျွန်တော်တို့ဝါကုတ်တဲကူရောက်ရောက်လာတတ်တယ်။တရားတော်ဝါကုတ်သမားကဆိုးတယ်။ဒါဆိုရင်ဝါကုတ်သမားပဲပေါ့။လင်းမြလန်ကမေးတယ်။မဟုတ်ဘူး။တရားတော်မဟုတ်ဆိုကပြောလာပြန်တယ်။ဒါဖြစ်ရင်လည်းသိရင်ပြောပြ။လင်းမြလန်ကမေးလိုက်တော့လမ်းပြအလုံးလုံးနေတာ။သူရောက်လာတိုင်းသူလမ်းပြတဲ့သူတွေရောပါလာတတ်တယ်။ဒါပြင်းမင်းတို့ဒီမှာဝါကုတ်တာကြပါလား။တလားလောက်တော့ရှိလိမ့်မယ်။ဝါကုတ်သမားတယောက်ကပြောတယ်။ဒါပြင်းဒီကြားထဲမင်းတို့စီကိုရောက်လာသေးလား။ကျွန်တော်ကကြားဝင်မေးလိုက်တယ်။ကျွန်တော်တို့လွန်ခဲ့တဲ့3ပတ်လောက်ကအောက်ချောင်းဘက်မှာဝါကုတ်နေတော့သူရောက်လာတယ်။သူတယောက်ထဲလား။မဟုတ်ဘူး။သူလမ်းပြပေးရတဲ့မုတ်ဆိုးတယောက်ပါတယ်။ဒါပြင်းပြောစမ်းကွာပုံမှန်တဲ့။သူ့ပုံကအသားမဲတယ်လို့ပြောရလိမ့်မယ်။အရက်ရှိရှိရဲ့မျက်လုံးပြပြမျိုးပြကလာတဲ့မုံဆိုးဖြစ်ပုံများတယ်အဲ့ဒါလိုပြောလို့တော့ကျွန်တော်နဲ့ဆုံလိုက်တဲ့မုံဆိုးလေးမမေအောင်ကိုတတိယလိုက်တော့တယ်တကယ်တော့လင်းမြလိုက်တယောက်ဒီဝါကုတ်သမားနှစ်ယောက်စီကနေအမှန်စကားဟုတ်မဟုတ်သိလို့လို့ဖြစ်ပါတယ်လင်းမြလိုက်တယောက်အေးဝင်းကိုမသိရင်ဆောင်နေခြင်းကတို့ကြောင့်ပါလားဆိုတာကိုသိလိုက်တဲ့အတွက်လင်းမြလိုက်ကိုပြုံးပြလိုက်တယ်လင်းမြလိုက်ကလည်းကျွန်တော်ကိုကြည့်ပြီးပြုံးပြလို့ကိုပိုက်ဟိုပင်ကိုမှတ်မိလားဒီလိုမေးလို့လင်းမြလိုက်ကိုမင်းကိုပြရကိုလှမ်းကြည့်လိုက်ပါတယ်အလိုလေးဗျာတစ်ချောက်ပင်ကြီးပါလားညကကြီးတုပ်နားတော့တာတစ်ချောက်ပင်ကြီးဖြစ်ချီတော့တယ်ကိုလင်းဒါဟုတ်တယ်ကျွန်တော်ညကလေးကစိတ်ထဲတခုခုလို့ထင်နေတာဟိုကောင်လေးကတကယ်တော့သူ့ကိုတတ်လိုက်တာဖြစ်ဖို့များတယ်ဗျကိုလင်းဟုတ်ပါမလားသူတို့ညကလမ်းကွဲနေကြတာလေပြီးတော့သူလမ်းပြသူကတတ်ရမှာလားဗျမဆွဆွကောင်းပါဘူးအဲ့ဒါလို့ကျွန်တော်ကပြောလိုက်တဲ့အခါလင်းမြင့်လင်ကသူ့ဝတ်သေးတိုင်းမဲ့တရက်ကလေးပေါ်အောင်ပြုံးပြလိုက်လို့ကျွန်တော်တိကျပြောမယ်မင်းမင်းအောင်ကလူသက်ကောင်ဟင်ကျွန်တော်ပြောမဟုတ်ဘူးဝါကုတ်သမားနှစ်ယောက်ကလည်းလင်းမြလန်ကိုတန်တော်ကြည့်လိုက်ကြတယ်ဒီမှာကြည့်လင်းမြလန်ကပဲချင်းရထားတယ်မသိတဲ့ကြွကြွင်းနဲ့ထည့်ထားတဲ့ဓမြောင်တစ်ချောင်းကိုပြလာတယ်ဒါကဘယ်ကဘယ်လိုရလိုက်တာလဲကျွန်တော်အိယာနုတို့အပေါ်သွားမယ်ဆိုပြီးဒင်းနောက်ဘက်အသွားမှာဒီသားကိုတွေ့တယ်ဒီသားအဖျားမှာသွေးစွန်းတာတွေ့လို့လူရမရဆိုပြီးတော့လက်ပွေရအောင်ကျွန်တော်ကြွကြွင်းနဲ့ကောက်ထည့်ထားတာဒါဖြစ်ရင်ဒီသားတွေ့တာနဲ့မင်းမင်းအောင်ပါလို့ဘာလို့အတက်ပြောနိုင်တာလဲတဦးတယောက်ခြံခဲ့တော့မဖြစ်နိုင်ဘူးလားကျွန်တော်ကမေးတယ်လင်းမြလန်ကခေါင်းကိုခါရမ်းပြပြီဒါအနောက်မှာထွင်းစလုံးလေးရှိတယ်ဗျဒီမင်းဒီလိုဆိုတော့ကျွန်တော်ကဒါအနောက်သသားလက်ခံကိုစိတ်စီကြည့်တယ်ဖခင်ကြီးဟုတ်ပါမင်းမင်းဆိုပါလားဒါမင်းမင်းအောင်ပေါ့တော်ပါသေးရဲ့လူသက်သမားကိုဆရာလေးတို့သိနေလို့ဒါပြင်အလောင်းစားတွေ့တဲ့ကျွန်တော်တို့အမှုပတ်နိုင်တယ်ဝါကုသမားနှစ်ယောက်ကအဲ့ဒါလိုပြန်သူပြောလိုက်ပါတယ်ဒီရဲ့အတွက်တော့မပူပါနဲ့ကျွန်တော်တာဝန်ထားပါအခုခင်ဗျားတို့လည်းရွာပြန်ပြီးတော့တကြီးစီကိုအကြောင်းကြားတကြီးကရဲစခန်းသွားပြီးအခုညီတောင်းလိုက်မယ်တကြီးစီကိုကျွန်တော်စားရဆောင်ပြီးလိုက်မယ်
ဒီတော့ခင်ဗျားတို့နှစ်ယောက်ပေါ့တန်တရာရှင်းသွားလိမ့်မယ်ကျွန်တော်နှစ်ယောက်အချိန်မီမင်းမောင်ကိုလိုက်ရှာလိမ့်မယ်လက်တော်လောချင်းကြီးကသူကလူသက်သမားလို့ဖြစ်နေတယ်ဒါကြောင့်သူ့နောက်ကိုအလင်းမီချီယာခံရမှာလင်းမြင်လန်ကအဲ့ဒါလိုပြောပြီးကျွန်တော်ကိုမျက်ရည်ပြပြီးအဲ့ဒီနေရာကထွက်သွားလိတော့ကျွန်တော်သူ့နောက်ကိုလိုက်သွားပါတယ်ကိုလီမင်းမောင်ကအေးဝင်းကိုတတ်တယ်ဆိုတာသိကြရဲ့လားဗျတူရတဲ့တက်တီအထောက်ထားရသိကြတယ်လို့ပြောရမှာပဲဟုတ်ချင်မှလည်းဟုတ်မယ်လေသူနဲ့ဆိုရင်ပြင်တီးကြတဲ့ဖြေတခုကိုရမှာပေါ့တော်တို့သွားငါအဲ့ဒါလိုဆိုသလိုကျွန်တော်ကမီးလိုက်တော့လင်းမလင်ကလည်းအဲ့ဒါလိုပြောလာပါတယ်ကိုလင်ကျွန်တော်တို့ဘယ်ရောက်နေပြီလဲဒီလမ်းအတိုင်းမင်းမောင်သွားတာသိကြလားကျွန်တော်ကအတန်ကြာကြာတော်တို့ရှောက်ခဲ့ခြင်းကြောင့်အဲ့ဒါလိုမီးလိုက်တယ်သူ့ချီယာကိုမတွေ့ဘူးဒါပေမဲ့ဟိုမှာကြည့်ဒီလိုဆိုပြီးလင်းမလင်ကတောင်ချီအောက်ကိုလမ်းထိုးပြတယ်ဒါကြောင့်ကျွန်တော်ကလမ်းကြည့်လိုက်ပါတယ်အလိုလီဟုတ်ပါရဲ့တောင်ချိုးအောက်တော်တို့ဝေးသွားနေတဲ့လူတယောက်တွေ့ရတယ်မင်းမောင်လားကျွန်တော်ကမီးတယ်ဖြစ်နေချင်းများတယ်အဲ့ဒါပြောပြီးလင်းမြင့်လိုင်ကအဲ့ဒီတောင်ကျောဆွေအောက်ကိုဒိုးဆင်းသွားတယ်ဒီလိုနဲ့ကျွန်တော်တို့ကတောင်ကျောဆွေဆုံးရောက်တဲ့အခါမြောင်ကြီးတို့ကိုရောက်ခဲ့ကြတယ်မြောင်ကြီးအတွင်းဒူးစစ်လောက်ရေရှိနေတော့ခလန်းလန်းလောက်စီကနေလူတယောက်လမ်းလျှောက်သွားတဲ့ကိုသိလိုက်ရပါတယ်ရှေ့ကလျှောက်သွားတာကမင်းမောင်မဖြစ်မယ်ဒါဖြင့်အမိလိုက်ကြတာပေါ့ဒီလိုနဲ့ကျွန်တော်ကပြောတော့လင်းမြင့်လိုင်ကခေါင်းကိုခါရမ်းပြပြီအဲ့လိုလို့မရဘူးဒီလိုဆိုပြန်တော့လင်းမြင့်လိုင်ကိုတန်တော်ကြည့်မိပြန်တယ်ဘယ်လိုဖြစ်သွားတာပါလဲစောစောကတော့မင်းမောင်ကိုအလင်းအမိလိုက်ရမယ်ဆိုပြီးအခုတော့ဘယ်လိုကြည့်ပါလဲဒီလိုနဲ့ကျွန်တော်တို့လည်းရေထဲစင်းရှောက်သွားကြမယ်ဆိုရင်ဖြင့်သူလည်းကျွန်တော်တို့ခြေတံကိုချိုင်းလည်းချားပစ်လိမ့်မယ်တို့ဖြစ်လာပါကသူ့နောက်ကိုကျွန်တော်တို့လိုက်လာတာကိုရိမ့်မိသွားလို့ခြေရာဖြောက်ပြီးတော့နိုင်ချင်းကြောင့်ပြောလာခြင်းဖြစ်ပေမယ်ကျွန်တော်ကဒါဖြင့်သူ့ကိုဒီတိုင်းကြည့်မယ်အလွတ်ပေးလိုက်ပါလားကျွန်တော်နောက်ကိုလိုက်ခဲ့လင်းမြလင်ကအဲ့ဒါလိုသာပြောပြီးတော့မှတောင်ကျောပေါ်ကိုတိုးဝီတက်တယ်ကျွန်တော်ကလည်းလိုက်ပါသွားတယ်ဒါကြောင့်မလို့လင်းမြလင်ကမြောင်တွင်းကနေသွားနေသူကတောင်ကျောဆွေဘုံကလိုက်လံခြင်းဖြစ်ပါလိမ့်မယ်ဒီလိုနဲ့ကျွန်တော်တို့ကမင်းမယောင်ဆိုသူကိုဒီတကားတော့ဖြင့်လွယ်လေးတကူဖမ်းနိုင်ချင်ပြီလို့တွက်လိုက်တယ်တောင်ကျောမြောင်တွင်းကထိတ်လန့်တဲ့ကြောင်အဟိတန်တကူကိုကြားလိုက်ရတော့လင်းမလိုက်နဲ့ကျွန်တော်ကမတိုင်မီမဲနဲ့မြောင်တွင်းကိုအပြေးလေးသွားလိုက်ကြတယ်ဖခင်ကြီးမြောင်တွင်းကိုရောက်သွားကြတဲ့အခါကျွန်တော်တို့တပည့်ရခံလိုက်ရကြောင်သိရတယ်ကျွန်တော်တို့ခံလိုက်ရပြီဗျလင်းမလိုက်ကပြောတော့ကျွန်တော်ကပြုံးမိကြည့်လိုက်တယ်တောင်ကျောဘုံကပြေးတော့တန်ကိုကြားပြန်တယ်ကျွန်တော်ကတောင်ကျောဘုံပြန်တက်မယ်လို့တော့နေတော့ကိုပိုက်အလွတ်ပေးလိုက်တော့ဒီလိုနဲ့ပြောလာတဲ့လင်းမြလန်ကိုကြည့်လိုက်တယ်ဒီလိုနဲ့ကျွန်တော်တို့ကမြောင်ကနေချောင်းကိုထွက်လာပါတယ်ချောင်းမှာတော့ရေရှိတယ်ဆိုပြီးမှဒူးစစ်တသားလောက်သာရှိပါတယ်ရေကြီးကတော့အေးတယ်ဒီချောင်းရဲ့အနက်ကတလောက်ပဲတင်တယ်တကယ်တော့ဒီထက်နှက်ပုံရတယ်ဒါပြင်ကျွန်တော်တို့တောင်ကျောဘုံပြန်တက်မလားချောင်းဟိုဘက်ကန်းကိုဖြတ်ကြမလားလင်းမြလန်ကမေးတယ်ကိုလင်းကျွန်တော်တို့တောင်ကျောဘုံပြန်တက်တာကောင်းမယ်။ဘာလို့လဲဆိုတော့မင်းမယောင်ကတောင်ကျောဘုံမှာပဲဖြစ်နေတယ်။ကျွန်တော်လည်းစဉ်းစားလိုက်တယ်။ကျွန်တော်သိရသလောက်တောင်ကျောဘုံကခြေတန်ရှင်တယောက်နဲ့မြောင်တွင်းကခြေတန်ရှင်တယောက်ကဘယ်သူကမင်းမယောင်ဖြစ်မလဲ။ရေထဲကဘလို့ကြောင်ထိတ်လန့်တကြားအော်ဟစ်ပြီးပျောက်သွားပါလိမ့်။ကျွန်တော်တို့တောချောက်ခံရတာများလား။အဲဒီသူတောင်ကျောဘုံတက်မယ်ဆိုရင်တပတ်တောင်ကျောကသာတက်သွားနိုင်တယ်။ဒီတော့ကျွန်တော်တို့ဘယ်ကိုလိုက်ကြရမလဲ။တပတ်တစ်ချက်တောင်ကျောတွေမှာတော့တယောက်စီရှိနေပါလား။ဖေတောင်ကျောဘုံကလူကမင်းမောင်ဖြစ်မလဲ။ဆုံးဖြတ်ခတ်နေတယ်။ကျွန်တော်တို့လူခွဲလိုက်ကြမလား။ဒီအချင်းကကောင်းပါလေ။အဲ့တော့ကဲကိုဘက်ကအဲ့ဒီတောင်ကျောဘုံတက်လိုက်သွား။ကျွန်တော်ကဒီတောင်ကျောဘက်ကိုလိုက်မယ်။ဘယ်လိုပြန်ဆုံကြမလဲ။တနားကြီးအချိန်ပေးပြီးတော့မှလိုက်ကြတာပေါ့။နောက်တနားကြီးကျရင်ကျွန်တော်တို့ညကနေခဲ့တဲ့စခန်းမှာပြန်ဆုံကြမယ်။အဲ့လိုဆိုပြီးကျွန်တော်တို့ကတယောက်တနေရာစီကိုလိုက်သွားကြတယ်။ကျွန်တော်ကတောင်ကျောဘုံကိုရောက်တဲ့အခါဘယ်ဘက်လိုက်ရမလဲဆိုတာကိုသိချင်လို့တောင်ကျောအထက်အောင်လှမ်းခဲ့ကြည့်လိုက်တယ်။ကျွန်တော်ကံကောင်းသီလားကံဆိုးသီလားမပြောတတ်ဘူး။တောင်ကျောဘုံမှာဝတ်သုံးမိနီပေါရောက်နေခြင်းတွေ့ရတယ်။သေပင်ကြီးတွေကခက်ခဲသေးတာရှိနေတယ်။ဝတ်သုံးတော်တွင်ကိုတော်တို့ရတာကမလွယ်ဘူး။ဝါရွက်ဖြားလေးတွေကြောင့်ခန္ဓာကိုယ်အနှံ့။ဝါရွက်ရှားရလေးတွေကသွေးထွက်ရရန်ချင်းခံရပြီးတော့မယ်။ဒါပေမဲ့ဒါကိုရှောင်လဲလို့မရ။ဝတ်သုံးတော်ကိုတိုးရပြီးတော့မယ်။ဘာကြောင့်လဲဆိုတော့တောင်ကြီးအထက်ဘက်ကလူတယောက်ဝတ်သုံးတော်တွင်တိုးဝေသွားနေတာကိုလမ်းတွေ့လိုက်ရတာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်ကဝတ်သုံးတော်တွင်တရောတော်ဘာပြေးဝင်လိုက်သွားတယ်။ကျွန်တော်လိုက်လာတာကိုအဲ့ဒီသူကရိမ့်မိရင်တူတယ်။သူအမြန်သွားနေတာကိုသတိပြုမိတယ်။ဒါကြောင့်ကျွန်တော်ကနောက်ကနေပြေးပြေးလွတ်လွတ်လိုက်ရတာတနက်ကိုမောင်းတင်လိုက်တယ်။သွားရင်လည်းလက်တွင်းကတနက်နေ့လှမ်းချိန်လိုက်ပါတယ်။ဟဲ့ကောင်မပြေးနဲ့။ရက်မရက်ပြစ်လိုက်မယ်။အဲ့ဒါလိုလေချင်းချောက်အော်ပြောလိုက်တယ်။ဒိန်းကနေတနက်တန်တစ်ချက်ချလိုက်တယ်အလိုလေး။တပတ်တောင်ကျောကတနက်တန်ချလိုက်ရလို့တော့လင်းမလင်းကလည်းကျွန်တော်ရဲ့အတွင်းမျိုးနဲ့လှမ်းပြစ်လိုက်တာများလား။ဒီတနက်တန်ကကျွန်တော်တွေးဝင်နေစင်မှာအဲ့ဒီသူကတော့ချက်ချင်းပဲဖျောက်သွားတယ်မသိမမြင်လိုက်တော့ဘူး။ဖရားကြီး။လူကိုလုံးလုံးမမြင်ရပါနဲ့။သူသွားနိုင်ခြင်းကိုမှန်းပြီးတော့မှဝသုံးတော်ကိုတိုးပြီးတော့မှလိုက်သွားပြန်ပါတယ်။ဝသုံးတော်လုံတဲ့အခါမှာတော့အောက်ပေါင်းရှုပ်ထွေးလာတဲ့ဒေါနာတွင်ကိုရောက်လာပြန်ပါတယ်။ဘန်းစုံမီနီပေါက်ရောက်လျက်ရှိတဲ့အတွက်ကျွန်တော်
全部那边的个熬钱小退路泥巴的，所以说呢，难得个来么搞嘛不？谁个比多阿都过了片，谁家么米米包？第六呢，就那个阿里端呢，对我来的，两三毛几毛的，但是便宜的片奥嘛，看那也比难泥巴的。明儿个那边那个苦老人家，就那个几大皮皮熬黑泥里了，就那来山里那片的阿都阿对家，天天钱币来的，明儿个表家来的，就那个苗子过大的，明儿个苗米些皮巴的，明儿个阿大皮布，但是便宜个便宜了。像你们那路的啊，这些不要嘛，谈你俩对呀的，就那个不用别的，就那个来边比不用别来的。那你苗光我就一手阿他偏比别的，比如嘛，现在比你都不要来了，就那个不用米进来路，看你边个苗姑比来把的，阿里像你们个苗姑都来对要谈的，一手把的，拍亏的，五个里子里个偷来的，免来的赔钱，他们都是个老对的个送别工呢，就那个甜蜜不个对。天朝来告诉别来的，佩阿姨，阿弥达妈妈，乌比格隆呢，路达的要路别巴的，第二对的讲，就那个谁没讲别多的，那你就那个困了吧别，不留讲嘛的，就那个阿里都个谁谁进来的，都把啥表面说那个拿出来的，这个时候就那东这边嘛，他说出米给阿妈，阿妈这边别多的别，就那对个对面地多阿里的啦，下巴的别，就那个来阿都路表来的。比如米布拿嘛上交台来的，阿达刚弄个来比比来的，就那老板们边，湖边起码一里路多台的吧，就六十多就那个都标的，这边起码多台来的，他那没要没，他们家的要台了，都讲没的，这个罗就那个都不没要没这个，他比没路，毛不跑的要把的，特别当交嘛，这六十多杨继伟个就那个标说上面的便宜几两边，这边湖北当交包个九年的队里面，比如标来的杨继伟个就那个在当的几的，比如。看人家发表的都没来的。哦，湖北当教务嘛，这种你去的。好的，都那这种大岗工来人啊，培养他们么的路，提当教那古天个都购买新来的设备，留回来开家的。他边看人家你干不路，走路为走呢，这他爹那有古龙古宝度假的，他就个专门把的养你鸟呢，哈哈哈。俺老设备都个羊毛泥巴的，他边看人家你个阿毛泥巴，他不变，你帮爬岗工来家了都，这种个对俺们给人没来的。爬岗么么不，自己个当家的，爬岗也就来别的地方了。他家来尼姑这边当家不多看比多嘛，就个桥那上面路，看伢当那当家路，啥啥来西人来拉开的。他边当家的是说，他说我岗那么来多不啦？阿里多个岗员边拉比，看伢当那当家阿里岗我比多拉比不？怕耶？他边看伢家罗当那当家么比边的，爬路就那是不拉阿达嘞？这罗个阿路没罗多个面子面那比多嘞，表里边。表示俺们路过吧，哎，路过都呗。嘿，里面来嘛啦？北京个那个不路要来了嘛嘞？该要你喂，看伢啥道比嘛，就弄那是干什么表达不？他给我没家里的西路吧？要你喂个米棒那边嘛边上交台里个，伢管我那边比你的。都一点留啥比还多吧嘞？里面来我进来着，都给我们这边那便宜不嘛？过年办别路嘞，就弄个里面来我提都没的，拿到第二了嘛不？刘大表比里面两个杨继伟呢，特别的肩膀多抬来的。杨继伟，看伢今朝表现哪里个地方里面，对点么啦？看伢个脑血么比着吧不？啥大病么表完没？第六是比里面两个威士忌比里面里捧个脸盆来把的。第六是说杨继伟个里面来几个来几两杯，结果来袋里面填满的。大晚上一溜溜，十家里捧个表完了没别？第六是说讲里面两个杨继伟个都我对袋面提了个礼包用表表来杯。十家子没表的时候，别买美国的棉来买。没买就说看棉裤撇金没撇金，说他就是我吧。撇金是撇两次也没。爸，这就说杨继伟个里面两个按我的机器来办的。哦，撇金是撇两把把路表了的。俺老说杨继伟这样没点没多的，比如嘛里面两个谁谁几笔，钢笔里表点表嘛不？他买了就三的笔，说还先三到了不？他买了这古老系列的，就古小没多呢。他一木卷古爸爸里面说的，还真没多么系列呢。就个母婴不露着嘛，弄那吧。看伢都对他嘛个，就表情是细溜的，表情出来过对他。这六叔连杨继伟个里面两个特别爸爸寄来的，搬到这里面两个威士忌被里面个两杯来的。这什么嘛啦？水杯杯。这六表表碰碰路，等我摸来把的。别的个被里面两个边干杯的。苗大哥来接老杯片没？他将都站在里边撒来把的。里面两个都过几杯，不用别的的。第六呢，就那路东要个，隔壁间有三来到来楼家人家里面那个，给杨继伟就那没有没，
မေဖေရွာသားလေအလေလွေလာကြည်လားကန်းဒီရွာသားဒီကိုဘာလာလို့တာလဲဘလို့ထင်လဲအလာကြီးဘာလာသူကပြန်မိလာတယ်အထင်ကမပြောချင်ဘူးသိချင်လို့မိတာလူတယောက်လာရှာတာဘယ်သူလဲဖေရွာသားလေစင်ကုန်းရမုတ်ဆိုးအေးဝင်အဲ့လိုဆိုတော့ကျွန်တော်ကလင်းမြင်လိုက်ပါရောင်ကြီးပြေဘူတန်တော်ကြည့်လိုက်ကြရတယ်သူတကယ်မသိသေးပါလားဘာကိစ္စလဲလင်းမြင်တယ်ကမိလိုက်တော့ရောင်ကြီးပြေကလင်းမြင်လိုက်ကိုမကြည့်မနဲ့ကြည်လာကြည့်ပြီးတော့မှဘာကိစ္စပြပြခင်ဗျားတို့သိစရာမလိုဘူးလို့ပြောတယ်။ဒီတော့လင်းမြလန်ကပြုံးပြီးကြည့်လိုက်တယ်။ဟုတ်ပါကျုပ်တောင်းမှန်ပါတယ်။ဒါပေမဲ့ဒီတခါမိမာကတော့အမှန်တိုင်းဖြစ်ပြီးစီချင်တယ်။ပြောကြည့်ပါဦး။အေးဝင်းကိုလိုက်ရှာနေတာတကယ်မတွေ့သေးဘူးလား။သူကြောင့်ဘာမှဆုံးစက်မရသေးဘူးလား။ဟုတ်တယ်တချင်တော့တွေ့လိမ့်မယ်ထင်တယ်။သူဒီတော့မှပဲရှိတာသိကြတယ်။ဒါပြင်အေးဝင်းဘယ်မှာရှိလဲဆိုတာကျွန်တော်ပြောနိုင်တယ်ဆိုရင်ကောဒီတော့ရောင်ကြီးဘွေကလင်းမြလန်ကိုစစ်စစ်ကြည့်လိုက်တယ်။အေးဝင်းကိုသိလို့လား။အရင်ကမသိဘူး။သူနဲ့ဆုံမသိတာ။ဒါပြင်ဒီတော်ထဲမှာပေါ့ဖြည့်စမ်းပြမြင်မြင်ဒီကောင်ကိုအလင်မီတွေ့မှာဖြစ်မယ်အဲ့လိုဆိုသလိုရောင်ကြီးပွေတယောက်ပြပြတလေးဖြစ်သွားတာကိုကြည့်ချင်းအပြင်သူအမှန်တကယ်အဝင်းအကြောင်းကိုမသိသည်မတွေ့ဆုံသေးဘူးဆိုတာကဟုတ်မှန်ကြောင်းတွက်လို့ရလीတော့အေးဝင်းနဲ့ခင်ဗျာတွေ့နေတော့မှာမဟုတ်ဘူးကျွန်တော်ကဝင်ပြောလိုက်တော့ရောင်ကြီးပွေကကျွန်တော်ကိုမျက်လုံးနဲ့နေချင်းနဲ့စူးစမ်းကြည့်လာလို့ခင်ဗျားစကားကြီးကဘလို့ကြီးလဲဘာလို့မတွေ့နိုင်မှာလဲခင်ဗျားတို့တွေ့ခဲ့ကြတယ်ဆိုတော့သူကမှရှိတယ်ဆိုတာကိုသိရမှာပေါ့မြင်မြန်ပြောပြကောင်းပြီလေမန္တာပြောမယ်လင်းမြန်လည်းကဝင်ပြောလိုက်တယ်ပြောပြမြင်မြန်သူနဲ့တွေ့ချင်းပြီသူနဲ့တွေ့ချင်းရင်မီးလောင်ကုန်းရောင်လိုက်သွားတော့ဒါပေမဲ့ခင်ဗျားသူနဲ့စကားပြောလို့တော့ရမှာမဟုတ်ဘူးဘာဖြစ်လို့လဲမကြည်မနဲ့ကြည့်ပြီးမေးလာတယ်သူသေးပြီဟာမဖြစ်နိုင်တာဖြစ်နေလို့ပြောတာကျွန်တော်တို့ကိုယ်တိုင်သူ့အလောင်းကိုတွေ့ခဲ့တာပြီးတော့ကျွန်တော်တို့ကိုယ်တိုင်သူ့အလောင်းကိုမီးလောင်ကုန်းတကြီးစီကိုအခန်းလိုက်တာဘာလို့သိရတာလဲကျွန်တော်တို့ထင်တာကတော့သူလုံးချင်ခံရတာဒီလိုပြောတော့ရောင်ကြီးဘွေကတန်တော်နဲ့ဖြစ်သွားလိမ့်မယ်လို့ထင်လိုက်ပြီမဲ့ကျုပ်တို့နောက်ကျသွားပြီပဲအေးလူလူနဲ့ပြောလာတော့ကျွန်တော်တို့ကသာအာအော်ဒဂျီဖြစ်သွားတယ်ဒီလိုဖြစ်ရင် तू အသက်ခံမယ် तू မှာအန္တရာယ်ရှိနေပြီဆိုတာခင်ဗျာသိနေလို့လားလင်းမြလန်ကမေးလိုက်တော့ဟုတ်တယ်ဒါပြင်ခင်ဗျာပြောပြနိုင်မလားဘာလို့လဲဘာလို့ तू အဲ့ဒီလိုဖြစ်မယ်ဆိုတာကိုကျိုးသိရတာလို့ तू မုတ်ဆိုးနဲ့လိုက်သွားကလေးကထင်တော့အထင်သားမုတ်ဆိုးဆိုတာကဟိုမင်းမယောင်ဆိုတဲ့ကောင်လေးလားဟုတ်တယ်ဒါပြင်အဲ့ဒီမုတ်ဆိုးနဲ့ဘလူပတ်သက်ကြလဲပြောစမ်းပါဦးသူကလမ်းပြအနေနဲ့လိုက်လာတာပဲလीဘလူကြောင့်အဲ့ဒါတွေငါမသိဘူးရွာကနေထွက်သွားတော့ငါလည်းငါမသိဘူးသူတို့ထွက်သွားပြီးမှအေးဝင်းမိမကပြောလို့ငါအမိလိုက်လာတာအလိုလေးပြဘလူပါလိမ့်သူမိမကဘာပြောလို့လဲနေပါအောင်လို့ဆိုပြီးရောင်ကြီးဝေကအရက်ပလင်းကိုလှမ်းယူတယ်ဟာကုန်းပြီပဲရှိပါလေလင်းမလန်ကနောက်တော့တပြားကမ်းပေးလိုက်ပါတယ်ရောင်ကြီးဝေကတကုံတောက်လိုက်ပြီတော်ထဲမှာသူတို့တွေပြဿနာတက်တော့မယ်ဆိုလို့ဘယ်လိုပြဿနာလဲသူမိမကဘယ်လိုသိလဲတကယ်တော့သူမိမကကျုပ်ရဲ့နှမလေးဗျကျုပ်ရဲ့တူဦးလေးသောညီမလေးကျွန်တော်တို့အံ့အားတင်သွားကြတယ်ဒါပြင်ပြောပြနိုင်မလားသူဘာတွေသိထားလို့လဲသူဘယ်လိုကြောင့်အဲ့လိုသိရတာလဲဒီလိုကအေးဝင်းကငမှုအမြဲမှုနေတာဒါကြောင့်မလို့ကျုပ်တို့ကလည်းနှမနဲ့အိမ်အောင်ကြသွားပြီမဲ့သဘောတူတာမဟုတ်ဘူးနှမလေးကကြိုက်နေတော့လေအခက်သားဒါကြောင့်လွှတ်ထားရတာအဲသူနဲ့မိမအောင်ကငယ်တငယ်ချင်းနေကွာဟိုကောင်ကမြို့ပြရလို့တသွေးတွေဖြစ်နေတာအေရွာကိုတစ်ခါပြန်လာတယ်အမဲလိုက်ထွက်လာတာပေါ့ဒါပြီးမဲ့သွားခဲ့ပါတယ်အေးဝင်းတို့အိမ်မကြီးပဲနေပြီးပြန်တာများတယ်ဘာကြောင့်လဲဆိုတော့ငါတို့လည်းအစားကမသိဘူးအခုနှမလေးပြောမှသိတာဒါပြင်ပြောပါဦးကျုံနှမလေးကိုအဲ့ဒီကောင်ကကြာကိုချင်းနေတာဟမ်ဒါကိုအေးဝင်းမသိဘူးလားဒီကောင်မသိဘူးမူးနေတာပဲနှမလေးကသိတယ်ဒါပြီးမဲ့လို့သူ့ယောက်ျားကိုမပြောဘူးပြဿနာတွေဖြစ်မှာဆိုလို့အဲ့တော့ကဲကွာရှင်းရှင်းပြောမယ်သူတို့တော်ရဲသွားမယ်နီးမနက်ကအေးဝင်းမူးပြီးအိတ်နေတော့ဒီကောင်မင်းမယောင်ကညီမလေးကိုဆော်ကားဖို့ကြံတယ်အဲ့ဒီမှာညီမလေးကသူ့ယောက်ျားကိုနှိုးပြီးတိုင်တယ်ဒီတော့အေးဝင်းကတိမ်မူးနေတယ်ဆိုတော့ထင်ထားသလိုပြဿနာမဖြစ်လိုက်ဘူးမူးမူးနဲ့တကယ်ချင်းမင်းသစ္စာမရှိဘူးဘာညာပဲပြောတာပေါ့ပြီးပြီးရောသဘောပေါ့ကွာဒါမှမဟုတ်အဲ့ဒီနေ့ညနေပိုင်းမှာပဲအေးဝင်းကအမှုကြီးမူးလာတယ်သူဘာမှမသိသလိုပဲတကယ်ချင်းနေ့ကဖတ်လဲခြင်းဖြစ်သွားပြန်တယ်ညီမလေးကလည်းအေးအေးချင်းချင်းနဲ့ပြီးသွားတာဆိုတော့မမေအောင်ကလည်းညီမလေးကိုသူမူးလို့ပါဆိုပြီးဂျင်းတဲ့အောင်လာတောင်းမှန်တယ်လေအဲ့တော့ပြီးပြီးရောပေါ့ကွာဒါပေမဲ့ကွာအဲ့ဒီညနေစောင်းမှာပဲသူတို့အမဲပြစ်သွားမယ်ဆိုပြီးထွက်သွားကြတယ်ညီမလေးကအံ့ဩနေတာတဲ့ဘလို့ဖြစ်သွားကြလိမ့်ပေါ့ဒီကိစ္စသူ့ယောက်ျားကပဲစီစဉ်သလားမမေအောင်ကပဲစီစဉ်သလားဆိုတာကိုပေါ့ပြီးတော့သူ့ယောက်ျားအေးဝင်းကလည်းစကားနေတယ်ပြဿနာတစ်ခုကိုခေါင်းအေးနဲ့ဆုံးဖြတ်တတ်တယ်ဒါကြောင့်ညီမလေးကသူတို့ထွက်သွားပြီးမှအေးဝင်းအတွက်စိုးရင်လာတယ်စိုးရင်နေဆိုတာကနေလေကင်းကဖြစ်ခဲ့တဲ့ကိစ္စသူသိနေလို့များလားမူးကြီးအောင်ဆောင်အိတ်နေပြီအခုမှသွေးအေးနဲ့မင်းမယောင်ကိုဆုံးမမလို့လားဆိုတဲ့အသေးစိတ်ကဝင်သွားတာပေါ့အဲ့တော့လူကြီးအေးဝင်းတယောက်လက်လွန်ချေလွန်လုံးလိုက်မှဆိုးလို့ငါ့ကိုလာပြောတယ်ဒါကြောင့်ငါသူ့နောက်ကိုလိုက်လာတာ
အခုတော့မင်းတို့ပြောတာတကယ်လားအေးဝင်အသက်ခံရဲဆိုတော့ပြောတာဒီလိုမေးလာတော့ကျွန်တော်နဲ့လင်းမြင်လိုင်ကခေါင်းကြီးပြလိုက်ကြတယ်ငါတို့ထင်ထားတာကအေးဝင်ကမင်းမယောင်ကိုလက်လွန်ချင်လို့နဲ့လုလိုက်မှဆိုးလို့ခုကလည်းတမျိုးကြီးပါလားအေးဝင်ကအသက်ခံလိုက်ရတယ်လို့ငါတို့တကယ်အံ့ဩတယ်ကွာဒီလိုပြောပြီးတော့မှယောင်ကြီးပွေကပလင်းပြားလေးကိုမော့လိုက်ပြန်တယ်ပြီးတော့ရင်ကုန်ထွေးထုတ်လိုက်တယ်သူ့ချီရတော့ရောက်ပါဖြစ်သူအတွက်အသိပြီးမခံစားရအံ့ဩခြင်းလည်းမရှိဘူးဒါကိုကျွန်တော်ကလင်းမြင်လိုင်မှာအံ့ဩမိတယ်ဘယ်လိုကြောင့်မလဲသူပြောနေတာတွေကဒဏ္ဍာရီများလားဟုတ်ပြီလေဒါနဲ့ဒီတခါမေးတာဖြေပါဗျဟာမေးခွန်းတွေကလည်းမဆုံးနိုင်တော့ပါလားတလောပြပြဆုံပြောပြီးပြီပဲကွာသူ့အကြောင်းဒါပဲလေဘာမှပြောစရာမရှိတော့ပါဘူးဟုတ်ပါတယ်ဒါနဲ့အခုမိမခင်ဗျားအကြောင်းခင်ဗျားအကြောင်းဆိုတာကဒီလိုခင်ဗျားခြေသလုံးသားကိုလှက်ပြနိုင်မလားဟာဘာလို့မလို့လဲလင်းမြလန်အမေကြောင့်သူကကျွန်တော်ပဲအံ့ဩသွားမိတယ်အော်ခြေသလုံးမှာဒဏ်ရာမြတ်ရထားလားလို့ဒါလို့ဆိုတော့လင်းမြလန်ကိုစစ်စစ်ကြည့်ပြီးဘလို့ထင်လို့လဲလင်းမြလန်ကိုသူကပြန်မိတယ်သူ့ခြေသလုံးကိုလက်ဟမပြခြင်းတဲ့သဘောဖြစ်နေပါတယ်ဒါကြောင့်လင်းမြလန်ဘာသိထားပါလိကျွန်တော်သိလိုက်ပြီရောင်ကြီးပွေကလည်းဘလို့ဖြေလိမ့်မယ်ဆိုတာကိုသိလို့လာတယ်။ကျွန်တော်မေးတာဖြေပါခြေသလုံးမှာဒဏ်ရာရှိလား။ရှိတယ်။အဲ့လိုဆိုတော့ကျွန်တော်လင်းမြလန်ကိုကြည့်လိုက်တယ်။လင်းမြလန်ကဘလို့သိတာပါလိ။တော့ဝက်ပတ်ခံရတာလား။ဟာကွ။ခြေသလုံးကိုလှစ်ပြမယ်လို့လေပြီးမှလင်းမြလန်ရဲ့အပြောကြောင့်ခြေသလုံးကိုလှက်မပြတော့ဘဲနဲ့စူးစီးရဲကြည့်ပြီးမေးတယ်။အော်ဒီလိုပါ။ခမားခြေသလုံးကိုဝက်ကပတ်သွားတာခံလိုက်ရသလားလို့သိချင်တာ။အတော်ရည်ရတာပဲ။ဘယ်ကလာဝက်ပတ်ရမှာလို့ကွာ။ဒီမှာကြည့်ကြည့်။စင်ရဲ့ဝါးစကြက်မှာကိုယ်ရဲ့နေတဲ့ဝါးရှာမိတာခမောင်းနဲ့မတွေ့ခင်ကတည်းကဒါကြောင့်တစ်ပင်အောင်ထိုင်နေခမောင်းနဲ့တွေ့တာဟုတ်ပါရဲ့သူ့ရဲ့ခြေသလုံးမှာဟတ်တက်ကွဲပြီးတော့မှသွေးထွက်အရာရှိနေပါတယ်လင်းမြလန်ကသူ့ရဲ့ခြေသလုံးကိုကြည့်ပြီးအာအာတင်သွားတာကနေပါဦးဟိုးကတောင်ကျောင်းမှာခမောင်းပဲမလားဝက်ကိုပြစ်လိုက်တာလေဝက်ကချက်ချင်းမသိဘဲနဲ့ခမောင်းကိုပြစ်ပတ်တယ်လေခြေသလုံးကိုထိသွားပြီးတော့ခမောင်းလဲသွားတယ်ဒါကြောင့်ကျွန်တော်အပြေးလွှားလာကူတာတကယ်ပဲခမောင်းမဟုတ်ဘူးလားဟုတ်ပါပြီခမောင်းတွေ့ခဲ့တာကြုံကြီးအမွားကြီးလေစောစောပြောပြီးမလားကျုံကြီးအဲ့ဒီပဲတောင်ကျောင်းမှာရှိတယ်လို့ကျုပ်ကဒီတောင်ကျောင်းမှာလို့ဒီလိုပြောပြီးကျွန်တော်ကိုကြည့်လို့တော့ဟုတ်ပါရဲ့ကိုလေးကသူပြောခဲ့လေကျွန်တော်ကထောက်ခံလိုက်တယ်အေးဗျာဒါဆိုတော့အမွားကတကယ်ခွင့်မရပါလားအေးလေအမွားဆိုတာစိတ်ချင်းဆက်နေတယ်လေသူဝက်ပတ်ခံရခြင်းမှာငါကဝါစာခံလိုက်ရတာဖြစ်မှာပေါ့အဲ့လိုပြောရင်ကသူကသဘောချနေရကဒါနဲ့နေပါဦးငါညီဝက်ပတ်ခံရတယ်ဆိုတော့ဘာဖြစ်သွားလဲတိတ်ပြီးပြင်းပြင်းထန်ထန်ဖြစ်မယ်မထင်ဘူးဘာလို့လဲဆိုတော့ကျွန်တော်ကသူ့ကိုသွားကူမယ်အလို့ပြေးသွားတယ်လေသူဒီဘက်တောင်ကျော်ပြေးလာလို့ကျွန်တော်လိုက်လာတာဒါဆိုရင်ငါကြီးဘာမှမဖြစ်တော့တဲ့ထိုင်ရာဖြစ်လို့နေမှာသူရောက်လာမှာပါဒီလိုပြောပြီးတော့မှယောင်ကြီးပွေကအသားတစ်ဖက်ကိုစားလိုက်ပြီးအရက်တကုံကိုမော့တော့လိုက်တယ်တပင်ကိုကြောမိပြီးမျက်လုံးစုံမိတ်လိုက်ပါတယ်လင်းမလဲနဲ့ကျွန်တော်ကအရက်တော့အမီးဆက်စားလိုက်ကြတယ်သူအနိုးကိုတော့စောင့်ရပြီးတော့မယ်သူပြောသလိုသူညီဆိုသူရောက်လာမှာကိုလည်းစောင့်ကြည့်လို့ဖြစ်ပါတယ်သူအိပ်ပျော်နေစင်မှာကျွန်တော်နဲ့လင်းမလဲကလည်းသူအိပ်ရာအနိုးကိုစောင့်ရင်းစားရင်းကစကားသမီးပြောဆိုနေရကနေဟာကိုလင်းဟိုမဲဟိုမဲခလလနေရာလောက်ကခြုံပုတ်နယ်ပင်ကြီးရင်းရိုင်လှုပ်ခါနေတော့ကျွန်တော်ကသားကောင်းတစ်ကောင်းထင်ပြီးလက်တွင်းကတနက်နဲ့ပြစ်ခတ်ဖို့စဉ်းစားလိုက်ပြီးမှအဲ့ဒီခြုံပုတ်ပင်အောက်ကနေလူတစ်ယောက်ထွက်လာတာကိုတွေ့တော့ချိန်ထားတဲ့တနက်ကိုဘေးကိုချလိုက်ပြီးလင်းမြလန်ကိုပြောပြလိုက်တယ်အလိုလေးဗျာရောင်ကြီးပွေတယောက်ပါလားသူပြောတဲ့သူ့ညီကြီးဆိုတဲ့ရောင်ကြီးပွေဖြစ်လိမ့်မယ်ဒီလိုဆိုတော့ရောင်ကြီးပွေပြောတဲ့စကားအမှန်တည်းကြီးသတ်မှတ်မလို့ဖြစ်နေပါတော့တယ်ဒီရောင်ကြီးပွေကကျွန်တော်တို့ကိုမြင်တာနဲ့တစ်ပတ်ပြန်လဲပြေးထွက်သွားပြုတ်ပြီးမှတဲ့ပင်ကြောင့်မိအိတ်နေတဲ့သူ့အကူရောင်ကြီးပွေကိုမြင်လိုက်တာကြောင့်စိတ်ကူးကိုဖြတ်လိုက်ပုံရတယ်ကျွန်တော်တို့ကိုစိတ်စီကြီးရှောက်လာပါတော့တယ်လင်းမလဲနဲ့ကျွန်တော်ကသူ့ကိုမျက်ချင်မပြတ်ကြည့်နေရင်ကဟဲလူခမားညီလာပြီထတော့ဒီလိုပြောပြီးကျွန်တော်ကရောင်ကြီးပွေကိုလှုံ့နှိုးလိုက်ပါတယ်ဘာကွာညီလာတော်ငါတခဏနာထကြိုရမှာလားသူ့လာလာလာပေါ့ငါအိတ်နေတာဘာလို့နှိုးသလဲရောင်ကြီးပွေကအဲ့လိုဆိုပြီးကျွန်တော်ကိုမကြည့်မနဲ့နဲ့ကြည့်တယ်မသိဘူးဗျာခမားညီဆိုတော့တွေ့ချင်မလားလို့ညီအကူပဲကွာနေစရူကတွေ့နေကြပဲဘာဆန်းနာမလဲလက်ခါကွာအချင်းစီကုံသွားတယ်အဲ့ဒါလိုမကြည့်မနဲ့ပြစ်ပြီးလူးလွန်ထလာတယ်ကိုကြီးညီလေးအလိုလေးဗျာအခုတော့လည်းမတွေ့တာနှစ်ပေါင်းများစွာကြာပြီးညီရေကိုကြီးပြန်ဆုံကြတယ်လို့ပဲအာရဝန္တာနှစ်ယောက်သားမျက်နှာချင်းဆိုင်ပြေးလာပြေးသွားကြတော့တယ်အဲ့ဒါလိုကြည့်နေစမှာညီဖြစ်သူရောင်ကြီးပွေကပြေးရင်းကနေခြေထောက်ခွေကျလဲသွားတယ်ဘလို့ဖြစ်တာပါလိမ့်ကျွန်တော်ကအဲ့ဒါလိုအသံထွက်သွားတယ်ဘာဖြစ်ရမလဲသူ့ခြေသလုံးကိုဝက်ပတ်ခံထားရတယ်လေလင်းမြလန်ကတတိယပြောလာတော့မှဘာမှစိုးရိမ်စရာမရှိပါဘူးလေမလင်ကအဲ့ဒါလိုပြောလာတယ်ဆိုပေမဲ့အကိုဖြစ်သူရောင်ကြီးပွေကညီဖြစ်သူရောင်ကြီးပွေစီကိုရောက်သွားတဲ့အချိန်လဲနေရကပြန်မထလာနိုင်သေးတဲ့အတွက်ဒဏ်ရာကြီးပုံရတယ်။အကိုဖြစ်သူရောင်ကြီးပွေကညီဖြစ်သူကိုထွေးပေးလိုက်ပြီးဘာတွေပြောနေတယ်မသိညီဖြစ်သူရဲ့ခြေစလုံးသားကိုလှမ်းခဲကြည့်လို့ညီဖြစ်သူကိုပခုံးထက်မှာထမ်းပို့လာတယ်။ကျွန်တော်တို့အနားရောက်တဲ့ကဖြေးလေးစွာနဲ့ချလိုက်တယ်။မှန်ကျွန်တော်ကအဲ့ဒီရောင်ကြီးပွေရဲ့ခြေစလုံးသားကိုလှည့်ဟာကြည့်လိုက်တယ်။အတော့ကိုဒဏ်ရာကြီးပါလား။ဒါကြောင့်မလို့လင်းမြလန်ကိုကြည့်တယ်ဘယ်လိုလုပ်ကြမလဲဆိုတဲ့သဘော။နေပါဦးမြတ်ကျွန်တော်ဒီလာလုံးကနောက်ဘက်မှာရှိတဲ့မြောင်ဆက်ပြီးမှာ
သင်မွေးပင်တွေတွေးခဲ့လားလို့ခဏနေ ਉ အဲ့လိုဆိုပြီးလင်းမင်းလန်ကတနက်ကိုကောက်ခံပြေးထွက်သွားတယ်ဒီချိန်ကလေးမှာကျွန်တော်နဲ့ရောင်ကြီးပွေကထန်ရရထားတဲ့ခြေသလုံးထန်ရကစိတ်ထွက်သွေးတွေကိုတုတ်ပေးလိုက်ကြတယ်ထန်ရနဲ့လို့သွေးတွေကစိတ်ထွက်ခြင်းမဟုတ်ပါလားဒါကြောင့်ကျွန်တော်ကရီဘူးကကြီးနဲ့သူ့ရဲ့ခြေသလုံးသားထန်ရတွေကိုဆေးပေးလိုက်ရပါတယ်အတန်အသင့်တော့ပြင်သွေးစိတ်ထွက်ခြင်းကရက်သွားပြီအဝဲစားတွေနဲ့ထန်ရဘုကိုဖိအုပ်ထားလိုက်တယ်ကိုပိုက်ရီဟန်ကြသည်ဗျတင်မွေးကောင်ရပြီအတန်နဲ့အတူလင်းမလိုက်တယောက်အားရပွမ်းသာပြေးလာတယ်ကျွန်တော်တို့ကံကောင်းတယ်ဗျာတင်မွေးကောင်ရခဲ့တယ်အဲ့လိုဆိုပြီးတော့မှလင်းမလိုက်ကတင်မွေးကောင်ကိုခါးချိတ်ထားပြပေါ်မှာတင်ပြီးတော့မှရေစွပ်ပြန်လို့တွေးလိုက်တယ်ပြီးတဲ့နောက်ရောင်ကြီးပွေရဲ့ထန်ရပေါ်ကိုအုပ်တင်လိမ့်ပေးပြီးအဝတ်စားကိုပြေးလို့ပတ်ပေးလိုက်ပါတယ်ယေရှုတင်တယ်အခုကြည့်ပြီသူရောင်ကြီးပွေကပြောတယ်ဒါနဲ့ပြောပါဦးခမရုံကြီးကိုအမွာပေါ့ဟုတ်တယ်9မိနစ်ပဲကြာတယ်နာမည်လေးအသိပွင့်ရှိမလားလင်းမလိုက်ကမေးတော့ရောင်ကြီးရောင်လေးတဲ့ဟာဘလို့ဩသူကအကိုကြီးမလို့ရောင်ကြီးလို့ခေါ်တာကျုပ်ကအငယ်မလို့ရောင်လေးလို့ခေါ်တာအဲ့လိုဆိုတော့ဘလို့အကြီးငယ်ခွဲရပါကျွန်တော်ကဒီအတွင်းနဲ့ညီကိုနှစ်ယောက်ကိုစေ့စေ့ကြည့်တယ်ရောင်ချင်းစင်ခန္ဓာကိုယ်ရဲ့စားတူပြီးမဲ့ကွဲပြားမှုတော့ပြင်တွေ့လိမ့်ပြီအဲ့ဒါကအကိုပြည့်သူရောင်ကြီးပွေမှာဘယ်ဘက်မျက်တောင်မှာမဲ့နဲ့တလုံးရှိတယ်ညီပြည့်သူမှာတော့မရှိပါဘူးခွဲခြားလွယ်တယ်ဆိုပြီးမဲ့နောက်ဦးစလုံးကိုမျက်လုံးအဝတ်စီးထားကြမယ်ဆိုရင်တော့ဘသူကြီးဘသူငယ်ဆိုတာကခွဲခြားရခတ်ပါလိမ့်မယ်ညီကိုနှစ်ယောက်ကိုခွဲခြားတတ်လားအကိုရောင်ကြီးကဆက်ပြီးပြီးမျက်နှာနဲ့မေးလာတော့ကျွန်တော်သိခွဲကြတတ်တာပေါ့လူတက်ကြီးလုပ်ပြီးပြောလိုက်တယ်ပြောကြည့်စမ်းဗျာအမှန်အောင်ပြောနိုင်ဝက်ဆွဲနဲ့ခွဲတစုံပေးမယ်ညီပြည့်သူရောင်လေးကပြောတော့လင်းမလင်းကရောင်လေးကိုပြောစစ်စစ်ကြည့်လိုက်ပြီဒါလည်းကိုယ့်ဘက်သွားတဲ့ဝက်ကိုမရမနေလိုက်ဖမ်းတတ်တော့မလို့လားဒီလိုမေးတော့ခင်ဗျဘယ်လိုလုပ်သည်လဲရောင်လေးကမေးတယ်ဒီကလင်းမလင်းကသူမြင်ချောင်းသိချောင်းသူလမ်းခေါ်တာကတော့မှမကြားတော့တဲ့အထွတ်ပြေးထွက်သွားပုံတွေကိုပြောပြလိုက်တော့လေဒါပြင်ကျုပ်နဲ့ပတ်သက်လို့ဘာသိထားသေးလဲဒီအမေကအံ့ဩဝယ်ရခေါင်းတယ်ဒီလိုမေးလာတဲ့အတူသူမျက်နှာကလည်းမူပြက်သွားတယ်။ဒီလိုလင်းမင်းလိုင်ကသူ့ကိုစေ့စီကြည့်လိုက်ပြီးခေါင်းခါရမ်းတယ်။ဒါပေမဲ့လင်းမင်းလိုင်ကိုသူကယုံကြည်ဖို့မပေါ်ဘူး။တွေ့တွေ့လေးကြည့်နေတယ်။မင်းသက်မိသားစုတယောက်လားဖြစ်နေတယ်။ကြုံမကြဘူး။ပြေးထွက်သွားတဲ့ဝန်းနောက်ကိုလိုက်သွားတာ။မိတယ်ပေါ့။ဘာနဲ့ဖမ်းလဲ။သူ့မှာတနက်လက်နဲ့မတွေ့တော့ကျွန်တော်ကမေးလိုက်ပါလေ။ထောင်ချောက်စင်ဖမ်းတာ။ဘလို့လင်းမင်းလိုင်ကမရှင်းတော့မေးလိုက်ပါလေ။သူ့သွားလမ်းကိုပိတ်ပြီးတော့မှကြောက်ခွင်းရှိတဲ့လမ်းကိုပြေးခိုင်းတာ။ဖျားကြီးဒါဆိုရင်သူဝက်ဘက်ခံရတာကမတော်တဆမဟုတ်အဘက်ခံပြီးဝက်သွားလမ်းကိုပိတ်ချင်းပါလားကျွန်တော်သူ့ကိုတန်တော်ကြည့်မိတယ်အကယ်၍များခြေသလုံးမဟုတ်ဘူးဝမ်းပိုက်ဆိုရင်ဆိုတဲ့အတွေ့ဝင်ပြီးတော့သူ့အစာကြက်သိမ်းထားမိတယ်ကိုကြီးအောင်ဟေးဝက်သွားဖြတ်ကြရအောင်အဲ့လိုဆိုတော့ကိုကြီးအောင်ကကျွန်တော်တို့နှစ်ယောက်ကိုအထိပ်ပိပပကြည့်လာတယ်ကျွန်တော်သဘောပေါက်လိုက်ပြီနေုံလင်းမလင်းကပြောလာတဲ့အတွက်ကျွန်တော်သုံးယောက်လှည့်ကြည့်လိုက်တယ်ဘာလဲရောင်ကြီးကမေးတယ်သူဝက်ဆွဲဘယ်လိုရလဲအဲ့လိုဆိုတော့ရောင်လေးကမျက်နှာပြတ်သွားတယ်လင်းမလန်ကပြုံးကြည့်နေတယ်။ရောင်ကြီးကညီပြည့်သူရောင်လေးကိုဘလို့ပြန်ဖြေရမယ်ဆိုတာကိုစေ့စေ့ကြည့်နေတော့တယ်။ကျွန်တော်ကလည်းသူဘလို့ဖြေမယ်ဆိုတာကိုစောင့်စားနားထောင်ပြီးမှတွင်နေစဉ်ရိုက်ချိုးယူလာခဲ့တာ။လင်းမလန်ကပြုံးပြန်တော့ကျုပ်တို့နဲ့လိုက်ခဲ့ကြည့်ဘလို့ဆိုတော့ဟိုကြသိလိမ့်မယ်။ရောင်လေးကအဲ့ဒါလိုပြောပြီးနေရာကထားသွားမယ်လို့တော့ကျွန်တော်ကလည်းအဲ့ဒီဝက်ဆွဲကျွန်တော်ကိုပြီးဘာ?ဘာရမှာတော့ညီကိုနှစ်ယောက်ကိုခွဲခြားတတ်မယ်ဆိုရင်ဝက်ဆွဲပေးမယ်ဆိုဗျ။အော်ဟုတ်ပါရဲ့။ကဲပြောကြည့်ဗျာ။အကိုကြီးရဲ့ဝဲဘက်မျက်လုံးအဆက်မှာမဲ့တလုံးရှိတာနဲ့ခွဲလို့ရတယ်။မျက်စိလှင်တာပဲ။ကဲကျော်အယူကြည့်ဗျာ။အဲ့လိုဆိုပြီးရောင်လေးကကျွန်တော်ကိုဝက်ဆွဲတစုံပေးလာပါတော့လေ။ဖခင်ကြီးတကယ်ပဲဝက်ဆွဲကိုရိုက်ချိုးလာတာပါလား။သူတွေကဆုံးပြေနေပါလေ။ကျွန်တော်ယူထားလာတဲ့ခမားအတွက်ပူအမတ်တရဖြစ်မှာပါ။အဲ့လိုဆိုပြီးတော့မှဝက်ဆွဲတစုံကိုပြန်ကမ်းပေးလိုက်တယ်။ဒီကရောင်လေးကကျွန်တော်ကိုစိတ်စီကြည့်ပြီ။တကယ်တော့ခမားယူထားတာပူကောင်းမယ်။ဘာလို့လဲဆိုတော့ကျွန်တော်တို့ညီကိုနှစ်ယောက်ကိုတကယ်တည်းအမတ်တရဖြစ်စီမယ်ပစ္စည်းတခုပဲဟုတ်လား။ဒီလိုဆိုတော့လင်းမြန်လန်ကကိုပတ်ယူထားလိုက်ဗျာ။တကယ်လည်းမမေရပစ္စည်းတခုဖြစ်လာမှာပါအဲ့လိုလေးဗျာလင်းမြန်လည်းဘလို့သဘောနဲ့ပြောတာပါလေရောင်ကြီးနဲ့ရောင်လေးကကျွန်တော်တို့ကိုပြုံးပြီးကြည်လာပါလေကဲကျွန်တော်တို့ဝက်ဖြတ်တာကိုကုညီဒီလိုဆိုတာကြောင့်ကျွန်တော်တို့ကရောင်လေးရဲ့ဦးဆောင်မှုနဲ့ဝက်ကောင်းသေးရှိရာကိုထွက်ခဲ့ကြတော့တယ်တောင်ကျောတစ်ခုကိုဆင်းခဲ့ပြီးတော့မြောင်တစ်ခုကိုဆုံဆင်းခဲ့တယ်အဲ့ဒီမြောင်ရဲ့ဆုံးမှာတော့ချောင်းငယ်လေးတစ်ခုကခံနေပါတယ်ဒီချောင်းငယ်လေးကိုဖြတ်ပြီးတော့မှတစ်ဖက်လမ်းဘုတ်ကိုတတ်တယ်အနေငယ်ရှောက်ခဲ့ပြီးတဲ့ကချုံပုတ်နေပင်တွေရှုပ်ထွေးလာတဲ့လမ်းမြောင်ကလေးရှိသေးတယ်အဲ့ဒီလမ်းမြောင်ကလေးတိုင်းရှောက်ခဲ့ကြတဲ့အခါတွင်တွင်ကိုတွေ့လိုက်ကြတယ်အဲ့ဒီတွင်အတွင်းမှာဝက်သေးကောင်ကိုတွေ့ကြပါတယ်တွင်ထောင်ချောက်ပါလားအောက်မှာဝက်ချုံနေစိုက်ထားတာကြောင့်မလို့ဝက်ကောင်ကတွင်ထဲကိုပြုတ်ကျသွားတဲ့အခါအဲ့ဒီဝက်ချုံနေနဲ့ထိုးမိပေါက်ထွက်သေးရတာဖြစ်ပါတယ်တွင်ထဲကဝက်လုံးတောင်းတောင်းတလုံးတွေ့တဲ့အခါကျွန်တော်ကသဘောပေါက်လိုက်တယ်တွင်ထဲကိုဒီဝက်လုံးနဲ့တွဲဆင်းပြီးဝက်ဆွေကိုရိုက်ချိုးလာခဲ့တာဖြစ်တယ်ကျွန်တော်တို့ကတွင်ထဲကိုဆင်းလိုက်ကြတယ်ဝက်ရဲ့ခန္ဓာကိုပေါက်ထွက်ပြီးတော့မှဝက်ချုံနေကိုခုတ်ပြလိုက်ကြတယ်ပြင်းတော့ဝက်ကောင်ကိုຫນွယ်ချိုးနဲ့တုံအောင်ချီလို့တွင်းမော်ကိုပြန်တက်ဆွဲမယူလိုက်ကြပြန်တယ်ခက်ခက်ခဲခဲတော့ပြင်လောက်ရခြင်းမရှိပါဘူးရောင်ကြီးပွေညီအကိုက
အားကောင်းမောင်းတဲ့ဖြစ်ကြတဲ့အတွက်လူလေးယောက်အားနဲ့ဝက်ကောင်ကိုလွေလင်းတကူတွင်းဘော်ကိုဆွဲမယူတင်နိုင်ခြင်းဖြစ်ပါတယ်။တွင်းဘော်ကိုဝက်ကောင်တွေရောက်တဲ့အခါခေတ္တနားနေကြပြီးတဲ့နောက်ခြေကင်းလက်ကင်းသားတဲ့နေရာကိုမရှိလဲကြတယ်။ဒီနေရာမှာပဲစကန်းချချမယ်ဗျ။လင်းမြလန်ကပြောတယ်။ရောင်ကြီးဝင်းကြီးကလင်းမြလန်ကိုတန်တော့ကြည့်ပြီးတော့မှကျို့တို့ညီအကိုနဲ့အတူတူဒီမှာညားအိမ်ပဲပေါ့။ဟုတ်တယ်။ပြီးတော့ဗါဆက်လို့မအောင်။အေးဝင်းကိုတတ်သွားတဲ့လူသက်သမားမင်းမယောင်ကိုလိုက်ရှာမယ်။အဲ့ဒီလိုလင်းမြလန်ကပြည့်ပြည့်တသားပြောလိုက်တာကိုကြည့်ပြီးရောင်ကြီးဝင်းကြီးအကိုကတရားမျက်နှာတယောက်ကြည့်လို့လင်းမြလန်ဘက်ကိုပြန်လှည့်ကတွေ့မယ်လို့ထင်ထားလားလို့မေးတယ်။ဖခင်ကြီးဘယ်လိုကြောင့်မေးရတာပါလဲ။ပျောက်တော်သူရှာရင်တွေ့နိုင်တယ်လေဗျာ။ရောင်ကြီးဝင်းကြီးအကိုကအော်အင်းနဲ့အာမေတေတနီကိုစီနဲ့ထောက်ခံလိုက်ကြပြီးဝက်ကောင်ကိုအသားဖြင့်အလူငါဆီစဉ်လိုက်ကြတယ်။ဒီလိုဆိုတော့ကျွန်တော်နဲ့လင်းမြလန်ကထင်းမီပုံလူငါဒေကန်ကြောင့်တေးရွက်ကြောင့်ဒီကိုအနီးဝန်းကျင်မှာလိုက်လံရှာဖွေစုဆောင်းလိုက်ကြတယ်။တော်တော်ကြတဲ့အခါဝက်ကောင်လုံးရဲ့တစိုးတို့မိခင်ဖြစ်သွားပါတော့တယ်။တနိဒာပင်မန်းနေကြတာဖြစ်လို့တဲ့ပင်မှာကြုံးပြီးနားနေလိုက်ကြတယ်။ဒါလို့ဆိုတော့လင်းမြင့်လိုင်းနဲ့ကျွန်တော်ကပြင်းမဲ့ရွယ်ကြီးပင်ရောက်မှာရှင်းလင်းပြီးတော့မှရှင်းထိုင်ပြီးတဲ့နောက်အပင်ကြုံးပြီးမိနေလိုက်ကြတယ်။ရောင်ကြီးနဲ့ရောင်လေးတို့ကညီအကိုဖြစ်ပြီးမဲ့လေတယောက်ကတဲ့ပင်အောက်မှာရှိပြီးတယောက်ကတော့ထင်းမီပုံကြီးရဲ့နဘေးမှာရှိပါတယ်။အားလုံးကအိပ်ပျော်ခြင်းတော့ပြမရှိကြဘူး။အထွေကိုစီနဲ့အဲ့ဒီတုန်းကကျွန်တော်တို့နေရာနဲ့ခိုက်တရားလောက်အခွာမှာရှိတဲ့တဲ့ပင်ကအတန်တခုကြောင့်မလို့လေးယောက်သားစူးစိုက်ကြည့်လိုက်ကြတယ်။မိရင်းလေးရောင်နဲ့အလန်းဝေးတော့မောင်ရေးကြနေတယ်။ဘာကောင်လဲဗျ။ကျွန်တော်ကမေးတော့ကိုပိုက်ဓမီနဲ့ထိုးကြည့်ဗျာအဲ့လိုဆိုပြီးတော့မှလင်းမြလိုင်းကသူ့လက်ထဲမှာရှိတဲ့တနက်ကိုမောင်းတင်ပြီးအတန်လာစီကိုပြောင်းထိုးချင်လိုက်တယ်ဒီလိုဆိုတော့ကျွန်တော်ကလည်းဓာခဲ6လုံးတူလက်နဲ့ဓမီနဲ့အတန်လာကိုလှမ်းထိုးလိုက်တယ်အလင်းအောက်မှာပေါ်လာတာကတော့နီနီရဲ့မျက်လုံးတစ်စုံပြစ်ပါတယ်ဓမီအောင်ကြောင့်မလို့အဲ့ဒီသတ္တဝါကောင်ကနေရန်ကနေခုံလွားထွက်သွားပါတော့တယ်အဲ့ဒီသတ္တဝါကောင်လှည့်အထွက်လင်းမြလိုင်းကလည်းတနက်မောင်းထင်းကလေးကိုဆွဲညစ်လိုက်ပြီးဖြစ်တော့တယ်မြန်လိုက်တာမီးထိုးတော့မခံဘူးကျွန်တော်ကပြောတယ်လင်းမြလိုင်းကလည်းအားမလို့အားမရနဲ့အေးဗျာဘာကောင်လဲသိလားမိဘုံတစ်ပေးမှာထိုင်နေတဲ့ရောင်လေးကမေးလာတယ်အမတ်တက်မဲ့ပြီပဲဗျမြန်လုံးတော့လွှားကနေခုံထွက်သွားတာပဲသိလိုက်တယ်တော်မြန်နဲ့ကောင်ပဲဗျအဲ့လိုဆိုတော့မုတ်ဆိုးကြီးမသိရင်ပြင်ပြောပြရတာပေါ့ဒီလိုဆိုလာတာကတင့်မကြီးပင်ရောက်မှာထိုင်နေတဲ့ရောင်ကြီးဖြစ်ပါတယ်ဒါဖြင့်ပြောကြည့်ဗျတစ်ကျုပ်အလိုလေးဗျဟုတ်တယ်တစ်ကျုပ်တနာယီကိုမိုင်80နှုန်းလောက်ပြေးလွှားသွားနေတဲ့အကောင်ကြီးပေါ့ရောင်ကြီးကအဲ့ဒါလိုပြောလာတော့ကျွန်တော်ကမယုံတဲ့သဘောနဲ့လင်းမြလိုင်းကိုကြည့်တယ်ကျွန်တော်ကြည့်ရတဲ့အထိပယ်ကိုသိလိုက်တဲ့လင်းမြလိုင်းကသူ့ရဲ့ဝတ်တီတိုင်းမဲ့တရက်လေးပေါအောင်ပြုံးပြလာပြီးကျွန်တော်ကြားဘူးတယ်ခေါင်းကမြင်လိုက်တယ်ဆိုပြီးမဲ့လို့မောင်ကလည်းမောင်နေတော့တဲတဲကွက်ကွက်မမြင်လိုက်ရဘူးဗျမပြည့်ခင်ကလေးကတေချုံမှန်းသိရင်သူ့ရဲ့ပြေးလန်းရှိကိုချုပ်ပြစ်ထားတာပေါ့အဲ့ဒါလိုဆိုလာတော့လင်းမြလိုင်းကအားမလို့အားမရပြောလာတယ်မင်းတို့တေချုံကိုမြင်ဘူးစီရမယ်အလိုလေးဗျအခုပြည့်သူရောင်ကြီးကဒီလိုပြောလာတော့လူချွားတယောက်လိုသတ်မှတ်ပြီးအထင်မြင်သိရတဲ့ကြိလိုက်တယ်။ကျုပ်အကူကပြောရင်ပြောသလိုလုပ်တတ်တယ်။လုပ်သလိုလည်းဖြစ်လိဖြစ်တာရှိတယ်။မင်းကစားလို့ရမလားကွာ။ရောင်ကြီးကလှမ်းမင်းက"သူကကျွန်တော်တို့နှစ်ယောက်ရှိရာပြင်းပြပြကြည့်ပြင်ရှိရကိုလှမ်းလာတယ်"လင်းမြလိုင်းကလည်းလိုက်တည်တည်ပဲဝီစကီပလင်းပြားလေးကိုထုတ်လိုက်တယ်။အဲ့လိုနဲ့ကျွန်တော်တို့ကဝက်သားကင်ကိုစားလိုက်ဝီစကီတောက်လိုက်နဲ့ဝီစကီနှစ်ပြားလောက်ကုန်သွားတဲ့အခါအေးရဝင်ကြတယ်။ဒါပေမဲ့ကျွန်တော်နဲ့လင်းမြလိုင်းကပြင်းပြပြင်းအောက်မှာနေရင်တိုင်းထိုင်ပြီးတော့မှနိုင်ပြီးနေလဲကြတာဖြစ်ပါတယ်။ရောင်ကြီးကအသင်မကြီးပင်မကူထွေတက်သွားတယ်။ရောင်လေးကတော့မီးပုံနားမှာထိုင်ပြီးတော့မှနှစ်ဘူးကိုဒူးပေါ်ကိုဖိခဲ့ထားလိုက်ပါတော့တယ်။မကြာမီမှာတော့ကျွန်တော်လည်းအိပ်ပျော်သွားတယ်။ဘယ်လောက်ကြာကြာအိပ်ပျော်တယ်မသိဘူး။ကိုပိုက်ကိုပိုက်အဲ့ဒီလိုနာမည်ကိုခေါ်ပခုံးပေါ်ကိုစုတ်ကိုင်းလှောက်ခါနိုးလာလေးတဲ့အတွက်အေယာကနိုးလာတော့တယ်။ရှူတူတူဟိုမှာကြည့်ကြည့်။လင်းမြလန်ကအတန်တူတူပြောလာတော့လှမ်းကြည့်လိုက်တယ်။ရောင်ကြီးနဲ့ရောင်လေးတို့ညီကိုနှစ်ယောက်ကကျွန်တော်တို့စကန်းနေရာလေးကနေတေချုပ်ထွက်ပြေးရလမ်းကြောင်းမောင်ကြီးတွင်ဝင်သွားတာကိုတွေ့လိုက်တယ်။သူတို့ဖေသွားကြတာလို့ကျွန်တော်ကမီးတော့မတိဘူးလိုက်ကြည့်ကြမလား။ကျွန်တော်စနာကိုဖွင့်ပြလိုက်တယ်။သူတို့ကဒီတော့ကိုကျွမ်းမုံရတယ်။ညဘက်ကြီးလိုက်မနေတော့ပါဘူး။သူတို့ပြန်မလာတော့ရင်ဘယ်လိုလုပ်မလဲ။အသာနေပေါ့ဗျာ။စားထွက်ကလေးကကိုပိုက်နဲ့ကျွန်တော်ဖေးလီ။ကျွန်တော်တို့နဲ့တောက်လျှောက်ပါလာတဲ့သူတွေမှမဟုတ်တာ။အဲ့တော့လွတ်ထားလိုက်။ဒါလို့ဆိုပြီးတော့မှလင်းမြလိုင်းကတေပင်ကိုချုံးမိပြီးမျက်လုံးစုံကိုမိတ်ချလိုက်တော့ကျွန်တော်ကလည်းဒါပြင်ဘာလို့အိတ်နေတော့နှုတ်ပြောရတာလဲဗျလင်းမြလိုင်းကိုပြောလိုက်ပြီးသူ့အိတ်တွင်းကဝီစကီပလင်းများလေးကိုလှမ်းဝင်လိုက်တယ်အဲ့လိုဆိုတော့လင်းမြလိုင်းကဒါနဲ့ကိုပိုက်သူပေးတဲ့ဝက်ဆွဲကိုဒီလိုမေးလာလေတော့ကျွန်တော်ကအံ့အားသင့်သွားတယ်ဘယ်အတွက်ကြောင့်ဝက်ဆွဲကိုမေးရတာပါလဲရှိတာပေါ့အဲ့လိုဆိုပြီးကျွန်တော်ကဖောင်းမီအိတ်တွင်းကနေရောင်လေးပေးလိုက်တဲ့ဝက်ဆွဲကိုထုတ်ပြလိုက်တယ်လင်းမြလိုင်းကလှမ်းဝင်လိုက်ပြီးတော့မှအဲ့ဒီဝက်ဆွဲကိုစစ်စစ်ကြည့်တယ်ဘာထူးခြားမှုရှိလဲဗျထူးခြားတယ်ဒါပြင်ပြောစမ်းပါကျွန်တော်တို့မဟုတ်ဆိုးရီဆိုတာသိရတယ်သူတို့ကဒီဘာမဟုတ်တဲ့ဝက်ဆွေနှစ်ချောင်းကိုအရေးတူယူလုပ်ပေးရတာပါလေ။ဒါကတော့ကိုလင်းရဲ့သူဝက်ပတ်ခံလိုက်ရတယ်။အဲ့ဒီဝက်ကောင်ကိုသူရအောင်ဖမ်းတယ်။ပ
ီးတော့သူ့ကိုမန်းနဲ့တိုက်ခိုက်လာတာကြောင့်မန်းဆွဲလေးပဲတွေ့ပြီးတော့မှအဆွဲကိုချုပ်လာတယ်ပြီးတော့အလောင်းစားရှုံးလို့ဆိုပြီးကျွန်တော်ကိုပေးလာတယ်လေကျွန်တော်ကတော့အဲ့ဒီလိုမထင်ဘူးထားပြင်ဘယ်လိုထင်လို့လို့ကျွန်တော်မိသားကိုအဖြစ်မပေးသေးပဲနဲ့ဝက်ဆွဲကိုလက်ဘက်ကိုင်းတွေဆူးဆိုက်ကြည့်ရတာကဟုတ်ပြီဒါဝက်မန်းဆွဲဖြစ်တဲ့အပြင်တေချာကြည့်ပြအဆွဲထိတ်မှမဲနေတယ်နှစ်ချောင်းစလုံးမဲအဲ့ဒါလို့ဆိုတော့ကျွန်တော်ကလည်းတန်တော်နဲ့လင်းမြလန်ရဲ့လက်ထက်ကဝက်ဆွေကိုပြန်ယူပြီးစိတ်စိတ်ကြည့်တယ်ဝက်ဆွေအလျားထိတ်မှာလက်မဝါလောက်နေရာတိမဲနေနေပါလားထူးဆန်းလိုက်တာကိုလင်းဘလို့ထင်လဲဝက်ဆွေနဲ့လို့ပြောရလိမ့်မယ်သူစပေးတော့ကတော့အမှတ်တမဲ့ပဲဒါဖြင့်လည်းထူးဆန်းတယ်ကိုပိုက်တေချာသိထားကြည့်ပြဘလို့အစွမ်းရှိလဲတော့မသိရဘူးဟုတ်တယ်အဲ့လို့ဆိုပြီးကျွန်တော်ကအဲ့ဒီဝက်ဆွေနှစ်ချောင်းကိုလင်းမြလန်လက်ထက်ကပြန်ယူပြီးတော့မှဘောင်းမီအတွင်းကိုပြန်ထည့်လိုက်တယ်ကဲတကြီးအိတ်ကြတာပေါ့မနေ့ကဒီကနေထွက်ကြတာပေါ့ဗျာဟုတ်ပြီလေဒီလိုဆိုပြီးကျွန်တော်တို့ကတပင်ကိုကြောမိအိတ်လိုက်ကြတယ်ကျွန်တော်ကမေးခင်းတဲ့တစ်ချက်ဖြစ်သွားတယ်ဘယ်လိုကြောင့်မသိအိမ်မက်လို့လို့ဖြစ်သွားရင်ကထင်းထင်းပေါ်လာပါတော့တယ်လူမဲကြီးတယောက်အရက်ရှိရှိတင်းပုတ်ကြီးကင်ပြီးကျွန်တော်စီကိုပြေးလာတာကိုမြင်လိုက်တယ်ဒါပေမဲ့ကြပြားကတိနဖေးမှာရှိတဲ့တနက်ကိုကောက်ခံလိုက်ပါတယ်ကျွန်တော်တနက်ကိုကင်ပြီးဖို့နေနေတတာလှုပ်လို့တော့မှမရပါလားဒါကြောင့်နဖေးမှာရှိတဲ့လင်းမြင့်လိုင်းကိုသတိပေးပြောဖို့လှမ်းအောင်လိုက်တယ်အလိုလေးကျွန်တော်အတန်းကလည်းမထွက်ကောင်းလဲလို့မင်းမရဘူးမဲမဲတရံကောင်ကြီးကလည်းသူ့လက်ထွဲမှာရှိတဲ့တင်းပုတ်ကြီးနဲ့ကျွန်တော်စီကိုအရှိန်ုံပြင်းပြင်းနဲ့ပြေးလာနေတယ်ကျွန်တော်ကကြံရမရနေရကထားထွက်ပြေးဖို့ကြိုးစားပြီးမယ်လေထားရဖို့မပြောလို့နဲ့အနေငယ်မှတော့လုံမရခြင်းကြောင့်ထိတ်လန့်တကြဖြစ်သွားပါတယ်ဇောချွေတွေကလည်းပြန်လာပြီးဖြစ်တယ်ကျွန်တော်ကကြိုးစားလှုပ်ရှားကြည့်တယ်ဖရဲဖရဲထမင်းလုံးတစ်စီချောက်ခံနေရခြင်းများလားမန္တာဝန်ခံရရင်တော့ကျွန်တော်လွန်မင်းစွာနဲ့ကြောက်လန့်နေမိတယ်မဲမဲတရံကြီးကလည်းတပြေးပြေးနီးလာကြည့်ပြီးကျွန်တော်ကြိုးစားရုန်းကန်ကြည့်တယ်အော်ဟေးကြည့်တယ်လုံးဝဖြစ်မလာပါဒီလိုနေတော့မှဘေးမှာရှိတဲ့လင်းမြလိုင်ကသူ့လက်တွင်းကရှိတဲ့တနက်နဲ့အဲ့ဒီတရဝါကြီးကိုဒိန်းကြီးနဲ့ပြစ်လိုက်တော့တယ်။ဖះတားမိပြီလို့ပဲ။လင်းမြလိုင်တနက်တန်းကြောင့်ကျွန်တော်အတန်ပြန်ထွက်လာတယ်၊လှုပ်ရှားလာတယ်။ဒါကြောင့်အဲ့ဒီနေရာကထားရလိုက်တယ်။လင်းမြလိုင်တပင်ကြောမီအိတ်နေစေပါလား။မဲမဲတန်းကြီးကလည်းလုံးဝမရှိပါ။ဒါဆိုရင်ကျွန်တော်ထမင်းလုံးတစ်စီအချောက်ခံခြင်းဖြစ်လိမ့်မယ်။ကိုပိုက်ကြားလိုက်လား။လင်းမြလိုင်ကအိတ်နေတယ်လို့ကျွန်တော်ထင်ထားတာမဟုတ်ပဲနဲ့မျက်လုံးမိတ်တပင်ကိုကြောမီရင်ကကျွန်တော်ကိုမေးလာတယ်။ဒါပြင်ကိုမေးမမေကောင်ကြီးကိုပြစ်လိုက်တာလားကျွန်တော်မိကြောင့်လင်းမြလန်ကမျက်လုံးပွင့်လာပြီကိုပိုက်ဘာတွေပြောနေတာတို့ကျွန်တော်ကတနက်တန်ကြားလို့ကိုပိုက်လည်းကြားလို့အိယာကနိုးလာတလားမေးတာဒါလို့ဆိုတော့ကျွန်တော်အိမ်မက်လို့လို့ထမင်းလုံးတစ်စီ၆ခန်းရတယ်လို့ဖြစ်နေချင်းလားအေးဗျာတနက်တန်ကြားလို့ကျွန်တော်အိမ်မက်ဆိုးကနေနိုးလာတာဟုတ်လိမ့်မယ်ကိုပိုက်ကျွန်တော်ကြားလိုက်တဲ့တနက်တန်ကရှေးတောင်ကျောပေါ်လောက်ကဗျကျွန်တော်တင်ရောင်ကြီးဝေတို့ညီကိုဖြစ်လိမ့်မယ်ဟာကိုလင်းကလည်းတို့မှတနက်မှမပါကြတာဟုတ်ပါရဲ့ဒါပေမဲ့မမေအောင်ဖြစ်မယ်တင်တယ်ဒါမှမဟုတ်လေအမဲပြတ်ထွက်တဲ့အဖွဲကဖြစ်လိမ့်မယ်ကဲကိုပိုက်မိုးလဲလင်းလို့ပြီဝက်ကင်သားမနက်စာစားပြီးထွက်ကြတာပေါ့ခောင်းနေဗျာအဲ့လိုနဲ့ကျွန်တော်နဲ့လင်းမြင့်လိုင်းကဝက်ကောင်ကင်သားကိုထိုင်ပြီးအသားတွေကိုဖက်ယူစားလိုက်ကြတယ်ဟာကိုပိုက်ခုနှစ်ယောက်ကျွန်တော်တို့စားတောင်းနေစဉ်ရောင်ကြီးဝေတို့ညီကိုနှစ်ယောက်ပြန်လာတာကိုလမ်းတွေးလိုက်ကြတယ်အနားရောက်တော့ညကဘယ်သွားကြလဲကျွန်တော်မျိုးကြောင့်တို့နှစ်ယောက်တယောက်မျက်နှာတယောက်ကြည့်ပြီးညရဲ့တန်ဝင်ငှက်တွေသွားရှာတာဘယ်လိုဖြစ်နိုင်မှာတို့သူတို့အကြောင်းပြချက်ကမလုံလောက်ပါဒါကြောင့်ကျွန်တော်ကထမ်းပေးလိုက်မယ်ဟန်ပြင်းနေလင်းမြလန်ကသူတို့မမြင်အောင်ကျွန်တော်ကိုမျက်စိမိတ်ပြပြီးတော့ဟုတ်လားဘယ်ချင်းကထွက်သွားမယ်တခင်မသိလိုက်ဘူးလို့ပြောလိုက်တယ်အဲဒီကယောင်ကြီးကလင်းမြလန်ကိုပြုံးမိကြည့်လို့မင်းတို့နေအောင်အိတ်နေကြတာကြောင့်မလို့အေးအေးပြန်မဆိုးလို့မပြောမစင်နဲ့ထွက်သွားရတာပဲနှဲ့ရတဲ့နေတွေ့ခဲ့ဖို့မရဘူးပေါ့ဒါကြောင့်ငါတို့လက်ထဲဘာငှက်မှဘာမလာတာပေါ့ကွာယောင်ကြီးဘွေကအဲ့ဒါလိုပြောပြီးတော့မှဝက်ကင်သားကိုသွားလို့ဝက်ကင်ကိုယူစားလိုက်တယ်ကျွန်တော်နေအောင်သွားတော့မလို့ဖယ်သွားမှာတော့ရောင်ကြီးကမိတော့မင်းမအောင်ကိုရှာမှာပေါ့အဲဒီကရောင်လေးကငါတို့လည်းလိုက်မယ်ပြောထားတယ်လေဒါပြင်လည်းစားကြကြည်ဗျာဒူဒူသွားကြတာပေါ့လင်းမြလန်ကအဲ့ဒါလိုပြောပြီးပြင်းပပင်အောက်ကိုသွားလို့ခြေပြက်လေးပြထိုင်ချလိုက်တယ်သူတို့နှစ်ယောက်စားပြီးမှစကန်းကနေခွာတော့မှဖြစ်ပါတယ်ဒီအသားကနေထားပစ်ခဲ့ရမှာနှမျောပါရဲ့ရောင်လေးကပြောတော့ထားခဲ့ဗျာရိတ်ခါအတွက်ရှေ့လျှောက်လွယ်လင်းတကူရနိုင်ပါတယ်လင်းမြလန်ကဆိုလိုက်ပါတယ်အပိုင်တွက်ထားပုံရတယ်အဲ့ဒါလိုပြောလာပြန်တယ်လင်းမြလန်ကတော့ဘာမှပြန်မပြောဘူးသူ့ဝတီအတိုင်းပဲတရက်လေးပေါ်ယုံပြုံးပြလို့သာနေရတော့တယ်ဒါပြင်ညကတိတ်ကျုပ်ရရစီမယ်ဆိုကျွန်တော်ကရောင်ကြီးကိုကြည့်ပြီးမမရရပြောလိုက်တယ်အဲဒီကရောင်လေးကကျွန်တော်ရှိကိုရောက်လာပြီခမည်းလူခဏိသားကောင်တစ်ကောင်ရမရလောက်မလားအဲ့ဒါလိုပြောတော့ကျွန်တော်ကသူ့ကိုအာအသင့်စွာနဲ့ကြည့်တယ်ကို့လူကိုကမယုံလို့လားကိုပိုက်လောင်းလိုက်ကြည့်ဗျာလင်းမြလန်မပြောလဲကျွန်တော်ကလောင်းရဲတယ်ဒါကြောင့်မလို့ရောင်လေးကဘလို့ကြောင့်ရုတ်တရက်ကိုကျွန်တော်ကိုပြောရတာပါလေတကယ်တမ်းသူလောင်းစားပြောရမယ်သူကလင်းမြလန်မဟုတ်ပါလားအခုတော့ဘယ်လိုကြောင့်ကျွန်တော်ကိုပြောရတာပါလေဒါကြောင့်မလို့ကောင်းပြီလောင်းမယ်ဘယ်လောက်လဲအဲ့လိုဆိုတော့ရောင်လေးကကျွန်တော်ကိုစဉ်းစဉ်းကြည့်ပြီးမနေ့ကခင်ဗျားနိုင်သွားလို့ရာသွားတဲ့ဝက်ဆွေကျွန်တော်သူ့ကိုအမှန်တကယ်နားမလည်နိုင်ပါလား
ที่วัดสุขุพะจังมันนี่ก็รู้ลองสาลูเลือดกูไปยาระบาลีที่ตรงนั้นเลยจันทร์ก็สาบย้อนมาหูตู้ตัวนี้ตู้ไปลาจีก็มีลีแล้วสุขีจันทร์ก็เปลี่ยวไล่ตัวช่างลีที่เอาชิ้นนี้ตัวเราไปดูยาเลยกูเลี้ยงเปลี่ยวไล่ทำเชื่อภาษีบ้าจันทร์ก็เลี้ยงไม่แรงกูเปลี่ยวไล่ดีจันทร์ละที่ก็วัดสุขุตู้เปลี่ยนไม่ไปลูเรด้วยจันทร์ก็เลี้ยงไม่แรงกูอัดลูเปลี่ยวไล่เชื่อมาเสียช้ากูไปทีละสุขีช่างลีกูเปลี่ยวไล่ไปช่างลีก็เลยคิดดูมั่วทุกคนตู้ยังจิ้มอับยี่ชิ้นนี้ตัวลาไปจันทร์ก็เปลี่ยนไปช่วยเปลี่ยนเปลี่ยนไปลาเลยแกงารู้สาบีบีตัวจ้าไหมแต่คู่เราเปลี่ยวเอาไหมไม่มีอังกฤษด้วยงารู้ญี่ปุ่นยังเนี่ยไอ้ยังเสียงเสียงกูไปยามไหมที่เราเปลี่ยวอะไรยังญี่ปุ่นจันทร์เนี่ยเรื่องอะไรกันแต่โดนเนี่ยจีพาลูรู้เขามีอารู้ไอ้ยังด้วยไอ้ยังเสียงบ่ฮะไม่รู้ว่าพาลูที่กังกูทุลับเช่นนี้อะไรรู้ยังญี่ปุ่นมีอะไรรู้จันทร์รู้ก็อแมนดี้อากูเช่นจันทร์นะแล้วเปลี่ยวเอวิงาตุขอลาเรลีพาลูตุกาตบีอะไรตุกูจันทร์รู้ก็ลูเดตมาตีแข่งลูมีนากูลูจันทร์ก็เอวิงด้วยอแมนดี้พิเศษยามไหมเลี้ยงไม่ได้สักการส่วนยาวจีก้าท่าหาเนี่ยยี่โม่เลยไปไอ้เมียน้องบ้ามาตุ้ยมีรถตามมาเสียไอ้วันด้วยที่กางกูเต้นเต้นไม่เป็นเจน่ะงารู้ลูตุ้ยตาเย็นนี้ส่วนบลูนี่มันเลยไม่เส้นซ่าจีพี่อ่ะทีละส่วนไอ้วันเนี่ยตัวนี้กูตุ้ยตาตัวสั่นดีจ้าบ้ากูละทีละส่วนไอ้วันไม่มาตัวนั้นมาสุดาก้ายี่เนี่ยไปแต่เช่นสุลูดีบ่เอาไปเลยทีละไม่ไม่อังกูตุ้ยขมยาวเลยเที่ยวแอบไปกูตุ้ยตาตีตัวตุ้ยยาไม่สุดจังพี่อาจารย์เนี่ยรู้ไม่มีอังกุลลูมาพิบูโนที่อาอุบลีพังเด็กก็ไปส่งมาพิจารณาข้างๆมาที่ลูกสาวยังยินยิ้มกูก็ไม่ใช่ไม่น่าพิจารณาเลยท่าจังฉันว่าพี่อุดรเวลว่ามาโนเลี้ยงแรงงานทับพี่อุดรเฮ้ยบิลี่งานรู้เลทกูเอชเอ๊ะพาลูเอวุ่นลูลูอีกูตายแต่เลี้ยลูที่ลูกสาวเลทรู้ยิ้มกูก็ลีซ่าจีอาบาลาเกิดว่าจ้าซูอันลูกสาวบินมาอย่างจีก็อุสามีสกังงานทักว่าเกเรฉันว่าลูกสกังงานนี่ทักเกจาร้านเนี่ยว่าลูกสาวบินพิจารณาเลยว่าบุกเราจีพี่เชนจังเอาบ้องเชมาเลยท่าจามุลอัดอลันลังกุลแลมีอะไรเคไม่รู้ลองท่าแบบรู้เลยเอลูสูตรอย่างนี้ก็เบี้ยวรอพาวเลยฉันว่าน้ำเลยฮะมีอะไรดีงั้นยูเอเนี่ยมีได้ยังโอ้ขมยาลูเนี่ยมุมเด็กเองท่ากองที่กองยาวเบี้ยเมสุราลีลองสาก้าวัสวยยาวลีก็เบี้ยวมาฉันว่าตรียามีตุพี่ลิมิลังกุจีอะไรดีฉันว่าดีเลยลิมิลังก์อัดรูดาเบี้ยวบีชีวยาจะไปเจอกุมยาสิกสาจีเองก็ชอบตัวเลยหูมาดูอีหลายจีก้าอย่างนี้ก็คลั่งแล้วนี่ยากุลแหมบีอาเบียวเลยเข้าไปเลยถ้าพี่แม่ลูกอะไรจีรีก็ว่าบุว่าอยู่ลีน้ำมาสีเลยว่าลีกวันนี้เช้าพี่อะไรมาไม่รู้บุมาพี่นายมุทเนี่ยฉันว่าลิมิลังกูจีเบียวเลยลิมิลังกูเข้าเดี๋ยวลูกสูบีดูมาอะไรจีกูซีซีจีนี่เลยจีก็ตลอดลงเนี่ยว่าบุว่ามีดีกูสามียันดูเลยนี่จีอุ้มยาลิมิลังกูจันทร์รู้กูท้าบีสีกูแลนทัวตัวลีเนี่ยฉันรู้ตรงยาวก็สีอินที่ยากันนี่จะบีดูมาเยอะสาวนี่จ้าเลยฉันรู้เนี่ยใครงานเสร็จแล้วลิมิลังยาตัวเล็กอ่ะตากงูเชียงแม่กังกังเสียไหลตีจังลำบดีลิมิลังก็ตุ้ดนะกูมองเดินไปเปียงทูเชียงไหลเดพี่ท่านเนี่ยยังบอกกันท่านเนี่ยดูจีก้ากระสงสายปีตัวบาร์โร่เลยลิมิลังไปรูปเช็ดตาบาลีพี่นายดีไหมว่าบุบินีขันดีราชามุลูพี่แม่รวยตัวจริงพี่นายเนี่ยกี่สามสิบบ่าวเฉยนี่สิดีดีไหมเชี่ยวตากงูตุ้ดนะลีดีไหมว่าบุบินีจะเปียงกังกังไม่ย้ายไปบุลิมิลังก็เว้นขมาเลยยาวเลยก็จันทร์ก็จีเองอ่ะแต่เห็นเนี่ยยี่ห้อตุ้ยเลยจันทร์ก็ตู้จีบ่าวกว่าสุดที่เป็นตายาวเลยพี่เนี่ยพี่เนี่ยจีเลยบาร์เลยเอ็ดลูมาจันทร์รู้ก็หัวดอกกูจับพี่เกจาร์เลยหัวดอกก็ดอกลีเจิดาหัวดอกลีนอมาโร่บ้านส่งดอกกูยาวเขจาร์เลยที่ดอกมาเต็มจีดีบ่าวมีอะไรแต่เส้นเป็นจีเป็นเอามาจีกางกูทัดดูยาร์เลยสาวตัวก็จีรู้รู้มาหูอากูดูเลยจีก็ดอกนั้นจีเลยแต่เส้นเป็นเอาจุยจานี่เลยแต่เส้นดีดีกูก็อยู่สานี่ละบ้าทั้งเอร์ล้านเลยท้ายแม่เลยตอนนั้นแข่งสาวเราสิ่งเลยพี่คุยกับเราเปลี่ยวอะไรไหมฉันรู้ว่ามีงานจีรอพี่ได้หนีทับเจ็บอะไรฉันรู้นายเขามีอะไรกับบาบีมาเลยลิมิลังก์อะไรรู้มีงานเปลี่ยวเปล่าอะไรที่จะลาจีลาช่างลีกาเลยสูเลยเปลี่ยวบาบีมาเลยพายาไปงูชิมาเลยลิมิลังก์ตัวเล็กที่มาชีเรตันนี่จีโก้เล่นเชียงงามมีเลยอัตการเลยต้องสูรับบีเมย์ช่างลีกาเปลี่ยวอะไรดอทับเจ็บไม่ได้มุเปลี่ยวอะไรไหมพับเปลือยเลยช่างจีก้าลิมิลังก์กูซีซีจีก้าเปลี่ยวมีดอโอ้ฉันรู้ช่างลูชิหัวสวยกูตาเปลี่ยวบียาบีดอขมยาลูกชายเนาะจันทร์รู้พาลูดีพี่สิพี่สิไปเมื่อสุดเพื่อที่จะมาเลยเอารถดีลุลจันทร์พี่ลุมันตัวเองขมยาลูกเนี่ยตัวก็พี่รู้ท่านี่สังเกตชาเรียนยาที่ท่านผู้ลามีพี่รู้อัตภัยเช็คอยู่ยามไม่รู้เลยทีละสุดเรายาวนี่เนี่ยยาวลีก้าเลี้ยงแรงกูซีซีจีบีข้ามไปลีกูตั้งมาจากกูทำวิชาไม่เนาะเลี้ยงแรงกันเลือดเองก็ตอนนี้ตอนทั่วลาบาร์เลยจันทร์ก็ส่วนยิ่งจีจวนเนี่ยตากงสีอากูจีเลยดีทบาทีจีก้าคุยเลี้ยจ้าตัวเลยพี่เชื่อมันว่าดีไปไม่รู้เลยยาวนี้เนี่ยยาวลีกูแล้วมีจีไรด้านเนี่ยก้าวไปลีลูซูบีรู้มา
你哥你要个起来家，你也是有看到多出多家吧的。里面两个叫那个不用别拿的，叫那里面两个水果是小多边的。俺老李头嘛，里面来别来比，表来多的几个，吃钱速度路差别多的。杨金的杨丽个来家里也个的差别多的几个，这样的往那几里家的，几个别谈的谈也没呀，差别多的呗，差别没路。里面来的要几个龙王六百多还没多不，那的别别来钱别八绕的。几个无为个没别难，来就加多边的。提的干嘛着？鸡啊，龙啊，龙虾那里面没听不？杨金的杨丽个，吃着你也过鸡来嘞，俺我多帮来家嘞，古拜。吃着肉后那边米边个里嘛，哪家人搞没？咱妈都来无为了人，几个趁下着嘛没不？提到说到吃那个，里面来生产茶楼的你也过两季的。平安今天看了那你也老嘛心里的，里面两个不露头帮的，二里你也过，生产你也就来把嘞。米边的慢的，他边没阿帮手的，阿多个里心里口吞下里面，不露头帮的，提了越吃来把嘞。都讲不了，就那个里面两个男人来说记的，阿大你包，阿都里面两个表里的阿对，都嘛真是西啊，没有准备理解讲，怕是干嘛没表老板呢？阿里尼亚里古多比，全部那边的古偏口先来的，第六十六年后的阿里尼亚里古先来比的卡，天朝的多数欧美，第六十六年嘛尼亚里个你出开的，就那个跟人家要多的卡，杨吉伟都尼古尼亚个，才看尼亚古几个全部要是拉比偏巴的，里面两个包里表里的没得。陈老哥，天桥这个下围棋来的，昨晚的也天桥看你个，明天就没路。哎，你那里嘛，看那哪里是看车子嘛？几个阿大伯在手头比着嘛，没跟来家的，不留嘞。陈老嘛，现在外出一个比较危险，没留着五包。陈老哥养了一个鸡皮表了，他不表，他比买了看伢个比他的外出一个了，看那不有。他叫陈老哥里面两个进来的，里面两个靠你表了，陈老哥旁边陪一堆个外出一个偷皮来包的，养另外一家装的谁谁鸡皮，阿哥别都养几个皮的。阿哥比对杨吉个外孙哥提下记录，阿偏把我杜马西的谈的千里里多，他怕老大嘞，真老比是骗你的哩。阿六叔比真老个表来多杨吉个，好吧嘞，第一岁提表个没你了，不留的包子啊提前路，他奶奶那里吃鸡的，晓吧？外孙提表嘛，谁呢都查查白表，真老个来哪有来的？外孙提表嘛，西的没你阿里姑杨吉个谈的吃他辣椒，谁在说那鸡来的？外孙木了杨个。奥马帮你哩嘞，他家我们的外孙也比较古，谁呢都他家嘛啦。不留家，第六没有老二拉巴哩，第六在做养老记录，看伢老头他们哪路没着，乡里个看顾看别阿比，不留偏来嘛那边，哈偏来两包。第外孙个看伢来的我讲也说过，拆迁一家就有两大叔。第六说了，第一家前排买不多嘛，我古他偏来哩么嘞？看伢这个外孙个不多个百姓就多阿比着嘛，不留谁都比来嘛嘞？看伢被表哪里？从那个拆迁被来的时候，第一嘛看伢没钱不多钱嘛喽。俺都没来着，乡里的那个面子面子别多嘞，他比没养鸡个，他谈的都表了表啊，没表。俺姑自家就弄表表的吧，昨天俺都没对看，外孙也出去拉皮两码着，这个他妈婆姐都要对看的是呗。都来这个外孙给我对着婆姐汤鸡皮变白的，都看没事着边的一天天皮来着，没那狼啥老皮，吃起没白来打哩。好吧，俺这东西没路进路，狼啥老皮来打哩。别动啊 ，baby！ 阿姑怕路边路钱比着，狼山路阿的嘞。阿姑来凶人米哩，他那没有买的外孙个把皮路嘞。陈老哥没着杨丽个，杨丽个几比着嘛，表表的那说的对。杨丽个，哎，俺们那我看没话，有嘛啦？阿六说了，里面两个杨丽个是谁几比？兄弟兄妹表，第六说了，俺们几个外孙那闺女来乡里家了，不喽？外孙那闺女，家里么家不，面里么面不不？外孙那一路可把马龙妈心里面没听不平，陈老哥表了，路偏来嘛嘞，偏来呢，西过西的，第六表来的杨吉哥，陈老你好，俺我到今天进来加呗，他那表表是嘛，陈老都不多让你那边，第六说到杨吉哥，陈老你好，我没表表来呗，得西大不，看伢对不啦，面不啦，陈老哥没得个杨吉哥，得家来哩，得家来，他比没俺那天强不了，哎，路表来的一段，陈老那里面来个杨吉哥，陈老那几米家嘞。我普遍不的，外孙那滚出来个一片泪眉，那样骗你他的，这长龙那大幕布，信仰表包，没那个北面的外孙嘛个，那片西凉对称路包，阿罗，我谈的七七八八幕布，谁都查的，外孙那收银片一片白那的慢的，阿哥我谈的七七的幕布，他谁都查的呗，他那不露露外孙个，不都个北京个谁都来查嘞，看伢路尼个对眼里面。俺老表人啊，里面两个都是谁谁寄来的？俺们那表你家别管，第谁都他的外孙个，他给着没那个妈比白米了。
အခုတကယ်ပဲပြောပြလိုက်တော့မလားသူစကားမဆုံးမီညီပြည့်သူရောင်လေးကဒီလိုပြောလာတယ်အေးအမှန်ပြောရတော့မှာပေါ့ကွာဒါမှလည်းသူတို့စီကငါတို့အကူအညီရကောင်းရလိမ့်မယ်အရင်စောစောပိုင်းကငါတို့မှာဝက်ဆွဲနေကွင်းအဲ့ဒါကိုပေါ့ရှိတယ်လीသူဝက်ပတ်ခံရပြီးတော့အဲ့ဒီဝက်ကိုထောင်ပန်းဝက်ဆွဲကိုရိုက်ချိုးယူခဲ့တယ်မင်းတို့နဲ့တွေ့တော့လောင်းစားလို့ဝက်ဆွဲထုတ်ပေးလိုက်မိတာမှာငါတို့မှာရှိတဲ့ဝက်ဆွဲနေကွင်းနဲ့မှားပြီးပေးမိတယ်ဒါကြောင့်မလို့ဒေါတောင်နဲ့မုတ်ဆိုးတွေဖြစ်တဲ့မင်းတို့ကိုအသိမပေးချင်တာကြောင့်အခုလိုလုပ်လိုက်ရတာလေဒါကြောင့်မလို့ပါအဲ့ဒီဝက်ဆွေနဲ့ကိုအခုမှဘာလို့စစ်ဆေးနေရတာလဲငါပြောမယ်ငါတို့ရတဲ့ဝက်ဆွေနဲ့ဆွမ်းမဆွမ်းသူစစ်တော့မဆွမ်းလို့ပဲဖြစ်မယ်သူ့အခြေသလုံးသားဝက်ပတ်ခံလိုက်ရတယ်ဒါကြောင့်ဒီဝက်ဆွေကိုမယုံကြည်တော့ဘူးလေဒါပေမဲ့တေးချောင်းဆိုပြီးတော့မှမင်းတို့နဲ့ပြန်လာတွေ့အကြောင်းပြပြန်ရအောင်ယူပြီးတော့မှအတုစစ်ခွဲရအောင်ဓာတ်နဲ့ချက်ကြည့်တော့လေအခုတော့ရှင်းသွားပါပြီဝက်ဆွေနဲ့ကွင်းကအတုကြီးပဲဒါလို့ဆိုတော့ကျွန်တော်ကပြုံးမိတယ်ဓာတ်နဲ့မေးရအောင်ပဲလင်းမြလန်ကပြောလာတော့ဘာလို့ရောင်ကြီးကမကြည်မနဲ့ကြည်ပြောတယ်အဲ့ဒီဝက်ဆွေနဲ့အတူကဘယ်ကရတာလဲဒီလိုမျိုးတော့ရောင်ကြီးနဲ့ရောင်လေးကတအောင်တူဝီသွားတယ်မျက်နှာနဲ့မျက်နှာကပြတ်သွားချပြီးတဲ့အခါအဲ့ဒါကဒီလိုစကားကနှစ်ယောက်စလုံးနှုတ်ဖျားကပေါ်ထွက်လာပါတယ်ပြီးတဲ့နောက်တယောက်မျက်နှာတယောက်ကြည့်ပြီးရောင်ကြီးပြောရောင်လေးမင်းပြောလိုက်အဲ့ဒီကရောင်လေးကဒီဝက်ဆွေကဖာလာစကန်ကတိကုတ်သမားကြီးကရတာသူကဒီဝက်ဆွေနဲ့အကြောင်းသိလို့လားလင်းမြလန်ကမေးလိုက်ပြန်တော့သူမသိလို့ဖြစ်မယ်ခမရတို့တောင်းလာတာလားဒါပေါ့လွယ်လွယ်နဲ့ပေးလိုက်တာလားဒီအခါမှာညီကိုနှစ်ယောက်ကမျက်စိမျက်နှာပြတ်သွားကြတယ်ပြီးတော့မှပတ်စံပေးဝယ်ခဲ့တာသေးကြလားသေးကြတာပေါ့ဟုတ်ပြီလေအခုဝက်ဆွေနှက်ကွင်းကအတူဖြစ်နေတော့ဘာဆက်လုပ်မလဲဒါကံကြမ္မာနဲ့ဆိုင်တယ်ငါတို့လောက်အမအေးဝင်းကိုတတ်တဲ့မင်းမယောင်ကိုအဓိကထားလိုက်ရှာမယ်အဲ့ဒီလိုလိုက်ရှာရင်ဝက်တွင်ရင်ပြစ်မယ်အဆွဲကြည့်မယ်မဲတဲဟုတ်ပါလားစိတ်ဝင်စားတယ်ဗျာဘာကိုလို့ဒီလိုမေးလာပြန်တော့ကျွန်တော်ကရောင်လေးမျက်နှာကိုစစ်စစ်ကြည့်ပြီဒါစိတ်ဝင်စားစရာပဲကျွန်တော်တို့မဟုတ်ဆိုးတသက်ဝက်ဆွေနှက်ကွင်းရဲ့လို့ကြားလဲမကြားဘူးမြင်လဲမမြင်ဘူးပြီးတော့တဆွဲလုံးနှက်တာမဟုတ်ဘူးအဖျားလေးတွေနှက်တယ်ဆိုတော့ဒီလိုပြောလိုက်တဲ့အခါရောင်ကြီးရောင်လေးညီကိုနှစ်ယောက်စလုံးခြေနှက်သွားကြပြီဟုတ်တယ်ငါတို့ညီကိုလည်းကြားဘူးတယ်အဲ့ဒီဝက်ဆွေနှက်ကိုလိုက်ရှာကြမယ်စွန့်နေဆိုပဲဘလို့စွန့်တာတော့အဲ့လိုပေါ့ကွာသိတာပေါ့ကိုကိုဒုက္ခပေးလောက်မဲ့အန်ဒီရီကနေရှောင်ခွင်းနေတာပေါ့ဒီလိုဆိုတော့ကျွန်တော်ကရောင်လေးကိုကြည့်လိုက်ပြီဆမ်းမဆွမ်းခမရရဲ့ခြေသလုံးသားကိုကြည့်ရင်သိနေတော့ပြီပေါ့။ဒါကအတုဖြစ်နေတာကို။ကဲငါတို့ဒီကနေစားတော့ပြီးတော့မှသွားကြမယ်။ကျွန်တော်တို့လည်းလိုက်မယ်။ဘာလဲဝက်ဆွေနှက်ကင်းကိုစိတ်ဝင်စားလို့လား။ဘေကဟောရမှာတော့မမေအောင်ကိုလိုက်ရှာမှာလေ။ဒါလို့ဆိုတော့ညီကိုနှစ်ယောက်စလုံးညင်သွားကြတယ်။ဒါဆိုရင်တော့အတူတူသွားကြတာပေါ့။အဲ့လိုနဲ့ကျွန်တော်တို့ကစကန်းနေရာကလေးကနေထွက်ခဲ့ကြတယ်။တကယ်တော့သူတို့ညီကိုနှစ်ယောက်ကကျွန်တော်နှစ်ယောက်လိုက်ပါလာတာကိုနှစ်သက်မတူပါဘူး။ဒီလိုနဲ့ကျွန်တော်တို့ကဒေါ်ချောက်တစ်ခုကိုယောက်လာကြတယ်။တော်ကြောက်ဆိုတော့အောက်ခြေကရှင်းပြီပေါ့ဒါပေမဲ့ရွက်ကြွေချောက်တွေကြောင့်မလို့ခြေချလိုက်တဲ့မှာတကြွတ်ကြွတ်နဲ့အသံပြင်းနေတယ်ရွက်ချောက်တွေပေါ်မှာနင်းလျှောက်လျာကကျွန်တော်ရဲ့ခြေထောက်ကတခုခုနဲ့ထိုးတိုက်မိတာကိုခံစားရတယ်ပြီးတော့ထိတ်လန့်သွားတယ်ကျွန်တော်နဲ့တိုက်မိတဲ့အရာကပျော်စီးစီကြီးပါဒါကြောင့်ကဗျာကတိငုံကြည့်လိုက်တယ်ကျွန်တော်တို့သွားလမ်းမှာတန်းတန်းကြီးရှိနေလေတဲ့စပက်ကြီးမှုပါလားကျွန်တော်တိုက်မိတာကဝမ်ပိုက်သားဖြစ်တယ်ဝမ်ပိုက်နေရာမှာဖောင်းကားနေတယ်ဒီလိုဆိုတော့စပက်ကြီးကောင်ကအစာမြူထားလီပြီးတော့အစာစားပြီးပြီးချင်းမှညင်သက်နေတာဖြစ်မယ်ကျွန်တော်ရဲ့တွေ့တိုက်မှုကြောင့်မွေကြီးကအနေငယ်လှုပ်ရှားသွားပြီးတပြည့်ပြည့်နဲ့ထွက်သွားတယ်ရောင်လေးကစပကြီးကိုမြင်တာနဲ့ဟာမွေကြီးပဲရိုက်တက်လိုက်လိဗျာအဲ့ဒါလိုပြောလဲပြောသူ့လက်တွဲမှာရှိတဲ့ထုတ်ချောင်းနဲ့မွေကြီးကိုရိုက်မိဟန်ပြင်လီတော့မလုပ်ပါနဲ့ဗျာသူအစာမြူထားတာသွားပါစေကျွန်တော်ကဟန်ထားလိုက်တယ်စာနေတဲ့အချိန်ဆိုလို့ကတော့လွတ်လိမ့်မယ်မထင်နဲ့ရောင်လေးကဒီလိုဆိုပြီးတော့မှလက်တွဲကထုတ်ကိုအဝေးကိုလှမ်းပြစ်လိုက်တော့တယ်သူပြလိုက်တဲ့ထုတ်ကတော့မြေပြင်ကိုကျသွားတာနဲ့အဲ့ဒီနေရာကတရဝရကောင်ကချက်ချင်းမဲ့ထပြေးသွားတယ်တစ်ကျုပ်ပါလားကိုလေးပြလို့လွတ်ထွက်သွားတဲ့အကောင်များဖြစ်နေမလားကျွန်တော်ကမေးလိုက်တယ်ဒီနေရာမှာတစ်ကျုပ်ရှားတယ်ဆိုရင်တော့အဲ့ဒီအကောင်ပဲဖြစ်နေတာပေါ့ပေါ်ပေါ်များများရှိတယ်ဆိုရင်ပြင်လဲအခြားတကောင်ဖြစ်နေမယ်ဒီလိုနဲ့ကျွန်တော်တို့ကရွှေချောက်ထောင်းတင်ကိုဆက်လျှောက်ခဲ့ကြတယ်ဒီလိုလျှောက်ခဲ့ရကနေုံမြအနှံ့ဆိုးဆိုးဝါးဝါးတစ်ခုရတယ်လို့ပဲလင်းမြင်လိုက်သွားနေရာကရက်တန့်လိုက်ပြီးပြောလာလေတဲ့အတွက်ကျွန်တော်ကလည်းဂယူးရဆိုင်အသက်ရှူမိတယ်ဟုတ်ပါရဲ့အနံ့ဆူဆူဝါဖြစ်ပါတယ်အပုံနံလည်းမဟုတ်ဥတူတူအနံ့ဖြစ်ပါတယ်လင်းမြလန်ကရဲချောက်တစ်ခုကိုကောက်ယူရဲတမင်အမြင့်ကနေလွတ်ချလိုက်တယ်လေကဘဲကလာတာကိုသိလို့ချင်းဖြစ်ပါတယ်ဟိုနောက်ကတချောက်ပင်ကြီးဘက်ကဗျအဲ့ဒီဥတူတူအနံ့ရှိမဲ့ထင်ရတဲ့နေရာကိုပြောလို့ချင်းဖြစ်တယ်သွားကြမယ်ဗျာလို့ဆိုတော့ရောင်ကြီးနဲ့ရောင်လေးကလိုက်လာကြပြီဒါကောင်တကောင်တင်းနေတာဖြစ်မှာပေါ့ကျွန်တော်တို့ဟိုးရှိတော်တန်းလေးတို့သွားပါမလီသူတို့ညီအကိုရဲ့သဘောကအဲ့ဒီတချောက်ပင်ရှိရာကိုမသွားလို့ချင်းဖြစ်ပါတယ်ဒါကြောင့်ဟုတ်ပြီလေခမရတို့သွားနဲ့ကျွန်တော်တို့ကတော့အဲ့ဒီနားကိုသွားကြကြည့်မယ်ပြီးတော့အဲ့ဒီဒေါ်တန်းလေးဘက်ကိုလိုက်ခဲ့မယ်ဒီလိုပြောပြီးတော့မှလင်းမြလိုင်ကတချောက်ပင်ရှိရကိုတွက်လက်တဲ့ခြေလမ်းနဲ့သွားတဲ့အခါကျွန်တော်လည်းလိုက်မယ်ဆိုပြီးလှည့်သွားပါတော့တယ်
တခြားပင်နားရောက်လို့တဲ့အခါအဲ့ဒီပုပ်ဝဲဥတူတူအနံ့ကပိုးပြီးဆူးရှလာလို့နှာခေါင်းကိုပိတ်ပြီးအဲ့ဒီတခြားပင်ကြီးအနားကိုကတ်သွားလိုက်တယ်အနံ့ကဒီအပင်နောက်ဘက်ကချုံပိုထဲကလာတာဗျဒါလို့ဆိုပြီးလင်းမြင့်လိုင်ကတခြားပင်ရဲ့နောက်ဘက်ချုံပိုပင်ရှိရာကိုတိုးကတ်သွားလိုက်တော့ကျွန်တော်ကလည်းကတ်လိုက်သွားတယ်ကျွန်တော်ထင်ထားတာကသားကောင်ငယ်လေးတစ်ခေါင်တည်ပြီးတော့မှပုတ်နေတယ်အခုတော့ထင်မှတ်မထားတဲ့မြင်ကွင်းကြောင့်အံ့ဩထိတ်လန့်သွားတယ်လူတွေတယောက်ပါလားဘလို့ဖြစ်တာပါလိမ့်ချုံပိုပင်ကိုခုတ်ထွေလိုက်တယ်အဲ့တော့အလောင်းပေါ်လာတယ်ဟာမင်းမင်းအောင်ပါလားဘလို့ဖြစ်ရတာလဲကိုလေးကျွန်တော်လည်းဖယ်သိမလဲဗျာနေအောင်ဘလို့ကြောင့်တေးရတာလဲကြည့်အောင်မယ်ဒီလိုဆိုတော့လင်းမြလိုင်ကမင်းမင်းအောင်ရဲ့အလောင်းကိုစစ်စစ်ကြည့်တယ်ဟိုရွှေတီရွှေလန်လောကြည့်တယ်ထိုင်ရလည်းမတွေ့ဘူးဟုတ်ပြီတိပြီသူ့လယ်ဘေးမှာညုံမဲနေတာပဲသူ့လယ်ဘေးညက်သက်ခံရတာလယ်ဘေးညက်သက်တယ်ဆိုတာတော့မှလက်နဲ့မဟုတ်ဘူးဗျဂျိုးလုံးခက်ကြီးကြီးတစ်ခုနဲ့လယ်ဘေးကိုရစ်ပက်ညက်သက်တာဖြစ်နိုင်တယ်အဲ့ဒါလိုပြောလဲပြောလယ်ဘေးကိုလည်းစစ်စစ်ကြည့်ခိုင်းတွေဆန်းသက်တယ်ဘာတဲလို့စားတွေ့လဲကျွန်တော်ကမေးလိုက်တော့နေအောင်မြလေပဲညက်တတ်တယ်လေဆိုသေးတယ်ရှာလည်းမထွက်မျက်လုံးပြုတ်တာလည်းမရှိပါလားအဲ့လိုမေးလိုက်တဲ့အတွက်လင်းမြလင်ကကျွန်တော်ကိုပြုံးလို့ကြည့်ပြီးရှာမထွက်အောင်အဝတ်စားနဲ့ဆိုးလိုက်တယ်ဗျဘလို့လို့သိလဲကြည့်လေဒီသွားကြမှာပိတ်ဆာကလေးတစ်ခုညက်ချန်ခဲ့တယ်အဲ့လိုပြောဆိုပြီးတော့မှအဆာကလေးကိုဆွဲထုတ်ကြည့်ပါလေဒါပစိုးစားဖြစ်မယ်ဗျဒီလိုပြောပြီးလင်းမြလင်ကအဲ့ဒီပစိုးစားလေးကိုသူ့ရဲ့ခြေထဲကိုထည့်လိုက်တယ်ခဲကိုပိုက်ကျွန်တော်တို့ရောင်ကြီးဝင်ကြီးကိုနောက်ကိုလိုက်သွားပြီးတော့မှသူတို့ကိုအကျိုးချောင်းပြောပြပြီးမင်းမရောင်အလောင်းနဲ့ပတ်သက်လို့စကန်းကိုအကြောင်းကြားလိုက်မယ်။အဲ့ဒီလိုပြောလဲပြောနေရာကနေလဲလင်းမြလိုင်နဲ့ကျွန်တော်ထွက်ခဲ့ကြပါတယ်။ရောင်ကြီးဝေတို့ညီရကူဟိုးရှိဒေါ်နာလေးကစောင့်နေမယ်ပြောတာပဲ။ဒီလိုနဲ့ကျွန်တော်တို့ကဒေါ်နာလေးကိုရောက်ခဲ့ကြတယ်။ဒီနောက်မှာတော့တဝူးနဲ့ဒေါ်တန်အချက်ပြုအချက်ပေးလိုက်တယ်။ဒေါ်နာလေးအတွင်းရှုပ်ထွေးခြင်းတော့အရှင်းမရှိဘူး။သစ်ပင်ကြီးရဲ့ချားကချက်တောင်းဝါးတွေပေါက်နေတယ်။ချုံပုတ်နယ်ပင်မရှိသလောက်ပင်အပေါင်းရှင်းတယ်။ဒါကြောင့်အတော်လန်းလန်းကိုလှမ်းခဲကြည့်မြင်နိုင်တယ်။ဒီလူတွေဒီကစောင့်နေမယ်ဆိုပြီးဖျောက်သွားကြပါလိမ့်။လေမလိုင်းနဲ့ကျွန်တော်ကရောင်ကြီးဝေတို့ညီအကိုနဲ့တွေ့နိုးတွေ့နိုးလက်ပတ်အချက်ပေးရှာပြီးမှလုံးဝအရေးရောင်မပြောနဲ့အတန်တော်မကြားဘူးဒီလူတွေပင်များသွားနေပါလေအဲ့ဒါလို့ရှိတော့မှခက်လန်းလန်းကလူနည်းကိုတွေ့ရတော့ဟာဟိုနည်းရောက်များလားကျွန်တော်ကမေးတယ်မဟုတ်ဘူးဗျသူတို့ကတိတ်ခုတ်သမားတွေထင်ပါရဲ့လက်ထဲမှာလည်းပစင်ကိုစီနဲ့အဲ့ဒီတိတ်ခုတ်သမားနှစ်ယောက်အနားကရောက်လာတဲ့အခါဟာဆရာလေးတို့ပါလားဘသူများလဲမှတ်တယ်တာပူးနဲ့တာဘလူးပါလားမင်းတို့တိတ်ခုတ်လာကြတာလားအေးဟုတ်တယ်ငါ့ပါကြီးအိမ်ဆောက်ဖို့အိမ်တိုင်းနဲ့လူလူပဲကွာဒီမယမ်းမြောင်မှာလာရှာတာကကျုံးနေကဒီမှာပေါ်တယ်လीထာလူကပြောလေတော့ကျွန်တော်ကမယမ်းမြောင်မှာပြင်းမရွက်ပင်ကြီးမရှိဘူးလားအိမ်တိုင်ကောင်းပါဗျာအဲ့ဒါလို့အကြံပေးလိုက်တော့ရှိတော့ရှိတယ်အတော်လေးရှာယူရလိမ့်မယ်ကျုံးတော့မလုပ်ပါနဲ့ပြင်းမရွက်ကြီးလည်းအများကြီးကောင်းတာပဲသွားရှာကြည့်ကြည့်အေးကွာဆရာလေးပြောသလိုပြင်းမှသွားရှာကြည့်မယ်မြောင်ပြားပဲရှိတော့တယ်ကျုံးဆိုရေးဒေါ်ကောင်ကြီးမမောင်ဆုံးနဲ့တိုးလို့ခွိနေဦးမယ်ဒါနဲ့ဘယ်သွားကြမလို့လဲရွာပြည့်ရေးခါယူအောင်မယ်ကွာဟာအတော်ပဲထားနဲ့မေးရအောင်ပဲ။သွားရင်လာရင်ရောင်ကြီးဝင်တဲ့လူနေအောင်မတွေ့မိဘူးလား။ဟာတွေ့တယ်ကွ။ငါတို့တိတ်ခုတ်တက်စီကိုရောက်လာတယ်။ဘယ်တော့ကလဲ။အဲငါတို့ဒီထွက်မလာခင်လေးပဲ။ဟုတ်ပြီသူတို့အခုပဲမလဲ။ထွက်သွားကြပြီဘာလို့လို့။အော်ငါတို့သူတို့ကိုကြည့်ရတာကအရေးတကြီးနဲ့တနေရာကိုသွားကြပုံပဲ။ကိုပိုက်သူတို့လက်သွားကြပြီဗျ။လင်းမြလည်းငါပြောတော့ဘာလို့လို့မြ။မင်းမရောင်သေးတာနဲ့ပတ်သက်လိမ့်မယ်ထင်တယ်။ဟာမဖြစ်နိုင်တာ။မင်းမရောင်သေးတာသူတို့မသိသေးဘူးမလား။ကိုပိုက်အတော်လေးညံ့ပါလား။ကျွန်တော်တို့တစ်ချောက်ပြားကိုသွားကြမယ်အပုတ်ကောင်ရဲ့အနံ့ရတယ်သွားကြည့်မယ်ဆိုတော့သားကောင်တကောင်တီလို့ပုတ်နေတာဖြစ်လိမ့်မယ်လာပါဘာညာနဲ့မင်းမယောင်တော့ကိုလိုက်ကြတာပေါ့အချိန်မီတုံးလို့ပြောတာလေအဲ့ဒီတော့ငါတို့နေမျက်စိမျက်နှာပြတ်နေကြတယ်တို့မင်းမယောင်အဲ့ဒီမှာတည်နေတာကိုသိထားလို့ဖြစ်မယ်အခုလဲကြည့်ဒီနေရာကနေကျွန်တော်တို့ကိုစောင့်မယ်ဆိုပြီးထွက်သွားကြတယ်ထေချာသွားတာပြောမယ်တို့အရေးကြီးအမှုရာနဲ့သွားကြတယ်ဆိုတာကစဉ်းစားစရာမလားလင်းမြလည်းကအဲ့လိုဆိုတော့ဟုတ်တယ်ဗျဒါပေမဲ့လို့ကျွန်တော်တို့သူတို့နောက်ကိုလိုက်သွားကျင်တယ်အလင်းမီပေါ့မပြစ်ဘူးထင်တယ်ကိုလေးမင်းမရောင်ကိစ္စကရွာပြန်ရဲစခန်းအချောင်းချရအောင်ပဲဆရာလေးတို့ဘာတွေပြောနေကြတာလဲဘာဖြစ်လို့လဲဒါဘူးနဲ့ဒါဘလူးကကျွန်တော်တို့နောက်ကိုကြည့်ပြီးအံ့ဩတကြီးမိတယ်ဒါကြောင့်ကျွန်တော်ကမင်းမရောင်အလောင်းတွေ့တဲ့ကိစ္စကိုပြောလိုက်ပါတယ်ဟာမင်းမရောင်ဆိုတာကစပုကန်ရွာကလားဟုတ်တယ်သိလားသိတာပေါ့အဲသိတယ်ဆိုပေမဲ့တလောလေးကမှစခန်းကိုရောက်လာတယ်လေသူပြောတာဝက်ဆွဲနှက်ကွင်းသူ့မှာရှိတယ်ရောင်းကျင်လို့တဲ့ဘလူးဝက်ဆွေနှက်ကွင်းဆိုတာကြောင့်လင်းမြလိုင်နဲ့ကျွန်တော်လွန်မင်းစွာပဲစိတ်ဝင်စားသွားတယ်ကျွန်တော်မှရှိတဲ့ဝက်ဆွေနှက်ကွင်းကိုဆန်းလိုက်မိတယ်ဟုတ်ပါပြီပြောပါဦးအဲ့ဒီဝက်ဆွေနှက်ကွင်းဆိုတာကမင်းတို့သူပြသလားပြတော့မပြဘူးရှိတယ်ရောင်းမယ်ပြောတယ်အဲ့တော့ဒီတော့ကျွန်တော်ဖန်အသားလေးစိုးဝင်းကိုလမ်းညွှန်ပေးလိုက်တယ်လေတရုတ်တောင်းစိန်နဲ့မရညီရကိုတွေလားဟုတ်တယ်သူကအဲ့လိုပစ္စည်းတွေကိုအယောင်းဝင်လုတ်တတ်တယ်အဲ့တော့သူကျွန်တော်တဲမှာတ냐အိတ်နောက်နေထွက်သွားတယ်ဘယ်သွားလဲတော့မသိဘူးဟုတ်ပြီဒါဆိုရင်ဒါဘလူးငါတို့ကိုကူညီကွာ
ဒီလိုဆိုပြီးတော့မှတာပုနဲ့တာဘလူးကိုခေါ်ပြီးမင်းမယောင်လောင်းရှိရောက်သွားတယ်။လင်းမလိုက်တယောက်မယုံမရှာမင်းမယောင်လောင်းကိုကိုင်းတွေဆက်သက်တစုံတရာကိုရှာပွေးနေတယ်။ဘာလဲဝက်ဆွန်နဲ့ရှိမလားလို့ဟဲ့လား။ဟုတ်တယ်ရှာလို့တာရှာရတယ်မရှိရှာလို့တော့ဘူး။ကဲတာပုတာဘလူးမင်းတို့တွေမီးလောင်ကုန်းကိုပြန်ပြီးတော့မှတကြီးကိုပြောပြီးတော့ yes ကန်သွားအကြောင်းကြား။ရော့ဒီအတွက်မင်းတို့သုံးဖို့ဒီလိုဆိုပြီးလင်းမလိုက်ကသူတို့နှစ်ယောက်ကိုငွေသား2000ထုတ်ပေးလိုက်ပါတယ်။တာဘလူးအားကြီးလို့ဂျေဆုများကြီးတင်ပါတယ်လို့ဆိုပြီးတာပုနဲ့တာဘလူးကရွာဘက်စီကိုခက်တုတ်ထွက်သွားကြတယ်။အတော်အားကိုးလောက်တဲ့မိတ်ဆွေနေရာဖြစ်ပါတယ်။ကျွန်တော်တို့မယမ်းမြောင်ဘက်ကိုသွားကြမယ်။အဲဒီမှာတိတ်ခုတ်သမားတွေရှိတယ်ဆိုတော့ရောင်ကြီးပွေတို့အကြောင်းမေးလို့ရနိုင်တယ်။တာပုနဲ့တော်မှဆုံးခဲ့သေးတာပဲ။ဟုတ်ပြီလေ။ဒီလိုနဲ့လင်းမြလိုက်တဲ့ကျွန်တော်ကမယမ်းမြောင်ကိုခြေလမ်းတွတ်အလှမ်းလိုက်ကြပါတယ်။မယမ်းမြောင်ကိုတော်တော်လာခဲ့ကြတာကမယမ်းမြောင်ဘွားကိုရောက်တဲ့ခါမှာတော့လူတစ်ယောက်နဲ့ဆုံးပြတ်ပါတယ်။ဘဲကလာလို့ဖယ်သွားမလဲလင်းမြလိုက်ကမေးတော့ဒါငါကမေးရမှာကွာ။အလိုလေးဗျာဘလို့လူပါလိမ့်။ဒါကြောင့်ကျွန်တော်ကစိတ်စိတ်ကြည့်တယ်။အရှက်တည်တည်ညံ့ညံ့နဲ့အသားမမဲခေါင်းလုံးလုံးမျက်လုံးပြပြသူ့မှာဓမ္မတချောင်းနဲ့စတီးတန်ကျုပ်ရဲ့တလေးကိုလက်တွင်းရှူပြီးပခုံးမှတိုင်းလွှဲထားတယ်။တမျိုးမထင်ပါနဲ့ကွာ။ငါကဒီဘက်ကမဟုတ်ဘူးကွာရခိုင်ကလာတာ။ကျွန်တော်နဲ့လင်းမြန်လိုင်ကသူ့ကိုစစ်စစ်ကြည့်နေလေချင်းကြောင့်အဲ့ဒီသူကပြောလာတယ်။အဲ့လိုလုပ်ပါ။ကဲပြောဘာကိစ္စရှိလဲ။လင်းမြန်လိုင်ကခက်တီတီမျက်နှာဘေးနဲ့မေးလိုက်တယ်။ကျုပ်ဒီတော့မှဆင်လာဖမ်းတာ။ဖျားကြီးဆင်ဖမ်းမဲ့သူတဲ့တယောက်သေး။လူကတည်တည်ညံ့ညံ့သူ့မှာစတီးကျုပ်ရဲ့တာပါတယ်။ဓမ္မတချောင်းသာပါတယ်ကျွန်တော်ကတရပြုံးပြုံးပြီးဘာလဲစင်ကောင်ကိုလက်သီးနဲ့ထိုးပြီးမိလဲသွားရင်ကျိုးနဲ့ကြီးဆွဲသွားမှာလားအဲ့ဒါလို့နောက်ပြောင်းလိုက်တယ်ဟွန်းခမည်းကြီးရတာခန့်ညံ့ညံ့လေးရဖြစ်မယ်ဒီမဲ့စတီးကျိုးကိုတွေ့လာကြော့ခွင်းနဲ့ဖမ်းပါကွာမင်းတို့တွေသိချင်လိုက်ခဲ့ဟာမလိုက်နိုင်ပါဘူးဗျာတော်ပါခမည်းဘလို့ဖမ်းမယ်ကျွန်တော်စိတ်ဝင်စားဘူးခမည်းကိုမေးချင်တာတခုမေးမယ်မမှန်ပြောရင်ဖြင့်မနက်ကမှသွားထားတဲ့အစင်ချီကဘယ်မှာရှိလဲဆိုတာကိုပြောပြမယ်ဩတကယ်လားဒါဖြင့်ပြောကွာအမေကမမှန်ဖြစ်မယ်ဟုတ်ပြီခမရဘယ်ရလာတာလဲမယမ်းမြောင်ဖျားကသွားရင်လာရင်ကရောင်ကြီးပွေနဲ့လူနေအောင်မတွေ့ဘူးလားဒီလိုမေးတော့သူကတစ်ချက်စဉ်းစားလိုက်ပြီဟုတ်ပြီတွေ့လိုက်တယ်နှစ်ယောက်အမွန်ကြီးကိုဖြစ်မယ်ရုပ်ချင်းစင်တယ်ဟုတ်တယ်ဘယ်နာတွေလဲပြောစမ်းပါဗျာဘယ်ဘက်ကိုထွက်သွားလဲပြောစမ်းပါအဲမယမ်းမြောင်ဖျားကသွားရင်လာရင်တွေ့တာသူတို့ကတော့ငါမေးသေးတယ်စင်ချီကတွေ့လားလို့ဟုတ်ပြီဆက်ပြောပါဦးစင်နေလို့သိမယ်မသားလို့ပြောပြီးတော့မှထွက်သွားတယ်ကျွန်တော်ကသဘောကျစွာရှိလို့စင်ဖမ်းမဲ့သူကအဲ့လိုလူကအဲ့လိုစော်ကားသွားတာကိုငြင်းခန့်နေသလားကျွန်တော်ကမေးလိုက်တယ်ခမားဆိုလေလုံပါလားကျုပ်ကလူပလန်လေးဗျဟိုနှစ်ယောက်ကထွားတော်ချင်းချင်းသူတို့ပြောသလိုကျုပ်စင်နေမခံရဘဲနဲ့သူတို့ထူထောင်လိုက်တာနဲ့တည်သွားမှာဗျအဲ့တော့အသားလေးအမိကုန်နေရတာပေါ့တော်တော်ထွားတဲ့လူနှစ်ယောက်ဗျခမားတော်ရည်ရတာပဲသူတို့နှစ်ယောက်တည်းထွားတဲ့စင်ကိုတော့ဖမ်းမယ်တဲ့ဒါဘယ်လိုဖြစ်နိုင်မှာလို့ကျွန်တော်ကပြောလိုက်ပြန်တယ်ဟာတုံးလိုက်တာငတုံးကျုပ်ကလူကောင်သေးပေမဲ့ဒါတော့မသေးဘူးဒါရှိတယ်အဲ့လိုဆိုပြီးသူ့ရဲ့ခေါင်းကိုလက်ညှိုးနဲ့ထိုးထိုးပြတယ်။ကဲပြောပါဦး။ညံကိုလှော်အောင်ရင်ရတယ်လी။ခါရပလာမရှိပြီမဲ့ညံရှိတယ်ဗျ။အဲ့လိုဆိုပြီးကျွန်တော်တို့ရဲ့အပားကနေထွက်ခွာသွားလीတော့။ဟေးလူနေ ਉ အလုံးလေးဗျ။ခမရတို့သိချင်တာပြောပြီးပြီပဲ။ကျုပ်ကိုခမရတို့စင်ချီရမပြောလဲရတယ်။ကျုပ်ဘာသာရှာမယ်။ဟာဗျာဒါကြောင့်နေ ਉ ပြောတာပေါ့။ခမရကလည်းလူပူးစိတ်တူပြီပဲ။ဘာပြောလဲ။ငါ့လောက်စိတ်ရှိတာရှိမလား။ထားပါလी။ခမရဒီလမ်းတိုင်းသွား။ရှေ့တမိုင်မရှိတရှိလောက်မှာဝါရောရှိလိမ့်မယ်။အဲ့ဒီဝါတော့မှစင်ကောင်ဝင်သွားပုံရတယ်။ဝါတော့အဆက်မှစင်ချီကတွေ့ရလိမ့်မယ်။စင်ချီပုံလည်းတွေ့တယ်အဲ့ဒီသွား။အဲကျေးဇူးပဲ။ဒါပြင်နာမည်လေးပြောခဲ့ုံလေ။ငါ့ကိုခေါ်မုတ်လို့ခေါ်ကြတယ်။ဘာခေါ်မုတ်တမျိုးကြီးပဲ။ကျွန်တော်ကပြောတော့။ဒါပြင်အောင်တန်းလို့ခေါ်ကွာ။ငါကတော့ခေါ်မုတ်ဆိုတာကိုပဲကြိုက်တယ်။ရွာမှာစင်မန်းသမားခေါ်မုတ်ဆိုတာကမသိသူခက်ရှာရှာ။အဲ့လိုဆိုပြီးတော့မှလိန်ချစ်လိန်ချစ်နဲ့ထွက်ခွာသွားပါလေ။ကဲကိုပိုက်ကြီးကျွန်တော်တို့သူပြောတဲ့မယမ်းမြောင်ကသွားပြီးတော့မှခရက်ချောင်းဘက်ကိုတက်ကြတာပေါ့။အဲ့လိုဆိုပြီးတော့မှကျွန်တော်နဲ့လင်းမြင့်လိုင်းကမယမ်းမြောင်ရှိရကူထွက်ခဲ့ကြတယ်။ဘာဝေးတာမှတ်လို့နိုင်ဝက်တသာရှောက်ရပါတယ်။မယမ်းမြောင်ကိုရောက်ခဲ့တယ်။မယမ်းမြောင်ပေါ့ပေါ့မှကျွန်တော်တို့ခေတ္တနားနေလိုက်ကြတယ်။ဝီစကီတပြားကိုထုတ်ပြီးတောက်လိုက်တယ်။တပြားမကုန်ခင်မှာပဲမယမ်းမြောင်တွေဝင်ခဲ့ကြတယ်။မယမ်းမြောင်ကအတော်ကလေးအခြေသားရေးစင်းနေခဲ့တာရှိတယ်။တပတ်နိုင်ရည်ဒီမှာချက်ချန်းသီးပင်နဲ့ဆင်းပြင်းခွာပင်တွေပေါက်နေတယ်။တောရှောက်ပင်တွေကလည်းနိုင်ရည်အဆက်မှာပေါက်နေကြပါလေ။ဆင်းပြင်းခွာဆိုတာကအနက်ပင်တွေဖြစ်တယ်။စီပဲဝင်တယ်လို့ဆိုပြီးမဲ့ဘယ်လိုသုံးရမလဲဆိုတာကိုမသိတာကြောင့်ကျွန်တော်ကစိတ်ဝင်စားခြင်းမရှိ။ဒါပေမဲ့ဆိုစွတ်တဲ့နေရန်ဆိုတဲ့နေချောင်းလင်းကိုရှောက်ခဲ့ကြတော့အေးစင်စင်ဖြစ်လာရတယ်။လင်းမြလိုင်းကရှိကကျွန်တော်ကနောက်ကဖြစ်ပါတယ်။ချောင်းတွင်ကြောင်တုံးကြီးငယ်တွေရှိခြင်းကြောင့်ကြောင်တုံးတွေမှာရင်းညိတွေကန့်တီးခြင်းကြောင့်ဟန်ချက်ပြက်လူလဲကြတော့မှဆုလို့ကိုထင်းရှောက်ခဲ့ကြရပါတယ်။ဒါတော့မှကျွန်တော်ကအချင်းချင်းအလီလီပဲခြေချော်ခဲ့သေးတယ်။လဲပြိုခြင်းတော့မရှိဘူး။ကျွန်တော်တွက်လိုက်မိတယ်။တကယ်လို့ကျွန်တော်တို့ရှိမှာตายไอ้กองตะกองปอลายเองแค่อย่างนี้ปี้ตับผู้สวยมาก็တော့လုံးဝမဖြစ်နိုင်ကိုပတ်ဖြည်းဖြည်းလျှောက်
ချော်လဲကိုပဲဒုက္ခရောက်မှသိတယ်နော်လင်းမလဲငါသတိပေးတယ်သူကတော့တစ်ချက်ကလေးမှဟန်ချက်ပြတ်သွားခြင်းမရှိဘူးကျွန်တော်တို့ကကသွေချောင်းကိုရောက်ခဲ့ကြတယ်ကသွေချောင်းမှာလင်းမလဲငါသိလို့စားရှာပွေလီတော့ဒါပါပါလိမြေကြီးတင်းကအရာဝတ္ထုတစ်ခုကိုလမ်းကောက်ထုတ်လိုက်တယ်ကျွန်တော်ဆက်စုလို့တဲ့အတွက်လင်းမလဲနားကိုသွားလိုက်တယ်အလိုလေးဝက်ဆွေတစ်ချောင်းပါလားအဖျားပိုင်းပဲအဖျားပိုင်းကိုဆေးနဲ့တုတ်ထားတာဖြစ်တယ်ဒီလိုဆိုရင်ကျွန်တော်ကဘောင်းမြေအတွင်းကဝက်ဆွေတစ်စုံကိုဆွဲထုတ်လိုက်ပါတယ်အဲ့ဒီဝက်ဆွေမှာလည်းအဖျားဆေးတုတ်ထားတာဖြစ်တယ်ဘယ်လိုကြောင့်မလဲပြီးတော့ဝက်ဆွေနှက်ကွင်းဆိုပြီးတော့မှရောင်ကြီးဝေတို့ညီကိုနှစ်ယောက်ကတတ်မှတ်နေကြတယ်ကိုလေးဒီဝက်ဆွေကလည်းကျွန်တော်မှရှိတဲ့ဝက်ဆွေလိုပဲအဖျားပိုင်းဆေးနဲ့တုတ်ထားတယ်ဗျဘယ်လိုကြောင့်မလဲကျွန်တော်ကသိချင်တော့မေးလိုက်တယ်အဲ့ဒီခါမှာဝက်ကနေအတန်ကြားလိုက်ရပြီဟာကန်းသီးပြီလို့လင်းမြလိုက်နဲ့ကျွန်တော်နှစ်ယောက်သာခေါင်းချင်းဆိုင်နေကြတဲ့ကမြားတဲ့ဒဇင်းကကျွန်တော်နားကနေဖြတ်ကျော်သွားပြီကတွေချောင်းနိုင်ရမှာရှိတဲ့တပင်အမြဲတခုကိုသွားဆိုင်နေတယ်ကျွန်တော်ကကြပြာကတိပဲအဲ့ဒီမြားတဲ့ကိုသွားရောက်ဖြုတ်ယူကြည့်တယ်မြားတဲ့ကဝါဖြစ်ပြီအပြားမှာတော့တန်နဲ့ကုတ်ပြီးတော့မှအချုံလှုပ်ထားတာဖြစ်ပါတယ်စနေနေ့ကျလှုပ်ထားခြင်းကိုကြည့်ခြင်းအပြင်ဒီမြားတဲ့ရှင်ကလွန်မင်းစွာမြားကိုကြုံကြုံကျင်ကျင်ပြစ်ခတ်တဲ့သူလက်နက်ပြည့်ကင်ဆောင်တဲ့သူဖြစ်ကြောင်းသိလိုက်ရပါတယ်ဒီမြားတဲ့နဲ့တော်ရုံတရိတ်ဆန်ကောင်းတွေကိုပြစ်ခတ်လို့ရနိုင်တော့ပါတယ်ကိုလေးဒီမြားတဲ့ရှင်ကကျွန်တော်တို့ကိုတမင်တသက်ပြစ်ခတ်လာခြင်းများလားဒါမှမဟုတ်အခြားတနေရာပြင်မှတ်ကိုပြည့်ရာကနေပြီးတော့မှချော်ထွက်လာသလားဆိုတာမသိရဘူးကျွန်တော်တို့လိုရမရဆိုသလိုသတိထားအောင်မြကဲကိုပိုက်ကြီးကျွန်တော်တို့ရှင်းထားကြရင်ကမ်းပေါ်တက်ကြတာပေါ့အဲ့ဒါလိုပြောလိုက်တဲ့အတိုင်းကသွေဆောင်တွင်ခက်လက်လက်ကနေလျှောက်ခဲ့ကြပြီးတဲ့နောက်ချောင်းကနေရံပေါ်ကိုတက်လိုက်ကြတယ်ချောင်းကနေရံပေါ်မှာမြန်ရမ်းမိနေရှိတယ်ဆိုတာကဆို6တာက6ရှိကြတယ်တောင်ကျော်ရွှေရှောက်ဖြစ်ပါတယ်တပင်ကြီးဆိုလို့ဘေးစီလုံးပတ်၄ပြည်တသာရှိကြတယ်မြောင်းတကောင်ကတပင်တပင်ထက်ကနေအော်ဟင်းကကျွန်တော်တို့ကိုကြည့်နေတယ်ကျွန်တော်တို့ကိုမြင်လို့ထိတ်လန့်တဲ့ကြားနဲ့အော်ဟင်းနေတာဖြစ်ပါလေဒီကောင်ကွာအဲ့လိုဆိုပြီးကျွန်တော်ကလက်ထဲမှာရှိတဲ့တနက်နဲ့လှမ်းပြမယ်အပြုတ်အဲ့ဒီမြောက်ကအဲ့ဒီပင်ကလေအောက်ကိုပြုတ်ကျလာပါတယ်ဘလို့လို့မြာပြစ်တော်မပြစ်ရသေးဘူးကျွန်တော်ကအဲ့ဒီလိုတန်တော်ပြောရင်းကအဲ့ဒီမြောက်ပြုတ်ကျတဲ့နေရာကိုသွားလိုက်တယ်မြောက်ကတော့အများစုခံရတဲ့အတွက်ပြုတ်ကျလာတာဖြစ်ပါတယ်ပတ်ဝန်းကျင်ကိုလှည့်ပတ်ကြည့်လိုက်တယ်လူငယ်တယောက်ပါမြားကိုင်းကိုလွယ်ထားပြီးရှောက်လာနေတယ်သူပြစ်လိုက်တဲ့မြောက်ကိုလာကောက်တာဖြစ်ပါလိမ့်မယ်အနာကိုရောက်တဲ့ကအာနာပါလေသာချုပ်ပြစ်လိုက်တာပါအဲ့လိုဆိုပြီးတော့မှမြားစုမြောက်ကိုကောက်ယူလိုက်တယ်ဘာစကားမှမပြောဘဲနဲ့မြောက်ကိုထမ်းပြီးထွက်သွားပါတော့တယ်ဟေးခဏနေဦးကျွန်တော်ကလမ်းကိုဟန်ထားလိုက်တယ်အဲ့လိုဆိုတော့တငယ်ကရက်တံပြီးလမ်းကြည့်တယ်ချုပ်ကိုလာလို့မီးတယ်ဒီတကားတော့မှုန်တင်မျက်နှာဘေးနဲ့ကျွန်တော်တို့စီကိုပြန်လျှောက်လာတယ်အနားရောက်တော့ဘာကိစ္စလဲသူ့အတန်ကြားချင်းအဖြစ်ကျွန်တော်တို့ဘော်ချင်တတ်မှုမရှိတာကိုသိသားနိုင်တယ်ကျွန်တော်ကကျွန်တော်မှရှိတဲ့မြားတံကိုထုတ်ပြလိုက်ပြီဒါမောင်ရင်ပြစ်လိုက်တာလားသူကခေါင်းကိုခါရင်းလိုက်လို့မဟုတ်ဘူးလို့ဆိုတယ်မင်းမဲမြားကင်တာလေဘာညင်းကျင်တာလဲကျွန်တော်ကအဲ့ဒါလိုပြောတော့တငယ်ကမကြည်မနဲ့ကြည်ပြီကျွန်တော်မန္တာပြောတာရုံရုံမရုံရုံမတတ်နိုင်ဘူးကျုပ်သွားတော့မယ်ဒါလို့ဆိုပြီးတော့မှအလဲထွက်သွားပြန်တယ်ကျွန်တော်ကတနက်နဲ့လှမ်းချင်ရင်ကမောင်းကိုတင်လိုက်တဲ့ကအဲ့ဒါကျုပ်များတာမဟုတ်ဘူးဒါလို့ဆိုပြီးတော့မှသူ့ချောင်းမှာလွယ်ပူးထားတဲ့မြားတဲ့နေတီကတချောင်းကိုထုတ်ယူပြီးလက်မကြည့်ဘဲနဲ့နောက်ပြန်ပြစ်ထားခဲ့တယ်ကျွန်တော်ကကောက်ယူကြည့်တယ်ကျွန်တော်တို့အမားကြီးမားတာကိုသိလိုက်တော့တယ်သူ့မြားတဲ့ကဝါးနေတာလေအဖျားပိုင်းချုံထတာဖြစ်တယ်လင်းမြလန်ကကျွန်တော်လက်ထဲကမြားတံကိုတောင်းယူကြည့်ပြီးဒီမြားတံကမြင်ဝါအရင်ပိုင်းကိုလှုပ်ထားတာပဲဗျအဲ့ဒါလို့ဆိုပါတယ်ဒါကြောင့်လဲအလေးချိန်စီးပြီးတော့မှပြစ်အားကောင်းတာကိုကျွန်တော်ကလည်းအဲ့ဒါလို့ပြန်ပြောလိုက်ပါတယ်သူမဖြစ်နေတာသိကြတယ်လင်းမြလန်ကပြောပါတယ်ကျွန်တော်တို့ကအဲ့ဒီနောက်သူသွားလမ်းကြောင်းကိုလိုက်သွားကြတယ်ဒီလူငယ်ကလမ်းလျှောက်မြန်ပါတယ်ကျွန်တော်တို့အမြင်မှာခဏလေးအချိန်မှပဲပျောက်ကွယ်သွားတယ်ချုံပုတ်ပင်တွေကလည်းရှော့ရှော့ထူထူဖြစ်လာတာကိုကျွန်တော်တို့နှစ်ယောက်ကလည်းချုံပုတ်နယ်ပင်တွေရဲ့ကြားဒိုးဝေလျှောက်ခဲ့ကြတော့လာပြမီနောက်ထပ်အတန်းတွေတပိုးဝင်းတဲ့အတန်းတွေချားလိုက်ရတယ်ကျွန်တော်တို့မျက်နှာနားကပ်ပြီးတော့မှဖြတ်သန်းသွားပြီးနဘေးသိပင်စီကိုမြားတဲ့တစ်ချောင်းကစူးနေဝင်သွားပြန်တယ်မြားသွားရလမ်းကြောင်းကိုကြည့်လိုက်တော့လူငယ်လေးပါလားသူပြစ်လိုက်တာဖြစ်တယ်ဘာလို့လဲကွာကျွန်တော်ကမကြည်မနဲ့လှမ်းပြီးတော့အဲ့ဒီကနေပြန်လဲသွားကြစမ်းပါဗျာကျွန်တော်တို့ကိုသတိပေးချင်းချောက်လိုက်ခြင်းများလားဒါကြောင့်ဘာကွာမင်းဘာပြောတယ်ဘာမှလို့ပြောလိုက်တာခမားတို့ရှေးဆက်မသွားဘူးပြောတာဘာပြောတာလဲကွာငါတို့တားမြစ်ဖို့အတွက်မင်းမအရေးချင်းနေရှိလို့လားကဲပြောမင်းဘာအရေးချင်းရှိလို့လဲသူကခေါင်းကိုခါရမ်းပြီးတော့မှကျုပ်ရဲ့အရေးချင်းကလားကိုရံပြောရတဲ့ခင်ဗျားတို့မျက်မြင်ဆိုရင်သိနိုင်မလားအဲ့လိုဆိုတော့ကျွန်တော်ကလင်းမြလန်ကိုစိတ်စိတ်ပြုံးပြလိုက်တယ်အတော်လာတဲ့ခေါင်းလေးပါလားလို့ပေါ့ဒီကလူငယ်လေးကကျွန်တော်တို့ကိုကြည့်ပြီးပြုံးပြလာလို့ကျုပ်ဘာကြောင့်အဲ့လိုလောရတဲ့ဆိုတာသိကြည့်ရှင်းနေနေရှောက်ကြည့်လိုက်လေဒီလိုပြောပြီးအဲ့ဒီနေရာကနေပြေးထွက်သွားတယ်ကျွန်တော်တို့ကပမာမကန်လုတ်တယ်ထင်တော့ကျွန်တော်လဲတောက်ခေါက်မိလိုက်တယ်ကိုပိုက်ဒီလောက်လဲဒေါသထွက်မနေနဲ့ဗျသူပြောသလိုရှင်နေနဲ့ရှောက်ကြည့်ရတာပေါ့အဲ့လိုဆိုပြီးလင်းမြလန်ကရှေ့ဘက်ကိုရှောက်သွားပါတယ်အထံကျရှောက်ပြီးတဲ့အခါကျွန်တော်တို့ရှေ့လျှောက်လမ်းမှာဒေါ်စင်ရန်ကြီးတကောင်ရှိနေပါလား
ဝရုံအုံငယ်ဘင်းကအရွက်တွေကိုနှမောင်းနဲ့ဆွဲယူစားတောင်းနေတာဖြစ်ပါတယ်။အစာမက်နေခြင်းကြောင့်ကျွန်တော်တို့ကမမြင်မိတာပါ။ဒီလိုဆိုတော့လေးမြလိုင်ကကျွန်တော်ပါခြေလှမ်းတွေရပ်တန့်သွားတယ်။တိတ်တိတ်နေငါငေးကြည့်နေတယ်။ဘယ်လိုလုပ်မလဲ။ရှောင်သွားတာကောင်းပါလေ။လေးမြလိုင်ကပြောလေပြောနောက်ကိုလည်းပြန်လှည့်လိုက်တယ်။ကျွန်တော်တို့ဒေါ်စင်ဟိုင်းကောင်ကြီးနဲ့ခလန်းလန်းကိုပြန်ရောက်သွားတဲ့အခါမှာတော့နနေကြီးဒီချုပ်ကိုယေရှုတင်ရမယ်မသိပါလား။အသံလာကိုလှမ်းကြည့်လိုက်တယ်။လူငယ်လေးပါပဲ။ကျွန်တော်တို့ကိုသတိပေးတားလာတဲ့လူငယ်လေးပေါ့။ယေရှုတင်မှာတော့ကမင်းတို့ကိုမပြောဘဲနဲ့ရှေ့ဆက်သွားမယ်ဆိုရင်ဖြင့်တွေ့ကြမှာပေါ့ငါတို့မှတနက်တည်းပါတယ်လीဒီလိုဆိုပြီးကျွန်တော်ကတနက်ကိုလှမ်းပြလိုက်တယ်ယေရှုတင်ရမှာဆိုလို့အဲ့လိုပြောတာလားမဟုတ်ပါဘူးလင်းမြလန်ကကြပါကတိပဲဝင်ရောက်ပြောလာတယ်လင်းမြလန်ကအဲ့ဒီလူငယ်ကိုစိတ်စိတ်ကြည့်ပြီးတော့ကျွမ်းကျင်တယ်မဟုတ်ဆိုဖြစ်မယ်ဒါလောက်ကြီးလည်းမဟုတ်ပါဘူးလင်းမြလန်ကပြန်ပြောလိုက်တယ်ကျွန်တော်သင်ယူခြင်းတယ်ဒီလိုပြောရင်ကတပင်ပေါ်ကဆင်းလာခဲ့တော့တယ်ရပါတယ်ခြားတိတ်ရလင်းမြလန်ကအဲ့ဒါလိုပြောဆိုပြီးသူလက်တွင်ကတနက်ကိုလက်တစ်ပြက်မိုးပေါ်ကိုထိုးချိန်လိုက်လို့ဒိန်းကနေပြစ်ချလိုက်တယ်လူငယ်သားလည်းမဟုတ်ဘူးကျွန်တော်လည်းလင်းမြန်လန်ကိုတန်းတော်နဲ့ကြည့်လိုက်တယ်မိုးပေါ်မှာငှက်ရှိတယ်ဆိုတာကိုမော့မကြည့်ပဲနဲ့ဘယ်လိုသိလိုက်လဲကျွန်တော်ကမေးလိုက်တယ်ကျွန်တော်ကမေးလို့ပဲလူငယ်ကမေးလို့ချင်းဖြစ်ပါတယ်မြေပြင်မှာငှက်တစ်ကောင်ရဲ့အရေးကိုတွေ့တယ်လေဖခင်ကြီးဒါကြောင့်ပဲလင်းမြန်လန်ဆိုတာဖြစ်နေတာများလားလူငယ်လေးကဒူးကွေးယူသည်ဥညူလူကျွန်တော်တောင်းပန်ပါတယ်သဘောပေါက်သွားပါပြီဒါကြောင့်အဲ့လိုဆိုပြီးလူငယ်ကသူကားကြမှာထိုးထားတဲ့ဝက်ဆွဲတစ်ချောင်းကိုထုတ်ပေးတယ်။အပြားပိုင်းစေးနဲ့ချေထားတဲ့ဝက်ဆွဲတစ်ချောင်းပါ။ကျွန်တော်ကလင်းမြလန်ကိုပြလိုက်တယ်။ဒီကဝက်ဆွဲကြီးကြည့်ရတာ။အပြားကိုစေးနဲ့တီချေထားတာကြီးပဲ။ဘာသဘောလဲမသိဘူး။ကျွန်တော်ကမီးတော့။ဒီမဲ့ကောင်လေးတခုမေးလို့ရမလား။ဒီဝက်ဆွဲကဘာဖြစ်လို့အပြားပိုင်းမှာအနက်ရောင်တုံလင်းထားတာလဲ။ကျွန်တော်ကမေးလိုက်တော့လူငယ်လေးကမျက်စိမျက်နှာအတော်ပြတ်သွားတယ်။ပြီးတော့ကျွန်တော်ကိုသေချာကြည့်လာပြီ။ဘာပြောတာပါလိမ့်။အနက်ရောင်ဆေးထုတ်ထားတာလေလား။မဟုတ်ဘူးလား။ဘယ်လိုဖြစ်နိုင်မှာလဲ။သူ့မူရင်းပုံစံမှာကျုပ်ဒီဆရာကိုလေးစားလုပ်ပေးတာအဲ့လိုဆိုတော့ကျွန်တော်ကအဲ့ဒီဝက်ဆွဲပြားနေရာကိုရောင်ကြီးဝေလို့တို့ထားနေချစ်ကြည့်တယ်စေးတို့ထားခြင်းမဟုတ်တာတဘာဝဖြစ်နေတာကိုတွေ့ရတယ်ဒါတာမိုးကြီးတယ်မလားဟုတ်တယ်ဒါပေမဲ့ဘယ်နေရာမှာသုံးရတယ်ဆိုတာကိုကျုပ်လည်းမသိတယ်လို့ဘသူမှလည်းမသိကြသေးဘူးထင်ပါရဲ့ဘလို့ဘလို့ကျွန်တော်လုံးဝနားမလည်ပါဘူးဒီဝက်ဆွဲကိုလိုချင်တဲ့သူတွေရှိတယ်ဒါပြင်ဘာလို့ငါတို့ဒီလောက်တာမိုးကြီးတာပေးရတယ်လဲစေတနာရှိပြီးတော့မှလေးစားလို့ပေါ့ဗျာထားတော့မှတစ်ချောင်းပြောက်သွားလို့အဲ့လိုဆိုတော့ကျွန်တော်ကခောက်ရထားတဲ့ဝက်ဆွဲတစ်ချောင်းကိုသတိရလိုက်တယ်ဒါသည်လည်းအစ်စ်ဖြစ်လိမ့်မယ်ဒီအချိန်မှာလူငယ်လေးကလှည့်ထွက်သွားတော့တယ်ကျွန်တော်တို့လည်းတားဆီးချင်မရလိုက်တော့ဘူးလူငယ်လေးကအတော်ဝေးကိုရောက်သွားပြီကျွန်တော်ကအဲ့ဒီဝက်ဆွဲကိုကြည့်ပြီးတော့မှရခင်ရထားတဲ့ဝက်ဆွဲတစ်ချောင်းနဲ့အခုရတဲ့တစ်ချောင်းတို့ကိုအတူဘောင်းမီတွေထည့်လိုက်တော့တယ်ဒီကောင်လေးကြည့်ရတာတမျိုးပဲဗျလင်းမြလန်ကပြောလာတော့ဘယ်လိုလဲဗျရှင်းပြပါလားအော်သူ့မှာနောက်ဆန်တင်းစရာရှိတဲ့ပုံပါပဲကျွန်တော်တို့နဲ့သာစကားပြောနေရတယ်သူမျက်လုံးကခနာမငင်ဖြစ်နေပုံမြသူ့နောက်ကိုတရားလိုက်နေတာကိုရှာနေတဲ့ပုံနောက်ကြောမလုံးတဲ့ပုံလင်းမြလန်ကအဲ့ဒါလိုပြောလာတော့ကျွန်တော်လည်းအံ့ဩမိသွားတယ်ကဲကိုပိုက်ကြီးကျွန်တော်တို့သွားကြစို့ဖယ်သွားမှာတော့ကိုလင်းပြောစရာလိုသေးလားဗျာရောင်ကြီးရောင်လေးတို့ကိုတွေ့ဖို့အတွက်အရေးကြီးတယ်အဲ့ဒီလိုနဲ့လင်းမြလန်နဲ့ကျွန်တော်ကရှေ့ဆက်တောတူခဲ့ကြပြန်တယ်မြားကင်လူငယ်လေးထွက်သွားလမ်းကြောင်းကိုပဲဖြစ်ပါတယ်ဒီကောင်လေးကဘာကြောင့်တံပိုးကြီးပါတယ်ဆိုတဲ့ဝက်ဆွဲကိုကျွန်တော်တို့ကိုပြီးသွားတာလည်းမသိဘူးလမ်းသွားရင်ကကျွန်တော်ကမီးတော့တံပိုးကြီးဝက်ဆွဲဆိုတော့ဟုတ်ချင်မှဟုတ်မှာပါဒါပေမဲ့လို့ဒီဝက်ဆွဲကထူးတော့ထူးတာစီးချေထားတာမဟုတ်ဘူးဗျဒါဆိုရင်တော့တံပိုးကြီးနဲ့တမ냐ဒီကိစ္စရသေဓမ္မပါလာနဲ့တွေ့ရင်ပြင်မေးကြည့်အောင်ပဲအဲ့လိုစကားတပြေပြောင်းနဲ့ကျွန်တော်တို့ရှေ့ဆက်လျှောက်ခဲ့ကြတဲ့အခါຫນွေတွေရှက်ຫນွေနေတဲ့ဒေါ်စင်းစင်းဆိုလေးကိုရောက်ခဲ့ကြတယ်တက်ခွခွနဲ့အတန်ဒီချရတယ်တကောင်တော့ပြစ်ချရင်ကောင်းမယ်ဗျဘာလဲကိုပိုက်စားနေမလားဟုတ်တယ်ဒါဖြစ်ရင်လည်းမြောက်ကိုတော့မပြစ်နိုင်ဘူးဗျကျွန်တော်စားစရာတစ်ခုပြပေးမယ်။အလိုလီကျွန်တော်တို့သစ်ပင်ရွယ်ဒီဘက်မှာမြောက်တွေအော်ဟစ်လောက်ခတ်နေတာကိုသာမြင်တယ်။တခြားသားကောင်ရေလို့မမြင်ဘူး။လင်းမြလန်ကဘာသားကောင်ကိုတွေ့ထားပါလိမ့်။ကျွန်တော်ကပအဝန်းကြီးကိုစီစီကြည့်တယ်။မိဒီသားကောင်မှမတွေ့ဘူး။ဒါကြောင့်လင်းမြလန်ကိုကြည့်တယ်။လင်းမြလန်ကကျွန်တော်ကိုပြုံးပြလာပြီးကိုပိုက်ကသစ်ပင်ဘောကြီးကြည့်နေတာကိုဘင်းကပင်ကြီးကိုတွေ့လာဟိုမှာကြည့်။ဒါကြောင့်ကျွန်တော်ကသစ်ပင်မျိုးစုံမင်းကြီးရဲ့ကြားကဘင်းကပင်ကိုရှာလိုက်တယ်။ဘင်းကပင်အောက်မှာဝက်တိုက်တစ်ခုတွေ့လိုက်တယ်။အပြည့်ချောက်တီပုံရက်ရှိတဲ့ကြားကလှုပ်ခတ်နေတာကြောင့်မလို့အစွမ်းကိုမျက်လုံးကိုဖွင့်ကြည့်ရတယ်။ဟုတ်ပါ။တော့အမတကောင်လဲလျောင်းနေပါလား။ကျွန်တော်တို့ကမြင်ဟန်မတူဘူး။သားမွေးမွေးဝက်မလားကိုလေးပြစ်ဖို့မသိပါဘူး။ကျွန်တော်ကအဲ့ဒါလိုပြောတယ်။ဒီကကလင်းမြလိုင်ကသူ့ရဲ့တနက်ပြောင်းကိုဝမ်းမကောင်ရှိရကိုလှမ်းချလိုက်တဲ့ကကျွန်တော်ပြောတာကိုမကြားလို့ဖြစ်မယ်ထင်ပြီးခက်ချက်ချင်းနဲ့ထပ်ပြောတယ်။သားမွေးတော့မဲ့ဝမ်းမဖြစ်မယ်ဗျမလုပ်ပါနဲ့။လင်းမြလိုင်ကဘယ်လိုဖြစ်တယ်မသိမုံဆိုးစီကိုဖောက်လေသည်လား။ဒိန်းကနေအတန်ထွက်သွားပြီ။သာပြိမဲ့ပြင်းထန်တဲ့ရန်အပောက်ခွဲတဲ့ထွက်ပေါ်လာပြီးတဲ့နေ့တစ်ပြိုင်နဲ့တော်ဝမကအတိုက်တွင်းကနေချက်ချင်းပဲထားပြေးသလိုဝက်တားရဲ့နောက်မှာ
ခလလက်မှာရှိတဲ့ဘင်္ဂဘင်အနေဆုံးခိုင်းထက်ကတစုံတရာကမြေပြင်ကိုပြုတ်ကျသွားတာတွေ့လိုက်ရတယ်။ဟာဘာကြီးလဲဗျ။ကဲလာဗျာလိုက်ခဲ့ကြည်။ဒါလို့ဆိုတော့ကျွန်တော်ကလည်းလင်းမြင့်လိုင်းနောက်ကိုလိုက်သွားပါတော့တယ်။ဝက်တိုက်ကိုရှောင်ခွင်းပြီးတော့မှနောက်ဘက်အခြေကိုသွားလိုက်ကြပါတယ်။ဖေယားကြီးခေါင်းကြီးမော်နေတယ်ဖို့ခေါင်းကြီးပါလား။ဝမ်းမာတော့အသက်ပြည့်ပြီထင်ပါရဲ့။အဲ့ဒါလို့ကျွန်တော်ကသားမွေးတော့မဲ့ဝမ်းမာအတွက်ဆွေးပြီးတော့ပြောလိုက်ပြီ။မပူပါနဲ့ဗျာ။ကျွန်တော်တို့ထွက်သွားပြီးမကြာလောက်တဲ့အချိန်မှာဒီဘက်မှာပြန်ရောက်လာပါလိမ့်မယ်။ဟုတ်ဒီပြည့်စီမဟုတ်ဒီပြည့်စီကျွန်တော်ကလင်းမြင့်လိုင်ရဲ့ပြောစကားအရစိတ်သက်သာရလိုက်ပါတယ်။လင်းမြင့်လိုင်ကဖောက်ကောင်ကိုကောက်ယူရင်းကကျွန်တော်တို့ဒီတိုင်းသွားပြီးတော့မှရှေ့ထက်လန်းလန်းမှာချောင်းလေးတစ်ခုတွေ့နိုင်တယ်။အဲ့ဒီချောင်းထဲမှာရေရှိရင်ဖြင့်ချက်ကင်းလက်ကင်းသားတဲ့နေရာလေးရှာပြီးခဏနားကြမယ်ဗျ။ဒီလိုဆိုပြီးလင်းမြင့်လိုင်ကဖွတ်တီကိုတန်းလန်းဆွဲပြီးတော့မှချောင်းရှိလောက်တဲ့နေရာကိုထွက်သွားပြန်ပါတယ်။ကျွန်တော်ကနောက်ကကတ်လိုက်သွားတယ်။တနေ့တန်းကြောင့်အစ်ပင်ထက်ကမြောက်ကောင်ကြီးကတော့ဖေကိုရောက်သွားတယ်မသိဆိုရပါမယ်။မဝေးလောက်တဲ့တပင်ထက်မှာတော့မြောက်သားပေါက်လေးကိုပိုက်ထားတဲ့မြမကြီးတကောင်ကမျက်စိမျက်နှာပြနေကျွန်တော်တို့ကိုကြည့်ပြီးထိုင်နေတာကိုတွေ့ရတယ်။သူ့အသက်အတွက်စိုးရိမ်နေပုံ။ကျွန်တော်ကလက်တွဲမှာရှိတဲ့တနက်နေ့လှမ်းပြမဲ့ဟန်လှုပ်လိုက်ပြီးမဲ့လေ။မြမကြီးကအဲ့ဒီနေရာကနေပြေးထွက်သွားခြင်းအလင်းမရှိပါဘူး။ဒါကြောင့်ဒီမြမကြီးဘာဖြစ်နေလဲမသိဘူး။လင်းမြင့်လိုင်ကလမ်းကြည့်လိုက်ပြီးထိုင်ရရထားပုံပြီပဲ။အဲ့ဒါလိုပြောလေပြောလင်းမြင့်လိုင်နဲ့ကျွန်တော်ကအဲ့ဒီမြမကြီးနဲ့အနီးကဆုံးနေရာကိုရှောက်သွားကြတယ်။အနီးကရောက်သွားပြီမဲ့မြမကြီးကထွက်ပြေးခြင်းမရှိတော့နှစ်ယောက်သားစိတ်စီကြည့်လိုက်တယ်။မြမကြီးရဲ့ခြေထောက်မှာများတဲ့ဒဇင်ကစိုက်နေတယ်။မြမကြီးကရင်ဝင်မဲ့တန်းငယ်ကိုစိတ်မချလို့ထန်ရပြင်းထန်ပြီးမဲ့တင်းခန့်နေပုံ။ဘလို့လုံးမလဲကိုလေ။မမြင်ရဆရာပဲဗျာ။ကျွန်တော်ကအဲ့ဒီမြမကြီးရဲ့ဒုက္ခကိုဘလို့ဖြေရှင်းရမယ်ဆိုတော့ကိုစဉ်းစားမိတယ်လို့လင်းမြလိုင်ကလည်းစဉ်းစားနေရတူပါတယ်။အတန်းကြာတဲ့ကလင်းမြလိုင်ကသူ့လက်တွဲမှာရှိတဲ့တနက်နဲ့မြမကြီးကိုထိုးချိန်လိုက်တယ်။မြမကြီးရဲ့မြေပေါ်ကမျက်ရည်တွေစီးကြလာတယ်။ဒီမြင်ငွေးကြောင့်တတော်ကလွန်မင်းစွာစိတ်ထိခိုက်သွားရတယ်။ကိုလင်းကြီးတခြားနည်းစဉ်းစားပါဦး။အဲ့ဒါလို့ဆိုတော့လင်းမြင့်လိုင်ကသူ့လုံးမဲ့အစီအစဉ်ကိုပယ်ချလိုက်ပုံရတယ်။မြမကြီးကိုချိန်ပြထားတဲ့တနက်ကိုမြေကိုစိုက်ချလိုက်ပါတော့တယ်။မြမကြီးကကျွန်တော်တို့ကိုကြည့်နေတယ်။ကျွန်တော်တို့ကမြမကြီးကိုကြည့်နေတယ်။အဲ့ဒါလို့ပြန်လည်ကြည့်နေတဲ့ကြားကခလလန်းချုံပုတ်ရှိရာကိုနှစ်ယောက်သားလှမ်းကြည့်လိုက်မိကြတယ်။လူငယ်လေးထွက်လာတယ်။မြားကင်လူငယ်လေးပါကျွန်တော်သူ့မှာရင်ဝင်ပိုက်သားရှိမယ်မသိဘူးဗျာ။စားကလည်းစားတာနဲ့ပြက်လိုက်တာ။နောက်ကျောကဆိုတော့မသိရဘူး။ဒီလိုပြောရင်ကလူငယ်လေးကအနာကိုရောက်လာတယ်။မြေပြင်ကိုပြုတ်ချလာတဲ့အခါမြမကြီးပိုက်ထွေးထားတဲ့မြောက်သားပေါက်လေးကမိခင်မြမကြီးရဲ့လက်အစုံနဲ့ထွေးပိုက်ခံထားရလေတော့ရုံထွက်မရဖြစ်နေတယ်။တကွက်ကွက်နဲ့အသံအော်နေတယ်။မြားကင်လူငယ်ကအသက်ထွက်သွားပြီဖြစ်တဲ့မြမကြီးရဲ့လက်ကိုဖြီးပြီးလိုက်တာနဲ့မြောက်ကလေးကပြေးထွက်သွားတော့တယ်။မြမကြီးရဲ့ကြောဘက်အတွင်းကမြားဒစင်ဝင်နေတယ်။အဲ့ဒီတန်းအားကြောင့်မြမကြီးတည်ဆုံးသွားတာဖြစ်ပါတယ်။မြားကင်လူငယ်လေးကမြမကြီးကိုဆွဲမလေတာကြောင့်မင်းစားရလား။ကျွန်တော်ကမြားကင်လူငယ်ကိုမကြည်မနှက်နဲ့မေးလိုက်တယ်။မြားကင်လူငယ်ကခေါင်းကိုရမ်းပြီးတော့မှဘယ်လိုစားမှာလို့မြာ။ကျွန်တော်မြမကြီးကိုတချို့ပေးမလို့ပါ။အဲ့ဒါလို့ဆိုတော့ကျွန်တော်ကမြားကင်လူငယ်ပေါ်နားလေသွားတယ်။ဒါကြောင့်မြမကြီးကိုမြုပ်နှံဖို့လူငယ်လေးတွင်တူးနေတာကိုဝိုင်းဝန်းကူညီပေးလိုက်တယ်။မင်းစားနေပြီဆိုရင်ဖြင့်ဖွတ်သားစားကြည့်ကွာ။လင်းမြလင်ကသူ့လက်တွင်ကဖွတ်တီကောင်ကိုကမ်းပေးလိုက်ပါတယ်။ရပါတယ်ကျွန်တော်သွားတော့မယ်။မင်းစားနေတဲ့ဆိုကျွန်တော်ဘာမှမစားချင်တော့ပါဘူး။ဒီလိုပြောပြီးမြားကင်လူငယ်ကကျွန်တော်တို့ရဲ့အနာကနေထွက်သွားပြန်တယ်။မြားကင်လူငယ်ထွက်သွားပြီးအမြင်ကနေပျောက်သွားတော့ကျွန်တော်နဲ့လင်းမြလင်ကလည်းနားနေဖို့နေရာကိုရှာလိုက်ကြတယ်။လင်းမြလင်ကချောင်းကိုတွေ့လိုက်တဲ့အတွက်ဝမ်းသာသွားပါတယ်။ချောင်းမှာရေရရှိတယ်ဆိုပြီးမှရှိုံသာဖြစ်ပါတယ်။ဒါကြောင့်ချောင်းတင်းကိုဆင်းလိုက်ကြတယ်။ချောင်းတစ်ဖက်ကမ်းမှာတော့မြေပြင်ဖြစ်နေတယ်တပက်ကမ်းဘုတ်ကိုတက်လိုက်တယ်အောက်ပေါင်းရှင်းတယ်တပင်ကြီးတွေဆိုပြီးမဲ့ဘေးမှာရွက်ကြီးပင်မျိုးသာဖြစ်ပါတယ်ကျွန်တော်တို့ကဘေးမှာရွက်ကြီးပင်ကြီးတပင်အောက်ကိုသွားပြီးခြေစမ်းလက်စမ်းထိုင်လိုက်ကြတယ်ခဏနေတော့ဒီကောင်ကိုခင်မယ်ဗျလင်းမြင့်ငါဆိုတော့ကျွန်တော်ကခဏသာထိုင်လိုက်ပြီးပြန်ထလိုက်လို့ခုံးလင်းနားဗျကျွန်တော်ထင်းကြောက်တွေဆုလိုက်အောင်မယ်ဒီလိုဆိုပြီးနေရာကထွက်ခဲ့ပါတယ်မဝေးလောက်တဲ့နေရာလောက်ကထင်းကြောက်တွေဆူဆောင်းရရှိလိုက်တယ်ပြီးတော့လင်းမြင့်လိုင်တပင်ချုံးမိထိုင်နေတဲ့သူ့ရဲ့နှပေးကဖောက်ကောင်ကိုယူပြီးတော့မှချောင်းရည်စက်မှာအသားဖြတ်လိုက်တယ်။တုံးတပီအသားတွေကိုတစုထိုးလိုက်တယ်။ကျွန်တော်ခေါင်းနဲ့မူးနေလို့ခဏနားလိုက်မယ်ဗျ။နားပါကိုလေဘလို့ပြစ်တာလဲနေရင်ထိုင်ရင်။ကျွန်တော်မြမကြီးရဲ့မြင်ခွင့်ကြည့်ပြီးတော့မှကျွန်တော်လေးစိတ်ထိခိုက်သွားတာများလား။ဖြစ်နေတယ်ကိုလေ။ဒါဖြစ်ရင်ကိုလေးစိတ်စိတ်ကြည့်ကြည့်ဦး။သွေးတို့များရှိနေရောသလား။ပြန်တော့စိတ်ကြည့်ရမှာပေါ့ဗျာ။အဲ့လိုဆိုပြီးလင်းမြလိုင်ကတပင်ကြုံပြီးမျက်လုံးစုံကိုမှိတ်လိုက်တော့ကျွန်တော်ကထင်းချောက်တွေကိုမီးရှို့လိုက်ပြီးဖွက်သားတွေကိုမီးခင်လိုက်ပါတယ်။လင်းမြလိုင်ရဲ့ဘောင်းမီးအိမ်အတွင်းကဝီစကီပလင်းပြားလေးကိုထုတ်လိုက်တယ်။ကိုပဲက
ကျွန်တော်မတော့သေးဘူးဗျာအဲ့ဒါလို့ဆိုတော့ကျွန်တော်ကတယောက်တည်းတဆူဆူတောင်းနေလိုက်တယ်ဖော်သားမိခင်ကိုလှန်လောပေးနေတယ်အဲ့ဒါလို့ရှေ့စင်မှာရှေ့တောင်ကျောဘက်ကလှူရှားသွားတာကိုတွေ့လို့လှမ်းကြည့်လိုက်တယ်ကျွန်တော်တို့ခြေရကန်လိုက်နေတဲ့ရောင်ကြီးရောင်လေးနှစ်ယောက်ပါလားကျွန်တော်တို့ကိုမြင်ရမတူရှေ့တူရှုကိုသာခတ်တွက်ရှောက်သွားကြတာဖြစ်ပါတယ်လင်းမြင်လိုင်းကိုလည်းနှိုးပြီးတော့မှနောက်ရောင်ကန်လိုက်လို့ပြီးမြင်လင်းမြင်လိုင်းရဲ့ကျမ်းမာရေးအခြေအနေကြောင့်နားပါစီသဘောနဲ့မသိရင်ပြုတ်လိုက်တယ်လင်းမြင်လိုင်းတယောက်အိပ်ပျော်သွားဟန်ပြီဟောက်လို့ပဲနေပါသေးတယ်တတော်ကြတော့ဖော်သားမိခင်စားဖို့ကြက်နေပြီကျွန်တော်ကဘူဘူးလောင်လောင်ပဲအသားတွေကိုကိုက်ဖက်စားလိုက်ပါတယ်စားလောင်နေတာထက်အမီးလိုငါလိုတော့ဘူဘူးလောင်လောင်ကြားကနေတမိမိဝါးနေလိုက်တယ်အဲ့ဒါလို့ရှိစင်မှာလင်းမြန်လန်တယောက်လွလွန်လာတယ်မျက်လုံးစုံကပွင့်လာတယ်ကြောမိကိုခွာတယ်နေသားရဲ့လားကျွန်တော်ကမေးတော့ OK သွားပြီစောစောကအစိတ်မချမ်းသာစရာမြင်ကွင်းကြောင့်မလို့သွေးတိုးသလားမသိပါဘူးဖြစ်နိုင်တယ်အခုရောခေါင်းတော်ကြည်သွားပြီချက်ပြီကိုလေကျွန်တော်ကဖွက်သားစားဖို့ပြောတယ်တံငုံလောက်ဗျာကျွန်တော်ကဝီစကီပြားလေးကိုလှမ်းပေးလိုက်ပါတယ်လင်းမြင့်လိုင်းကတံငုံမောသားလိုက်ပြီးဖွက်သားတုံးကိုလှမ်းဝင်လိုက်တော့ဒါစားအေးနေပြီကျွန်တော်လက်တွင်းကဖွက်တုံးတစိုးထိုးကိုပေးလိုက်ပါတယ်အဆင်ပြေနေပြီဗျအဲ့ဒါလို့ပြောလာတယ်ပြီးတော့တံငုံမောသားလိုက်ပြန်တယ်ကိုလင်းအိပ်ပျော်နေတုန်းကရောင်ကြီးရောင်လေးကိုလှမ်းတွေ့လိုက်တယ်အလိုလေးဗျာကျွန်တော်နှုတ်လိုက်ပြီးရောကိုလင်းနေတိုင်းမကောင်းနေတာနာပါစီဆိုပြီးမနှိုးတာဘယ်ဘက်ကိုသွားကြလဲမြားကင်လူငယ်ထွက်သွားရဘက်ကိုပဲဒါဖြင့်လဲစားတော့ပြီးသွားကြစို့အဲ့ဒါလို့ဆိုလေးတဲ့အတိုင်းလင်းမြင့်လိုင်းနဲ့ကျွန်တော်ကချောင်းတစ်ဘက်ကိုပြန်ကူးသွားကြပြီမြားကင်လူငယ်နဲ့ရောင်ကြီးရောင်လေးတို့ထွက်သွားရကိုခြေဦးတည့်လိုက်ကြပါတယ်ရောင်ကြီးရောင်လေးတို့သွားတဲ့လမ်းကမြားကင်လူငယ်သွားတဲ့လမ်းပဲဗျဒီတော့ကျွန်တော်တို့တွေလည်းအဆင်ပြေတယ်ပြောရမှာပေါ့ကျွန်တော်တို့ရောင်ကြီးရောင်လေးကိုလည်းတွေ့ကျင်တယ်မြားကင်လူငယ်ကိုလည်းတွေ့ကျင်တယ်ဘသူကိုတွေ့တယ်ကျွန်တော်တို့အတွက်အပြေတခုတော့ရလိမ့်မယ်ဒီမှာရဲ့ဒီလိုပြောရင်ကလင်းမြန်လိုင်းကရှေ့ကနေဦးဆောင်သွားတယ်အဲ့လိုနဲ့ကျွန်တော်တို့ကကျွန်တော်တခုကိုရောက်လာပါတယ်ကျွန်တော်တွင်ကျွန်းမင်းဒီအပေါက်များတော့ကိုတွေ့ရတယ်အောက်ချီမှာတော့ကျွန်းရဲ့6တီရှိနေပါတယ်မြက်6ပင်ဒီအနေငယ်သာရှိပါတယ်ကျွန်တော်တွင်စားပြုပင်နဲ့ဇင်ပြုံးပင်ချို့လည်းရှိနေပါတယ်အဲ့ဒါလို့ကျွန်တော်တွင်လျှောက်လာခဲ့ကြတော့ကျွန်တော်တို့ရဲ့သွားလမ်းအရှိခိုင်တရာဝန်းကျင်မှာဂျီငယ်တကောင်ကိုလမ်းတွေ့လိုက်တယ်အချင်းကညနေနေဝင်ကြီးတရောအချင်းဖြစ်ပါတယ်ကျွန်တော်တို့ဒီညကျွန်တော်လေးမှာပဲစကန်ချအေးရမယ်ထင်ပါရဲ့လို့ကျွန်တော်ကပြောလိုက်တယ်စကန်သားပါလေဗျာဒါဖြင့်ရှေးကကြီးကိုညစာအတွက်လိုအပ်တယ်ထင်ပါရဲ့ကျွန်တော်ကပြောရသေးတယ်လင်းမြင့်လိုင်းကသူ့လက်တွင်မှာရှိတဲ့တနက်ကိုကြီးကိုလှမ်းပြီးတော့မှပြင်မဲ့တာချိန်ရပြီးဖြစ်တော့တယ်အဲ့ဒီအချိန်လေးမှာပဲကြီးကဘာကြောင့်ရမသိချက်ချင်းဆိုသလိုအဲ့ဒီနေရာကအပြေးသွားလေတာကြောင့်လင်းမြင့်လိုင်းကလည်း snap shot ဖြစ်လိုက်ရပါတော့တယ်ဒိန်းကနေတနက်တန်းမြေထွက်သွားပါတယ်လင်းမြင့်လိုင်းပဲကြီးကတော့ကန်ဆိုးလေးတွေပြောရမယ်ဝေးဝေးကိုပြေးမသွားနိုင်ဘူးခွေလဲသွားပါတော့တယ်လာပြကိုပိုက်လင်းမြင့်လိုင်းခွန်ရနောက်ကိုလိုက်သွားရတယ်ကြီးဒီကနောက်ရောက်တဲ့ခါမှာတော့ကြီးကအသက်ထွက်သွားပြီလင်းမြင့်လိုင်းပြစ်လိုက်တဲ့ကြီးချောင်းကတော့ကြီးလေးရဲ့နှလုံးသားကိုထိုးပေါက်ဝင်သွားရရှိပါတယ်ကျွန်တော်တို့ကအဲ့ဒီကြီးကိုကောက်ယူထမ်းပိုးပြီးတော့မှအတန်အသင့်ကြီးမာတဲ့ဂျွန်းမင်းကြီးအောက်ကိုသွားတယ်ကိုပိုက်ဒီမှာနေခဲ့ဦးကျွန်တော်ထင်းချောက်တွေသွားစုဆောင်းလိုက်ဦးမယ်အဲ့လိုဆိုပြီးလင်းမြင့်လိုင်းကထွက်သွားတော့ကျွန်တော်ကအပင်ချီမှာရှိတဲ့မြန်ရမ်း6ပင်တွေကိုဓားနဲ့ခုတ်ထွင်ရှင်းလင်းလိုက်ပါတယ်။ပြီးရင်တော့ဂျီကိုခက်လန်းလန်းကိုတက်ယူပြီးတော့မှအရေးဆုပ်ဦးနှုတ်ဘိုက်ခွေးအသားဖြတ်လိုက်တော့တယ်။အဲ့လိုရှိနေစီမှာအသက်အပြည့်40ကျော်လောက်ရှိမြင်ထင်ရတဲ့လူတစ်ယောက်တောင်ကျောပေါ်ကိုတက်လာတဲ့အတွက်ကျွန်တော်ကလှမ်းခဲကြည့်တယ်။တနက်တန်ကြားလို့လာတာ။အဲ့ဒီလူကဒီလိုပြောပြီးကျွန်တော်နောက်ကိုရောက်လာတယ်။အဲ့ဒီလူကိုကြည့်ရတာကတိတ်ခုတ်သမားမဟုတ်ဘူး။ဝါခုတ်သမားမဟုတ်ဘူး။ဖျားဖို့သမားဖြစ်နိုင်ပါလေ။ဘဲကလာလို့ဘဲကိုသွားမလဲကျွန်တော်ကမီးတော့ပြားလိုက်ရှာတာကျွန်တော်ထင်းတဲ့တိုင်းဖြစ်ပါတယ်ကျွန်တော်တကယ်တော့ကန်ကျုံးညီချောင်းပြားကိုသွားတာလမ်းမနေလို့ဒါကြောင့်တရက်တန်ကြလို့တက်လာခဲ့တာအဲ့လိုဆိုတော့ဒီလူလမ်းမရောက်လာတယ်လို့ဆိုရလိမ့်မယ်ဒါပြင်ခင်ဗျအတော်လေးကိုလမ်းလွှဲလာတာပဲဘယ်လိုဖြစ်ရတာတော့ကန်ကျုံးညီဆိုတော့ကဟိုနောက်ဘက်မှာကြံခဲ့ပြီကျွန်တော်ကအဲ့ဒါလို့ပြောတော့သူကမျက်စိမျက်နှာပြတ်သွားတယ်ဒုက္ခပဲဗျာဒါပေမဲ့ကျွန်တော်ခင်ဗျောင်းနဲ့တွေ့လို့တော်သေးတာပေါ့ဒါပေါ့ခဏလေးတော့ခင်ဗျာကျွန်တော်ဦးနေပဲနေရတော့မယ်မနက်ပြန်မနက်မှသွားတော့လမ်းညွှန်လိုက်မယ်ဂျေဇုတင်ပါတယ်ဗျာအဲ့ဒါလို့ဆိုသူလူသူကကျွန်တော်နောက်ကိုကတ်ထိုင်ပြီးကျွန်တော်ဝိုင်းကူပါမယ်လို့ဆိုပြီးကျွန်တော်အသားဖြတ်နေတာကိုဝိုင်းကူပါတယ်သူရဲ့ဟန်ပန်ကိုကြည့်ပြီးပြောရမယ်ဆိုရင်အဲ့ဒီသူကမုတ်ဆိုးတရားဖြစ်နေပါတယ်သူပြောတော့ပြဖို့တမသူရဲ့ကြံ့ကျင်မှုကသူရဲ့ဇာတိရဲ့ကိုဖော်ပြနေသလိုဖြစ်လို့ခင်ဗျာမုတ်ဆိုးလားကျွန်တော်ကမေးတော့သူကကျွန်တော်ကိုအန်အော်ရဂျင်နဲ့ကြည့်ပြီးကျွန်တော်ဝန်ခံပါတယ်ကျွန်တော်မုတ်ဆိုးတရားပါဒါပေမဲ့အမေမကြိုက်လို့အမဲမပြည့်ရဘူးပြားရည်ပဲရှာပြီးတော့မှရောင်းချစားတော့တယ်ကျွန်တော်တံမြာကုံရွာကပါကျွန်တော်နာမည်ဝင်းတော်ပါဒ
ဒါဆိုတော့တမယာကုန်းရွာကြီးဥမမောင်ရှိသည်လားကျွန်တော်ကမေးတော့မရှိတော့ဘူးဘာလဲဆုံးသွားပြီလားမဆုံးပါဘူးသူစစ်တောင်းရွာကိုပြောင်းသွားပြီဒါဖြစ်ရင်တမယာကုန်းရွာကြီးကဘာလို့ဖြစ်နေလဲဥမုံမြင့်သူသားမောင်မို့လားဟုတ်တယ်ကျွန်တော်သူ့ကိုစိတ်ချယုံကြည်သွားပြီဖြစ်တယ်ဘာကြောင့်လဲဆိုတော့ကျွန်တော်နဲ့လင်းမြင့်လာရင်ဒီမရောက်ခင်ကတမယာကုန်းရွာကိုဝင်ခဲ့ပြီးတော့မှတကြီးဖြစ်သူဥမုံမြင့်ကိုတွေ့ခဲ့သည်ပဲသူကျွန်တော်ကိုလိန်ညာပြောသည်လားသိလို့လို့မတိဟန်ဆောင်မေးလေခြင်းဖြစ်ပါတယ်ဒီလိုဆိုတော့သူအမှန်တည်းပြောနေခြင်းဖြစ်တာကြောင့်ကျွန်တော်တို့နဲ့ညာအိပေါ့ညာအိပြီးမနဲ့စောစောသွားမယ်ဆိုရင်ဖြင့်ကံကျုံနေချောင်းကိုညနေမဆောင်ခင်ရောက်သွားလိမ့်မယ်အဲ့ဒါလို့ကျွန်တော်ကပြောပြမိမယ်သူကခမရတယောက်ထဲလာဒီလိုမေးပြီးဘေးဘက်ဝန်းကျင်ကိုလည်းမျက်စိကစားကြည့်လိုက်တာကိုတွေ့ရတယ်မဟုတ်ဘူးအဖော်တယောက်ပါတယ်ကျွန်တော်ကအဲ့ဒါလို့ပြောလိုက်တော့အော်လို့သာဆိုပြီးသူကကျွန်တော်ဘာကနေထွက်ခွာသွားပါတယ်ဘယ်လဲလို့ထပ်မိလိုက်တော့ရည်သွားရှာခဲ့မိလေကဲကျေးဇူးပဲဗျာသူနားမှာရှိတဲ့အခေါင်းဘွားအဝါတလုံးကိုခုတ်ပြီးရေဘူးလှုပ်လိုက်ပါတယ်။တလန်လောက်ဝါရေဘူးကိုထမ်းပြီးထွက်သွားတော့တယ်။ချောင်းနီးလို့လားလို့ကျွန်တော်ကမေးတော့ဒီနောက်ဘက်ခလန်လမ်းမှာချောင်းရှိတယ်ကျွန်တော်အဲ့ဒီဘက်ကဖြတ်လာတာဒါလို့ဆိုတော့အဆင်ပြေသား။သူထွက်သွားပြီးမကြခင်မှာလင်းမြလန်ကရောက်လာတယ်။ထင်းကြောက်တွေလည်းပါလာတယ်။မီးဆိုင်လိုက်ပါတယ်။မီးတောက်ကြီးဖြစ်တော့ကျွန်တော်ကတဆူထူထားတဲ့ဂျီသားတွေကိုမီးခင်လိုက်တယ်။ကျွန်တော်ကပြားဖို့သမားသံပြာကွန်ရွာသားအကြောင်းကိုပြောပြလိုက်တယ်။သူတို့အဆင်ပြေတာပဲ။ကျွန်တော်ထင်းကြောက်သွားရှာတော့အဲ့ဒီတစ်ဝိုက်မှာပြားတွေတွေ့တယ်ပြီးတော့ပြားရင်နေလည်းတွေ့ခဲ့တယ်။အဲ့ဒါသူ့ကိုပြောပြရမယ်။ဒီလိုနဲ့လင်းမြင်လိုင်းကကျွန်တော်နားမှာလာရောက်ထိုင်ပြီးတော့မှနားနေစင်မှာအဲ့ဒီသူလည်းပြန်ရောက်လာပြီ။ကျွန်တော်မိတ်ဆွေဆိုတာကသူ့ပဲကျွန်တော်ကလင်းမြင်လိုင်းနဲ့မိတ်ဆက်ပြီးလိုက်တယ်။သူကတံမြာကုံရွာသားဝင်းတော်ဒီလိုနဲ့ကျွန်တော်တို့ကဂျီသားကိုမိခင်ထားခဲ့ပြီးတော့မှချောင်းဘက်ကိုသွားလို့ရေချိုးလိုက်ကြတယ်။သုံးယောက်သားရေမိုးချိုးပြီးတော့စကန်းကျနေရာလေးကိုရောက်တာနဲ့ခင်ထားတဲ့ဂျီသားလေးကိုစားလောက်တဲ့အချိန်လေးကိုရောက်နေတာတွေ့ရပါတယ်။သုံးယောက်သားနားနေစင်လင်းမြင်လိုင်းကဝီစကီပလင်းများလေးကိုထုတ်ပေးလာတယ်။အမေတဲဟုတ်ပါလား။ဝီစကီပဲ။သူကဝမ်းသာအားရဖြစ်သွားတယ်။ကျွန်တော်တို့သုံးယောက်အပြန်အလှန်အပီးယူလှုပ်ပြီးတော့မှဝီစကီတောက်လိုက်ကြပါတယ်။ခြေသားမိခင်အမီးလှုပ်ပြီးအစာပြီးစားလိုက်ကြတယ်။အဲဒီလိုနဲ့အမောင်တို့ကရောက်လာပါတော့တယ်။ထင်းမိပုံကိုမီးထက်ထည့်လိုက်ကြတယ်။ဝီစကီနှစ်ပြားကကုန်သွားတယ်။သပင်ကြောမိပြီးတော့မှမိတ်လိုက်ကြတယ်။ဝင်းတော်ကထင်းမိပုံဘေးကိုသွားလို့မီးလုံနေပါတော့တယ်။ကျွန်တော်ကမူလဲမူပင်မလဲပင်မလာသမှုအိပ်ပျော်သွားပါတော့တယ်။ဘလောက်ကြကြအိပ်ပြောတယ်မသိငါဆိုးတဲ့ကောင်ရဲ့အော်တန်ကြောင့်မို့လို့ကျွန်တော်လည်းနိုးလာပါတယ်အလိုလီပဝန်းကျင်မှာမဲမောင်လို့နေပြီထင်းမိပုံလည်းမရှိတော့ဘူးဒါကြောင့်ကျွန်တော်ကကြပြာကတိထပြီးတော့မှထင်းမိတွေကိုထက်ထည့်တယ်ထင်းမိတောက်တွေပြန်ဖြစ်လာတော့မှပဝန်းကျင်ကိုသတိထားကြည့်မိတယ်လင်းမြလိုင်တယောက်နေ့နေ့ချာချာအိပ်ပြောနေတော့တယ်ဝင်းတော်ကိုတော့ပြင်မတွေ့တော့ဘူးဖေးရောက်သွားပါလိမ့်တဘူတဘာသွားနေတယ်ထင်လို့အမတ်တမဲနေလိုက်ပြီမဲ့တော်တော်ကြာတဲ့အထိပြန်ရောက်မလာတော့သူ့အတွက်စိုးရိမ်မိတယ်ဖေးများသွားနေပါလိမ့်ဒါကြောင့်တမီးယူပြီးတော့မှအနီးပတ်ဝန်းကျင်ကိုထိုးရှာကြည့်တယ်။တရင်နဲ့အော်တန်ပေးရှာလိုက်ပြီးမှလုံးဝအခြေရောင်မပြောနဲ့အတန်တော်မကြားရဘူး။ဖေးရောက်သွားပါလေ။ဒါပေမဲ့ကျွန်တော်ကအိတ်ချင်နေသေးတာကြောင့်တပင်ကိုကြောမိပြီးအိတ်လိုက်ပြန်ပါတယ်။ဒုတိယချင်းအိတ်ပြောသွားပြန်တယ်။ဘယ်လောက်ကြာလဲမသိ။ကိုပိုက်ကိုပိုက်ဆိုတဲ့အတန်နဲ့တူလှုံနှိုးလာခြင်းကြောင့်အိတ်ရကနိုးလာပြန်တယ်။လင်းမြင့်လိုက်ပါ။ဟာကူလင်းဝင်းတော်ကိုလင်းမြင့်လိုက်ကအဲ့လိုမေးတယ်။ကျွန်တော်တရင်နူကလေးကမတွေ့ဘူး။သာပြင်းညာကြီးမင်းကြီးကလေးကထွက်သွားတာပေါ့ကိုလင်းကလည်း "तू ဘလို့ထွက်သွားမှမမလဲ"ကျွန်တော်ကိုကြည့်ပြီးတော့မှလင်းမြလိုင်ကခေါင်းခါပြရင်က "तू ထွက်သွားတာဖြစ်မယ်"နင်းရုပ်ကိုပဲဘာတွေပြောက်သွားလဲရှောင်းဘာပြောက်ရမှာလဲကျွန်တော်မိမရှိတဲ့တနက်ကိုကြည့်ပြီးတော့မှပြောတယ်ကြည်လက်ကြံကိုကြည့်တယ်ရှင်ရင်ကြည်တွေကရှိနေစေမလားတိုင်းမှာကျွန်တော်ကဘောင်မီအိတ်တွေနှိုက်ကြည့်တယ်ကျွန်တော်ဘောင်မီအိတ်ထဲကဝက်ဆွဲ၃ချောင်းတစ်ချောင်းသာကျန်ပါတော့တယ်ကျွန်တော်ကကြံရှိတဲ့ဝက်ဆွေတစ်ချောင်းကိုထုတ်ကြည့်တယ်။ဒေါ်ပါသည်ရဲ့မြားကင်လူငယ်ပေးထားတဲ့ဝက်ဆွေတစ်ချောင်းကြံနေခဲ့လို့။ရောင်ကြီးရောင်လေးတို့စီကရတဲ့ဝက်ဆွေတစ်ချောင်းမရှိတော့ဘူး။ကိုလေးဝက်ဆွေတစ်ချောင်းမရှိတော့ဘူး။မြားကင်လူငယ်ပေးထားတဲ့တစ်ချောင်းတော့ကြံနေ။ဟုတ်ပြီ။ဝင်းတော်ကဝက်ဆွေလူချင်းလိုလာပြီးတော့မှခိုးသွားတာ။ကိစ္စမရှိပါဘူးကိုလေး။ဝက်ဆွေနဲ့ကွင်းတစ်ချောင်းသူ့စီကိုပါမသွားဘူး။ကိုပိုက်ကြီးကျွန်တော်တို့တော့ဒီဝက်ဆွေနဲ့ကွင်းနဲ့ပတ်သက်လို့ဒူးဆန်းတာလေးကြီးပဲကြုံနေရပြီ။အေးဗျာ။သူဒီဝက်ဆွေနှုတ်ကလိုချင်တာကိုဗျဟိုရောင်ကြီးရောင်လေးကလည်းလိုချင်တယ်ဒါပေမဲ့မြားကင်လူငယ်ကတော့ဝက်ဆွေနှုတ်ကိုကျွန်တော်ကိုပေးသွားလိရဲ့ဘာတွေလည်းမသိပါဘူးကိုပိုက်ကျွန်တော်တို့ခြေရခံလိုက်ရှာကြရင်တော့ရောင်ကြီးရောင်လေးနဲ့မြားကင်လူငယ်တွေမဟုတ်တော့ဘူးဗျဝင်းတော်ကဘာခြေရခံမှဖြစ်တော့မယ်လင်းမြလန်ကအဲ့ဒါလိုပြောတယ်ဒီဝက်ဆွေနှုတ်ကဘာဆန်းလဲတော့မသိဘူးလိုချင်တဲ့သူတွေကြီးပဲအဲဘာမှမသိတဲ့ကျွန်တော်တို့ရဲ့လက်ထဲမှာတော့ဝက်ဆွေနှုတ်ကအစ်စ်ကရောက်နေတာပေါ့လင်းမြလန်ကပြောပြီးသဘောကျရှိမောနေတယ်ကဲကိုပဲကျွန်တော်တို့လည်းသွားကြစို့ဒီလိုနဲ့လင်းမြလိုင်နဲ့ကျွန်တော်တို့ကအဲ့ဒီနေရာလေးကထွက်ခဲ့ကြတယ်မနေ့စောစောပိုင်းဖြစ်တဲ့အတွက်
အသွားလာကောင်းပါသေးတယ်ခတ်တုတ်တက်လျှောက်ခဲ့ခြင်းကြောင့်အခြေနေငယ်နဲ့ပဲအတော်ဝေကီးရောက်ခဲ့တယ်အဲ့ဒီလူကနေမြန်ရတော်တခုကိုဖျက်လျှောက်ခဲ့ကြတဲ့အခါဟာဟိုမှာရေရန်ကြီးပဲမထင်မှတ်ပဲနဲ့ကျွန်တော်တို့ကရေရန်ကြီးတခုကိုရောက်ရှိခဲ့ကြတယ်ရေရန်ပတ်လည်မှာတော့ငါပြောမိနေများစွာပေါက်လျက်ရှိနေတဲ့အပြင်တပြက်စီးပင်းလည်းတွေ့ရတယ်အင်ကြီးရဲ့တစ်ဖက်မှာတော့တောအုပ်ထူထူရှိတယ်ဆိုက်ခင်းနဲ့အလားတရံတူပါတယ်တပင်ကြီးတွေအစီရှိကြတယ်ရန်ကြီးတွင်လင်ငယ်တစ်စင်းတွေ့လို့တော့လွန်မင်းစွာနဲ့အံ့ဩမိတယ်။လင်ငယ်လေးရှိတဲ့အတွက်အနီးတစ်ပိုင်မှာလူနေရှိနေမယ်လို့တွေ့ရပါတယ်။လေတော့တွေ့တယ်။လေသမားတော့မတွေ့ရဘူးဗျ။ဒီအိုင်ကြီးရဲ့မှာငားမွေးထားလာမှမသိတာ။ကျွန်တော်စီရင်ပြောရင်ကအိုင်အတွင်းအသေးစားကြည့်မိတယ်။ရေကြီးလေတော့အတော်နဲ့နဲ့ကိုမြင်နေရပါတယ်။ငားဆိုတာကတော့အရေးအကြောင်မတွေ့ရဘူး။ကျွန်တော်တို့ဒီလေနဲ့တပတ်တော်ဦးထဲကိုသွားချစို့ဗျ။ကျွန်တော်စီကူကိုပြောလိုက်တယ်။နေုံကူပိုက်။လေပိုင်ရှင်ကအနီးတစ်ပိုင်မှာရှိနေတယ်ဗျ။အဲ့လိုဆိုပြီးလင်းမင်းလိုင်ကဘဝွင့်ကျင်တစ်ပတ်ကိုဝေးဝါးကြည့်ပြီးတော့မှတဝူးနဲ့အဟိကလူရှိလားပြုလေရှင်ရှိပါသလားလို့အတန်ပြုခေါ်ပြီးမယ်လို့ဘဝွင့်ကျင်တစ်ပတ်ကတိတ်ဆိတ်လို့နေပါတယ်လူမရှိဘူးဗျဒါဖြင့်လေတပကန်းသွားကြစို့ဟာနေပါဦးဘာလို့တုံးကိုလေးရဲ့လော့တက်လောက်အောင်မလေးဩဟုတ်ပါလေသာရှိပြီးတော့မှလော့တက်မရှိပါလားဒါကြောင့်လင်းမင်းလိုင်ကဘဝွင့်ကျင်မှာရှိတဲ့တပင်းရင်အကိုင်းတစ်ခုကိုခုတ်ပြက်ပြီးလော့တက်တစ်ချောင်းလှုပ်လိုက်ပါတယ်အဲ့ဒီနောက်တော့ကျွန်တော်တို့ကလီဘော်ကိုတက်လိုက်ကြတယ်။လီမွေးနဲ့မှာဝက်ဆွေနှောင်တွေးလိုက်တယ်။ကျွန်တော်ကလည်းကောက်ယူကြည့်လိုက်ပါတယ်။ပြီးတဲ့နောက်တော့ဒီကိုဝင်းတော်ရောက်လာတယ်ဗျ။လီမင်းလန်ကကျွန်တော်ကိုအံ့ဩတရှိကြည့်ပြီးဘယ်လိုများပြောနိုင်တာတော့။ဒီဝက်ဆွေနှောင်ကကျွန်တော်ကိုရောင်ကြီးရောင်လေးလို့ပြီးသွားကြတာ။ဒီမှာကြည့်အဖျားကအနက်ပိုင်းကိုဓာတ်နဲ့ချက်ထုတ်ထားတယ်။ဝင်းတော်ကကျွန်တော်တို့စီကခိုးသွားတာ။အခုလည်းဝင်းတော်ဘယ်ရောက်နေလဲမသိဘူး။လေးရဲ့ဒီမှာဘက်မှာတော့စဉ်းစားစရာပဲဗျ။ဒီနောက်မှာတော့လင်းမင်းလိုင်ကိုကျွန်တော်ပါတပူးနဲ့အတံပြုတ်ခေါ်ကြည့်တယ်။ဘယ်သူမှအနားရှိဖို့မပေါ်ဘူးဗျ။ဒါလို့ဆိုပြီးကျွန်တော်ကတပတ်ကန်းကိုလှမ်းကြည့်တယ်။ဟာဟိုမှာကိုလင်းလူမဟုတ်ဘူးလား။တပတ်ကန်းမှာလူတရားဖြတ်သွားတာကိုလှမ်းတွေ့လိုက်လို့လင်းမင်းလိုင်ကိုပြောလိုက်ပါတယ်။အေးဗျာကိုပိုက်ကျွန်တော်တို့အဲ့ဒီဘက်ကိုသွားကြစို့။အဲ့လို့ဆိုပြီးလင်းမင်းလိုင်ကလေပေါ်ကိုတက်လိုက်ပါတယ်။ကျွန်တော်ကလည်းလင်းမင်းလိုင်ရဲ့နီးတူကိုတက်လိုက်ပါတယ်။လင်းမင်းလိုင်ကလေကိုလှော်တယ်။ကျွန်တော်ကလေဦးမှာထိုင်ပြီးတော့မှရှေ့ကိုမျှော်ကြည့်နေတယ်။ကျွန်တော်ထိုင်တဲ့အောက်ဘက်ကရေဆူလာတဲ့အတွက်ကဗျာကတိထရပြီးငုံကြည့်လိုက်တယ်။ဟာလေပေါက်ကနေရေတွေစီးဝင်လာပါလား။ကိုလင်းလေပေါက်ကြီးဗျ။အဲ့လိုဆိုပြီးကျွန်တော်ကလေပေါက်ကနေခုံဆင်းတယ်။တော်ပါသေးတယ်ကန်းစန္ဒဖြစ်ခြင်းကြောင့်လူတရက်တသာရေနဲ့ဖြစ်လို့ကမ်းပေါ်ကိုပြန်ကူးခဲ့ရတယ်။လင်းမင်းလိုင်ကလည်းကျွန်တော်လိုပဲဖြစ်ပါတယ်။ကျွန်တော်တို့ကမ်းပေါ်ရောက်တဲ့အခါမှာလေကတအီးနဲ့ရေထင်းမှာထိုးနေသွားတော့တယ်။ကျွန်တော်တို့လေပေါ်တက်တုန်းကအကောင်းပဲဗျ။ဘလို့ဖြစ်တာလဲ။ကျွန်တော်ကလင်းမင်းလန်ကိုမေးလိုက်တော့ဒီလိုဗျလေကိုအပေါက်ပေါက်ထားတာအပေါက်ထားတဲ့နေရာကိုအဆုနဲ့ပိတ်ထားတာလူဝိတ်နဲ့တက်လိုက်တော့အဆုကပွဲထွက်သွားတာပေါ့ဒါပြင်ဒါတက်တက်လှုပ်ထားတာပေါ့လှုပ်ချင်နေခေါ်ရမှာပေါ့ကျွန်တော်တို့နှစ်ယောက်ရောက်လာမယ်သိလို့များလားကျွန်တော်ကဆိုတော့မပြောတတ်ဘူးဗျဟုတ်ချင်လဲဟုတ်မယ်မဟုတ်ချင်လဲမဟုတ်ဘူးဘလို့ပဲဖြစ်ဖြစ်ဗျဒါတက်တက်လူအသက်ကိုလှုပ်ချင်တာပဲကဲကိုဗတ်ကျွန်တော်တို့ဟိုဘက်ကန်းကိုသွားမှာဗျဒီလိုပြောလာတဲ့လင်းမင်းလန်ကိုတန်တော်နဲ့ကြည့်ပြီးဘလို့သွားမှာတော့မြတ်တပတ်ကန်းကမဝေးပါဘူးဒီဘက်မှာငါပြောပြနေရှိနေလေငါပြောလို့နေကိုဖတ်တွေ့ပြီးတော့မှကုခတ်သွားလို့ရတာပေါ့အမေအဟုတ်သားပဲဒီလိုနဲ့လင်းမြလည်းနဲ့ကျွန်တော်ကငါပြောလို့နှလုံးကိုခုတ်ပြပြီးတော့မှတပတ်ကန်းကိုလက်ပြကူးခဲ့ကြတော့တယ်တပတ်ကန်းကဝေးလာတော့မဟုတ်တဲ့အတွက်ချောချောမောမောရောက်သွားပါတယ်တပတ်ကန်းဘုံကိုတက်လိုက်တာနဲ့ဟာဒီမှာချီရဗျဘာချီရတော့လူချီရပေါ့ဗျာကျွန်တော်တို့လှမ်းတွေ့လိုက်တဲ့လူရဲ့ချီရဖြစ်နိုင်တယ်ဒီလိုနဲ့လင်းမင်းနဲ့ကျွန်တော်ကအဲ့ဒီခြေရခံပြီးတော့မှကမ်းပေါ်ကိုတက်ခဲ့ကြတယ်။ကမ်းနဲ့မလမ်းမကမ်းကဆပြီးတော့မှတပင်ချုံပုတ်တွေတပင်နဲ့တပင်ကြီးတွေမြောင်များစွာတွေ့ရတော့တယ်။လူသွားလမ်းမြောင်လေးတန်းကျွန်တော်တို့ဒေါ်တဲ့ကိုရှောက်ခဲ့ကြတဲ့အခါလူသွားလမ်းရှိရင်တော့လူနေတဲ့လည်းရှိမှာပဲ။လင်းမင်းလန်ကအဲ့ဒီလူမျိုးပြောလိုက်တယ်လို့ပါပဲ။အတော်ခက်လန်းလန်းရောက်လို့တဲတလုံးကိုတွေ့ရတယ်။တဲထဲမှာလူရှိမနေပေမဲ့ထင်းမိပုံကိုတွေ့ရတယ်။ဒီတဲကတဲရှင်မရှိဘူးဆိုပေမဲ့ညကလူနေသွားတယ်ဗျ။ကမ်းမတွေ့တဲ့ခြေရာရှင်လားကျွန်တော်ကမေးတော့မဟုတ်ဘူးဗျကမ်းပေါ်ကခြေရာကလက်လက်ဆက်ဆက်ဆိုတော့ဒီမနက်ကမှသွားတာဒီမီးဘူကညနေခင်းကဆိုတော့ तू မဖြစ်နိုင်ဘူးလင်းမြလိုင်ကတဲပေါ်ကိုတက်ပြီးတော့မှစိတ်စီကြည့်နေပါတယ်စိတ်ဝင်စားကြည့်နေခြင်းကြောင့်ကျွန်တော်ကလည်းနှုတ်ဆက်နေလိုက်တယ်သူ့ရဲ့အထွေပြတ်သွားမှဆုလို့ပါတော်တော်ကြာလေးမှလင်းမြလိုင်ကအဲ့ဒီတဲနေရာကနေခွာပြီးဘာထူးလဲကျွန်တော်ကအဲ့လိုမေးတော့လင်းမြလိုင်ကခေါင်းခါပါတယ်လာဗျာသွားကြစို့လင်းမင်းလန်ကတဲကနေခွာပြီးရှေ့ကသွားတယ်ဒီမှာလူရှိတာသိကြတယ်ဘယ်သူဖြစ်မလဲမသိဘူး
လင်းမင်းလည်းကအဲ့ဒါလိုပြောလာတယ်။ကျွန်တော်တို့ရှောက်ခဲ့တဲ့လမ်းကတပတ်တခြားမှာသမင်ကြီးရှိတယ်။ခြုံပုတ်ပင်တွေရှိကြပါတယ်။ဝါပင်တချို့ရှိနေတယ်။ရှောက်လာကြတဲ့လမ်းကလူသွားလမ်းတော့ဖြစ်မဟုတ်။လမ်းအရာထင်မှတ်ပြီးတော့မှရှောက်ခဲ့ကြတာဖြစ်ပါတယ်။အဲ့ဒါလိုရှိစင်မှာပဲဝှက်ခနဲ့အသံကြားလိုက်ရတယ်။လင်းမင်းလည်းနဲ့ကျွန်တော်ခြားကများတဲ့စင်ကဖြတ်သွားတယ်။ခက်လက်လက်သမင်ကိုစိုက်ဝင်သွားပါတယ်။လင်းမင်းလည်းကလည်းခေသူမဟုတ်။များလာလမ်းကြောင်းကိုသူ့လက်တွဲမှာရှိတဲ့တနက်နဲ့ဒိန်းကင်းနဲ့ပြစ်လိုက်တော့နောက်ထပ်များတဲ့စင်ရောက်မလာခင်လက်ဥမှုရယူပြီးတော့မှခြောက်လန့်ထားရမယ်။အဲ့ဒါလိုလေလှမ်းပြောလိုက်ပါတယ်။ဟာဟူမဟူမတော်တော်ပြေးသွားပြီ။ကျွန်တော်တို့အဲ့ဒီလှုပ်ကြံသူနောက်ကိုလိုက်ကြစို့။ဒါများကန်လူငယ်ဖြစ်နိုင်တယ်။ကျွန်တော်ကဆိုပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့တွေ့ဆုံခဲ့တဲ့များကန်လူငယ်ကသာလက်နဲ့များတွေပါလာလို့ပါ။မဖြစ်နိုင်ဘူးဗျ။ဘာလို့လို့မလဲ။သူကကျွန်တော်တို့ကိုဝက်ဆွဲတော့မှပေးသွားသေးတာပဲ။ဒါပြင်သူပဲများကန်တာမလား။ကျွန်တော်ကဖြစ်နိုင်ချေကိုပြောလိုက်တယ်။ခေလာဗျာအဲ့ဒီနောက်ကိုလိုက်ကြအောင်စို့။ဒီလိုနဲ့ကျွန်တော်တို့ကအဲ့ဒီလူပြေးသွားရာထင်းနဲ့လမ်းနောက်ကိုလိုက်သွားကြပြန်တယ်။တော့ကထူလာတယ်လို့ပြောရပါလိမ့်မယ်။ချုံပုတ်ပင်ရဲ့အောက်ခြေမှာပုံမှုများပြားလာသလိုတစ်ပင်ဒီအပေါက်ဆိတ်လာကြတယ်။ဒီကြားထဲမှာဝယုံမင်းကြီးကလည်းတွေ့ရပါတယ်။ဒါကြောင့်ကျွန်တော်ကရှေ့ကနေပြီးတေခိုင်းတက်ခတ်နွယ်တွေကိုထားနေခုတ်ဖြက်လမ်းထွင်သွားပါတယ်။နွယ်တွေကိုခုတ်ဖြက်နေရကဘာကြောင့်ရမသိကျွန်တော်ရဲ့မျက်နှာကိုအရေးကြီးဆင်းလာလေတော့တန်ရတော်နဲ့ကျွန်တော်ကခုတ်ဖြက်လေးတဲ့နွယ်တွေကိုကြည့်လိုက်ပါတယ်။နွယ်ထင်ပြီးတော့မှခုတ်ဖြက်လိုက်ပြီးမယ်တကယ်တော့မွေတကောင်ဖြစ်ပါတော့တယ်အဲ့ဒီမွေကခါးလေးခါးနေပြက်ပြီးမြေပြင်ကိုရှော့ကျသွားတော့တယ်ဒေါ်ကြီးမွေရောက်တကောင်ပါလားဓာတ်နဲ့လမ်းမထွင်မဲနဲ့ရှေ့ကသွားရင်တော့ဒေါ်ကြီးမွေရောက်ရဲ့ဒုက္ခလလပေးခြင်းကနေလွတ်မှာမဟုတ်ပါဘူးခံကောင်းပြီစွာကိုပိုက်ကမြေမြင်သမ ्या ကိုနှွဲထင်ပြီးတော့မှခုံနေတာကိုနည်းနည်းပါးပါးကြည့်ပြီးမှခုတ်ပါလားဒါမှရန်သူကိုချုံမြင်နိုင်မှာဗျလင်းမြင်လိုင်ကအဲ့ဒါလိုဆိုပါတယ်ဒီလိုကနေကျွန်တော်တို့ကရှေ့ဆက်တောထုတ်ခဲ့ကြတယ်အောက်ပေါင်းရှုပ်လမ်းလေးကိုလွန်လေတာနဲ့ဖုံးစုံမြေတခုကိုရောက်ရှိလာတယ်တပင်နေမရှိမြေရှက်ပောက်ပင်နေရှိပါတယ်ချုံပုတ်ပင်ငယ်တွေရှိပါတယ်မြက်ပင်တွေရှိပါတယ်ဂမူတွေရှိတယ်ချမ်းခွက်တွေရှိတယ်ထီကယုံပင်ရံတွေရှိပါတယ်ဖုံးစုံမြေအကျယ်ဧက90ဝန်းကျင်လောက်ရှိလိမ့်မယ်ဖုံးစုံမြေရဲ့တစ်ဖက်မှာတော့ရွာလားထင်မှတ်ရတဲ့ဒေါ်လာလေးတွေ့ရတယ်ကျွန်တော်တို့အဲ့ဒီကိုသွားကြမလားဘယ်ရောက်နေမလဲမသိဘူးဗျအဲ့ဒီသွားရင်တော့ရွာပြင်းဖြစ်မဖြစ်တော့ဒေါ်လာလေးပဲဘယ်လိုလုပ်မလဲကဲနားတော်ကြည့်ဗျဒီလိုဆိုရင်ကလင်းမြင့်လိုင်ကနာဆွင့်လှမ်းခဲ့ပြီးတော့မှကြည့်ပြောလို့တော့ကျွန်တော်ကလည်းလှမ်းကြည့်နာဆွင့်လိုက်တယ်။ခဝင်းမှာပြည့်တဲ့ဒေါ်တန်လေးကပြန်လွင်လာတဲ့အတန်ဖြစ်ပါတယ်။ခွေးအောင်တန်းမြ။လင်းမင်းလည်းကဆိုတော့အိမ်ခွေးဆိုရင်တော့ဒါဆိုရင်ရွာလေးဖြစ်နိုင်တယ်။ကဲဒါဆိုရင်သွားကြစု။ဒီလိုဆိုတော့ကျွန်တော်ကဥလင်စွာပြောလိုက်ပါတယ်။အဲ့လိုနဲ့ကျွန်တော်တို့ကဖုံးစုပ်ပြေကိုဖြတ်လိုက်ကြတယ်။ဖုံးစုပ်မြေအလေလောက်မှာမြေပုံလိုမျိုးမုံမိုလေးတွေတွေ့လျရတဲ့အတွက်လင်းမင်းလည်းကရက်တက်ပြီးစစ်စစ်ကြည့်တယ်။ဥတူတူအနံ့ရပုံထောက်တော့လင်းမင်းလည်းကအဲ့ဒါလိုပြောပြီးမြေပုံမို့မို့တွေကိုဖယ်ရှားလိုက်ပါတယ်လူတီလောင်းကိုတွေ့လိုက်ကြပြီးတော့မှလွန်မင်းစွာပဲအာအသင်ကြရတယ်ဒါများကင်လူငယ်မလားကျွန်တော်ကမေးတယ်သိဟုတ်တာပေါ့ဗျာဘယ်လိုဖြစ်ရတာပါလိကျွန်တော်ကတော့ရိပ်မိလိုက်ပြီဘာလဲဗျဒီများကင်လူငယ်လေးကသူ့နောက်ကိုရန်သူတွေလိုက်နေလို့ဝက်ဆွေနှက်ခွင်းကိုကျွန်တော်တို့စီကိုပေးသွားခဲ့တာပြီးတော့မှသူတယောက်တည်းသွားပြီးတော့မှအစဉ်ပြင်ကျွန်တော်တို့စီကိုလာယူမဲ့ပုံဒါကြောင့်ကျွန်တော်တို့ကလည်းလှုပ်ချန်ခံရတာပြီးတော့မှတ်မိလားတံပြာကုန်ရွာသားဝင်းတော်ကျွန်တော်တို့စီကဝက်ဆွေကိုလာခိုးသွားတာဟုတ်ပြီသိပြီသဘောပေါက်ပြီဒါဖြင့်အဲ့တလောက်လူတက်မှုတွေကျူးလွန်ပြီးတော့ဝက်ဆွေနှက်ခွင်းကိုလိုချင်တာဘာလို့ဖြစ်နိုင်မလဲရှင်းပါလေဗျာဒါဖြင့်ပြောပြစမ်းပါဘာလို့လဲကျွန်တော်ကတိလူစင်းနဲ့မေးလိုက်တယ်အဲ့ဒီအချိန်မှာပဲစကားမဆုံးခင်မှာလင်းမင်းလိုင်စီကိုလေကိုခွင်းပြီးတော့မှပစိတဲ့ချောင်းကရောက်ရှိလာတယ်လင်းမင်းလိုင်ကအရှောင်းမြန်ပြီလို့သူ့ရဲ့မျက်နှာနဲ့တထွာလောက်အလူကနေပစိကဖြတ်သွားပြီးသပင်ကိုစိုက်ဝင်သွားတာဖြစ်ပါတယ်ပစိလာလမ်းကိုနှစ်ယောက်သားကြည့်လိုက်ကြတယ်။ချုံမုတ်ငယ်ရဲ့နောက်ကွယ်မှာပုံအောင်ပြီးတော့မှလှုပ်ကြံလာတာဖြစ်မယ်။အဲ့ဒီနေရာတဝက်ချုံမုတ်ပင်ငယ်ရီလွန်မင်းစွာနဲ့ရှိကြလိချင်းကြောင့်ဘယ်ချုံမုတ်ပင်ရဲ့နောက်ကွယ်မှာရှိနေတယ်ဆိုတာကိုတော့မမှန်းဆလောက်ပါဘူး။ဒါကြောင့်မလို့ကိုပိုက်ကြီးကျွန်တော်ဒီကနေအမြန်သွားမှဖြစ်မယ်ဗျ။ဒါလို့ဆိုပြီးလင်းမြင့်လိုင်ကပစိကိုဖြုတ်ယူပြီးတော့မှရှေ့ကိုခက်တွက်တွက်ရှောက်သွားပါတော့တယ်။ဒါပေမဲ့ပုံကွယ်ရထင်ရတဲ့ဘက်ကိုသွားကြတော့လက်တွဲမှာရှိတဲ့တနက်နဲ့အရင်သည်ပြတ်ခတ်နိုင်ဖို့ချိန်ရွယ်လို့သွားခြင်းဖြစ်ပါတယ်။လှုပ်ကြံသူကငြိမ်သက်လို့နေတယ်ဒီလိုနဲ့ကျွန်တော်တို့ကတပတ်ဒေါ်တန်လေးကိုယောက်လာကြတယ်။ကျွန်တော်တို့ထင်ထားတာကရွာလေးတစ်ခုအခုမဟုတ်ပါ။ဒေါ်တန်လေးနောက်ကဝါရော့ဖြစ်ပါတယ်။ကောင်းလိုက်တဲ့ဝါရော့ဝယ်စုံတော့လို့ပြောရလိမ့်မယ်။ချက်ခက်ဝါပေါက်တယ်။ဝယ်ဘိုးဝါတွေကိုတွေ့ရတယ်။ချက်တောင်းဝါမြင်ဝါနဲ့ဝယ်ရားတွေရှိပါတယ်။ဝါမင်းရဲ့အနေထားကိုကြည့်ခြင်းအပြင်စင်စကြက်ဝါရော့မဟုတ်ဒီမှာသေးကြပါလေ။စင်စကြက်မဟုတ်တလို့အဲ့ဒီဝါရော့ကိုဝါခုတ်သမားတွေယောက်လာဘူးရအောင်မမြင်ပါဘူး။ဒီဝါရော့တွေမှာကျွန်တော်တို့ရှောက်ခဲ့ကြပြန်တယ်။ဝါရော့ကကျေလွန်လာတယ်ဝါရော့မှာပဲကျွန်တော်တို့အမောင်လူနဲ့ရင်ဆိုင်လိုက်ရပါတယ်ဘယ်လိုလုပ်မလဲဝါရော့မယ်ညာအေးရမှာပေါ့အဲ့လိုဆိုတော့ကျွန်တော်တို့နှစ်ယောက်က
ဝါတော်တွင်စကန်းချဖို့နေရာယူလိုက်ကြတယ်။ဒီလိုဆိုတော့အစဉ်ပြေးတဲ့ဝါတော်နေရာကိုတွေးလိုက်တယ်။ချက်တောင်းဝါးရီအပေါက်များတဲ့နေရာဖြစ်ပါတယ်။ဒီတစ်ဝိုက်ထင်းချောက်သိမ်းမရှိပြီဘူးဗျ။ဒါပေမဲ့လို့ညာရေးညတာအတွက်ထင်းချောက်တော့လို့တယ်။အဲ့လိုအတွင်းနဲ့လေးမြလဲနဲ့ကျွန်တော်ကဝါတော်တွင်တပင်းစားနှစ်ပင်းစားဆိုသလိုပေါက်နေတဲ့သပင်းတွေကခိုင်ချောက်တွေကိုခုတ်ဥလိုက်ကြတယ်။မိတို့ပင်ဆိုစီညာထင်းမိအတွက်ကတော့ဖြင့်လုံလုံလောက်ရလိုက်ပါတော့တယ်။လေးမြလဲနဲ့ကျွန်တော်ကထင်းပုံမီးရဲ့နဘေးမှာထိုင်ပြီးတော့မှဝါကြောက်ောက်သွားတဲ့အခါရလိုက်တဲ့တောင်လေးကောင်ကိုအသားဖြက်ဒုစရုမိခင်လိုက်တယ်။လေးမလင်ကခြေစမ်းလက်စမ်းလှုပ်လိုက်ပြီးဝီစကီပလင်းပြားလေးကိုထုတ်ပေးလာတယ်။ကျွန်တော်ကနဘေးမှာရှိတဲ့ရေဘူးကိုလှမ်းယူမယ်အလို့ကိုပိုက်ရေမလိုဘူးရောထားပြီးသား။အဲ့လိုဆိုတော့ကျွန်တော်ကရေဘူးကိုမယူတော့ဘဲနဲ့လေးမလင်ပေးလာတဲ့ဝီစကီပလင်းပြားလေးကိုလှမ်းဝင်လိုက်ပြီးအဖုံးဖွင့်လို့တကုံမောတော့လိုက်တယ်။ရေရောထားတယ်ဆိုပေမဲ့ပြင်းသေးတာကြောင့်ရေဘူးကိုယူလိုက်ရပြန်တယ်။ဒီလိုနဲ့စကားတပြေပြောတပြန်တလဲတောင်းနေရကလေးမလင်ကတပင်မှာဆိုင်ဝင်နေတဲ့ဖြုတ်ယူလာတဲ့ပစိန်ကိုထုတ်ဝင်လိုက်ပြီးဒီပစင်ထူးခြားမှုပါလေကြည်ကြည်အဲ့ဒါလို့ဆိုတယ်ကိုလင်းကကျွန်တော်ကိုမူးနေပြီတင်လို့လားမှန်ကျွန်တော်ထူးခြားမှုရှိရင်ပြောမယ်ဒါလို့ဆိုပြီးကျွန်တော်ကလင်းမြလိုက်လက်ထက်ကပစင်ကိုလှမ်းဝင်လိုက်ပြီးတော့မှစေးစေးကြည့်တယ်ဖေးတစ်ပြင်ခေါင်းတစ်ပြင်ထောင်းလိုက်လှဲလိုက်အမျိုးမျိုးကြည့်လိုက်ပြီးတော့ဘာထူးစမ်းလို့လဲရင်းတိုက်သားကိုအယူးလုထားတာပြီးတော့ပစင်သားကဂျာမနီကလာတာပဲဗျဒါလောက်ပဲထားကြည့်ပါဦးကြည့်စရာမလိုပါဘူးအပြင်းပြင်းလန်လန်ကြည့်ပြီးပြီဗျဒါပါပဲအဲ့ဒီကလင်းမြလိုက်ကသူ့ဝတ်သည်အတိုင်းတရက်ကလေးပေါ်ယုံပြုံးပြလိုက်ပြီးတော့မှရဲလေးလက်ကန်ရဲ့ဖင်ဘက်ကိုတေးချကြည့်ပြဒီလိုပြောလို့ကျွန်တော်ကသူပြောသလိုရဲလေးလက်ကန်ရဲ့ဖင်ဘက်ကိုကြည့်လိုက်တယ်ကျွန်တော်ရဲ့ပေါ်ယုံမှုပါလားလက်ကန်ရုပ်ဖင်ပိုင်းမှာတော့ကကဆိုတဲ့အသားထွင်းစလုံးကိုတွေ့ရတယ်ဒါကဘာသဘောလဲကျွန်တော်ကစူးစမ်းပြီးမေးလိုက်တယ်ကကဆိုတာကကျွန်တော်စိတ်တင်အတူကောက်စကလုံးတစ်ခုဖြစ်မယ်လင်းမြလင်ကပြောလဲပြောစဉ်းစားရလဲလုပ်တယ်ဒါကြောင့်ဘာလို့ထင်လဲလို့မေးတော့အကယ်၍နောက်တစ်ချောင်းရှိရင်ဖြင့်ကျွန်တော်ပြောနိုင်လိမ့်မယ်ထင်တယ်လင်းမြလင်ကဘယ်သဘောနဲ့ဒီလိုမျိုးပြောရတာပါလေကိုလင်းရှင်းအောင်ပြောလို့မရဘူးလားတကယ်ပါဗျာအခုတော့ပြောမရတော့သေးဘူးအဲ့လိုဆိုပြီးလင်းမြလိုင်ကအရက်တကုံကိုမောတော့လိုက်ပြီးအမီးတစ်ဖက်ကိုယူပြီးတော့မှမြုံဝါနေတယ်ကျွန်တော်ကသိချင်းလာပြီမဲ့လင်းမြလိုင်ရဲ့အချောင်းကိုကောင်းကောင်းကြီးသိနေသမှုနှုတ်ဆက်နေလိုက်ပါတယ်သူမပြောချင်သေးရင်ဘလို့မင်းမီပြောမှာမဟုတ်ဘူးဒါကြောင့်သူသဘောနဲ့သူလိုလိုလလပြောလာမဲ့အချိန်ကသာစောင့်နေမိတယ်ကျွန်တော်ဟိုဘက်သွားအောင်မယ်လင်းမြလိုင်ကအဲ့လိုဆိုပြီးထင်းပုံပြီးကထလို့ခလလန့်အမောင်ကြီးတွေမပြောမစိုးထွက်သွားပါတော့တယ်ကိုလင်းဖေတို့အဲ့ဒါလိုမျိုးအပေါ်ပါကိစ္စလို့ပြောသွားတဲ့အတွက်ကျွန်တော်ကဘာမှမပြောတော့ဘဲနဲ့အမီးတစ်ဖက်ယူသွားလိုက်ပါတယ်လင်းမလင်ကခလလန်းအမောင်ကြီးမှဝင်ရောက်သွားပြီဒီလိုဆိုတော့ကျွန်တော်ကလည်းမီးပုံကမီးတောက်ကိုကြည့်ပြီးပစင်လက်ကနောက်ဘက်မှာရှိနေတဲ့ကကရဲ့အထိပ္ပယ်ကိုဖော်ကြည့်နေမိပါတယ်ကံကောင်းလားကုကောက်လားကုကူလားလို့တွေ့တော်တဲ့ပဲဖော်နေစီမှာလင်းမလင်ဝင်သွားတဲ့အမောင်ကြီးတွင်ကရုံးရင်းဆန်ခတ်အတန်ကြောင့်ကြပြားကစီပဲနဘေးမှာရှိတဲ့အေးအတွင်းကလက်နေတမီးကိုလှမ်းဝင်လိုက်ပြီးတနက်ကိုကောက်ကင်လိုက်တယ်ဓမီနဲ့အဲ့ဒီနေရာကိုလမ်းထိုးလိုက်တယ်ချုံပုတ်ပင်နေခံနေပါလားရောင်ရင်းစားကဖြစ်တဲ့နေရာကချုံပုတ်ပင်နေနောက်ဘက်မှာရှိလို့နေရာကထားလိုက်တယ်ကိုလင်းဘာဖြစ်တာလဲလင်းမလန်ကိုလည်းခေါ်အဲ့ဒီချုံပုတ်ပင်ရှိရာကိုလည်းမီးထိုးပြီးသွားလိုက်ပါတယ်ကျွန်တော်ချုံပုတ်ပင်နေနားရောက်တဲ့အခါမှာတော့စိတ်ငြိမ်သွားတယ်ဒါကြောင့်ရေတထိတိနဲ့ချုံပုတ်ပင်နေရဲ့နောက်ကိုဓမီထိုးပြီးဝင်ကြည့်လိုက်ပါတယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ကျွန်တော်ကထိတ်လန့်တိုးလို့သွားတယ်လူနှစ်ယောက်တယောက်ကမောက်ခွန်အနေထားနဲ့ကြောပြမှာသွေးတွေဆူရွှဲနေတယ်ရှီလျားတဲ့သပင်းကြီးကခေါင်းထပ်မှာပြန်ကျဲနေတယ်။နောက်တစ်ယောက်ကတော့လင်းမြင်လိုက်ပါ။လင်းမြင်လိုက်ကအဲ့ဒီသူရဲ့နဘေးမှာလဲကျနေပုံရတယ်။သူ့လက်ထဲမှာတော့ပစိတလက်ရှိနေတယ်။ဒီလိုဆိုတော့မှကျွန်တော်ကလင်းမြင်လိုက်လက်ထဲကပစိကိုသတိရတယ်။တကယ်တော့ကျွန်တော်စီကပစိဖြစ်ပါတယ်။လင်းမြင်လိုက်ကကျွန်တော်နဘေးမှာတနက်ထားခဲ့ပြီးပစိကိုအေးပေါ်သုံးဖို့အတွက်ယူသွားလိုက်တာဖြစ်ပါတယ်။အဲ့ဒီပစိနဲ့အဲ့ဒီသူကိုခြေလုံးလက်လုံးလှုပ်လိုက်လိမ့်သည်များလား။ကျွန်တော်ကလင်းမြင်လိုက်ကိုကပြားကစီပွေ့ယူနားနက်ပြီးတယ်။ကိုလင်းဘလို့ဖြစ်တာလဲ။လင်းမြင်လိုက်ကမျက်လုံးပွင့်လာတယ်။ကျွန်တော်ကိုမြင်တာနဲ့ကြပြားကတိထားတိုင်းလို့ဟိုလူကဟိုလူဘာသူ့ကိုပြောတာလဲသူ့ကိုပြောတာလားကျွန်တော်ကမောက်ခုံသေးနေတဲ့လူကိုကြည့်ပြီးပြောတယ်မဟုတ်ဘူးနောက်တယောက်ဒါကြောင့်ကျွန်တော်ကအတန်ကြားပြီးတော့မှချုံမုတ်မင်းကြီးရဲ့နောက်ရောက်လာတဲ့အခါလင်းမလန်မိလဲပြီးတော့မှအဲ့ဒီလူယခုအချိန်ဒီတန်းဖြစ်နေပုံကိုပြောပြလိုက်တယ်ကိုလင်းသူ့ကိုလေကျွန်တော်ကရှေ့ပြောမယ့်စကားကိုစက်မထွက်နိုင်တော့ပါဘူးဒါပေမဲ့ကျွန်တော်ဗာမေးမယ်ဆိုတာကိုသိတော့လင်းမလန်ကကျွန်တော်တို့ယောက်လုံးထွေးနေတော့ဟိုတကောင်ကကျွန်တော်ကိုရေးနေတဲ့အခုကျွန်တော်လည်းအောက်အရောက်အဲ့ဒီလူကကျွန်တော်ဘောအရောက်ဆိုတော့သူ့လူသူခုံမိလိုက်တာဖြစ်သွားတယ်။ဖခင်ကြီးကိုလင်းကံကောင်းလိုက်တာ။နှစ်ယောက်တယောက်ဖြစ်နေတယ်ကိုလင်းရဲ့။ဘာလို့များကျွန်တော်ကိုထားပြီးတော့မှတယောက်တည်းဒီရောက်လာတာတော့ကိုလင်းတပူတပားသွားမယ်ဆိုလို့ကျွန်တော်နေခဲ့တာ။ကျွန်တော်ကလည်းတပူတပားသွားဖို့ပဲ။ကျွန်တော်ထိုင်သွားနေတော့ဒီလူရောက်လာတာ။သူကကျွန်တော်ကိုအပင်ရိပ်ကနေထွက်ချုံထောင်လာပြီးတော့မှဝက်ဆွေနှက်ကွင်းကိုလို့မေးတယ်။ဝက်ဆွေကိုတဲ့ကျွန်တော်ကဘာဝက်ဆွေလဲမေးတော့ဝက်ဆွေဖေအမေးအောင်ဆွန့်ထင်းနေတဲ့ဝက်ဆွေတဲ့အဲ့တော့ကျွန်တော်ကဒါဖြင့်ခင်ဗျားတို့ကျွန်တော်မိတ်ဆွေစီမှာ
အလောင်းစားရှုံးလို့ပြီးခဲ့ပြီးတော့တခါပြန်ယူထားနဲ့ချက်သွားကြပြီးတော့မှပြန်ပြီးတာလေအခုဘာလို့ထမေးရပြန်တာတို့ကျွန်တော်ကအဲ့လိုပြန်ပြောတော့အဲ့ဒါမဟုတ်ဘူးမင်းတို့စီမှာစိတ်မင်းပြီးခဲ့တဲ့ဝက်ဆွေကိုမေးတာလို့ပြန်ပြောတယ်စိတ်မင်းကဘာလို့လဲမသိဘူးဆိုတော့မြန်လေးလည်းဆိုစိတ်မင်းကိုမသိဘူးလားလို့ပြောလဲပြောကျွန်တော်နဲ့ရင်ကိုနောက်ကနေရိုက်လိုက်တာအဲ့တော့ကျွန်တော်လည်းဒေါသထွက်ပြီးတော့မှရှိတဲ့ခွန်အားနဲ့ရုံးကံပြီးပြန်တိုက်ခိုက်တာပေါ့တကယ်တော့သူတို့ကနှစ်ယောက်ပြအဲ့တော့လူချင်းကမခွာရေးဘူးပုကက်လုံးတွေတပ်ပုံနေရတယ်အဲ့ဒီအချိန်မှာပဲကျန်တဲ့တယောက်ကအပိုင်ဆူပြီးတော့မှရဲရင်နဲ့ကျွန်တော်ကိုခိုးလိုက်တာမှာကျွန်တော်ကစားသူခံလိုက်ရတာသူလည်းတခါလေလစ်သွားလို့တာပဲခူပိုက်လာတာတိလို့ဖြစ်မယ်ဒါပြင်ကိုလင်းကဘာကြောင့်မိမျောနေတာလဲဟိုလူကပြေးသွားရင်ကကျွန်တော်ကိုခြေထောက်နဲ့ကန်သွားတယ်အငိုက်မိသွားတယ်ပြီးမူးကလည်းမူးနေတယ်ဆိုတော့သတိကလစ်သွားတာပေါ့ကျွန်တော်အယောင်မြန်မီလို့တာပေါ့ဗျာဒါနဲ့နေပေါင်သူကဘယ်သူတော့ဘယ်သူရှိရမှာလဲရောင်ကြီးလီဗျာရောင်ကြီးလီဟုတ်တယ်ဒါပြင်ပြေးသွားတာရောင်လေးပေါ့ဟုတ်တယ်ဖခင်ကြီးလေးမြလည်းနဲ့ကျွန်တော်ကအဲ့ဒီနေရာလေးကနေမိဘုံရှိရာကိုပြန်ခဲ့ကြတော့တယ်ဒီအလောင်းကောင်ကြီးကိုဘယ်လိုလုပ်မလဲထုံးစံတိုင်းပေါ့မနေ့ကျရင်ယာယီမြေဖို့ခဲ့ပြီးတော့မှနေရာကိုမှတ်ထားပြီးတော့ဝါခုတ်တေကိုတမားရီရှာပြီးတော့မှရွာပြန်အကြောင်းကြားခဲ့ရမှာပေါ့အဲ့လိုပဲလိုရတော့မှာပေါ့လေးမြလည်းနဲ့ကျွန်တော်ကရောင်ကြီးထေသွားပြီးဖြစ်ပြီးမြေရောင်လေးကကျန်နေသေးတော့စိုးရိမ်စိမ့်ဖြစ်ပြီးမအေးကြတော့ပဲနဲ့ထိမိဘူးကိုမိထက်ထွင်းကဘဝန်ကြီးကိုမပြတ်ကြည့်မိကြတော့တယ်တကယ်တော့ရောင်လေးတရားကျွန်တော်တို့နဲ့လွန်စွာဝေးလာတဲ့နေရာကိုရှောက်သွားလောက်ပြီးဖြစ်နေပါတယ်ကျွန်တော်တို့ကနှစ်ယောက်တနက်ရှိတယ်ခူပိုက်ပြောတော့ဟုတ်ပါတယ်ဒါပေမဲ့ကျွန်တော်တို့ကရန်သူကိုတတ်လို့မဖြစ်ဘူးလေရန်သူကသာကျွန်တော်တို့ကိုတတ်ခွင့်ရှိတာပြီးတော့သူကအမောင်လေးကကျွန်တော်တို့ကိုချောင်းမြောင်းနေကောင်ချောင်းမြောင်းနေမှာဒါလည်းဟုတ်တာပဲဗျဒီလိုနဲ့တစားတစားအလင်းပြူလာပါတော့တယ်အလင်းအောင်ထွက်ပြူလာပြီဂျင်းငတ်တွေကလည်းကြလိကြလိအတန်းနဲ့ဆူညံစွာနဲ့အော်ဟစ်အိတ်တန်းထလာပြီးဖြစ်တယ်လို့အဝေးကဂျီယော်တန်မွေးတွန်းတန်းတော့ချက်တွန်းတန်တွေကကြားနေရစေအားလုံးကအိတ်တန်းထလာကြပြီဖြစ်ပါတယ်ကိုလေးဟိုလောင်းကိုခက်စောစောလေးသွားပြီးတော့မှမြင်မြုပ်ကြတာပေါ့အဲ့လိုနဲ့လင်းမြန်လိုက်နဲ့ကျွန်တော်ကညကလောင်းရှိရကိုသွားကြတယ်အလိုလေးအလောင်းမတွေ့တော့ပါလားညကဟင်းကောင်လာဆွဲသွားမှာပေါ့ကျွန်တော်အတွေးထင်ဖြစ်ပါတယ်မဖြစ်နိုင်ဘူးဒါဆိုရင်ဆွဲသွားတဲ့အရာဆွတ်ချောင်းရှိရမှာပေါ့အခုတော့ဘာမှချီရလက်ရမတွေ့ပဲနဲ့ပျောက်သွားတယ်ဆိုတော့တယောက်ကလောင်းကိုမှသွားတာဖြစ်မယ်ကိုလင်းကဘာကိုဆိုချင်တာလဲရှင်းအောင်ပြောပါဦးကျွန်တော်ကမေးတော့ရောင်လေးကသူ့ကိုလောင်းကိုလာကိုသွားတာဖြစ်မယ်ဗျပြီးရဗျာကျွန်တော်တညလုံးမအိတ်ကြအောင်မလားအဲ့ဒီဘက်လေလှမ်းလှမ်းကြည့်နေတာပဲဘာသမလည်းမကြောက်ဘူးဘလို့အရေးရောက်မှလည်းမတွေ့ရဘူးဘလို့ပဲပြောပြောကျွန်တော်တို့အတွက်ကတော့တတ်တာသွားတာပေါ့နှုတ်မဝင်အတွင်းတူးရမယ်ခိုင်တွင်မြင်မြို့ရအောင်မယ်ခဲကိုလည်းဘလို့ဆက်လုပ်ကြရမလဲဘာလို့ရမှာတော့ဒါနဲ့နေပါဦးကိုပိုက်ပါဟုဝက်ဆွဲရှိသေးလားဘာလို့မရှိရမှာတော့ဒါလို့ဆိုပြီးကျွန်တော်ကတခုတော့ဘောင်းမီအတွင်းကိုလက်လိုက်တယ်ဝက်ဆွဲတစ်ချောင်းပါလာတယ်ဒီမှာလင်းမလန်ကလှမ်းယူလာပြီးစစ်စစ်ကြည့်ပြီးတဲ့နောက်တော့ဒီဝက်ဆွဲကြောင်ဒီတော့ထဲမှာလူတွေတည်ကြရတယ်တော်တော်လူစားကျင်တဲ့ဝက်ဆွဲပဲသူ့ထိတ်မှာနတ်နေလို့မရလားလင်းမလန်ကပြောတော့ကျွန်တော်ကလည်းဓမ္မန္တရဝက်ဆွဲပေါ့ဗျာအဲ့ဒါလိုပြန်ပြောလိုက်တယ်ကိုပဲပြောတာလက်ခံတယ်ဒါမှမဲ့လေဒါကိုဆုံးလွန်လိုက်လို့မဖြစ်သေးဘူးဗျာကိုနဲ့မကွာထားမယ်ဆိုရင်ပြန်လေကျွန်တော်တို့အန္တရာယ်များတယ်ဘလို့ပဲဖြစ်ဖြစ်ဗျာဒီဝက်ဆွဲကိုတော့ဆုံးလို့ဖို့မပြောနဲ့ရန်သူတွေဝိုင်းနေပါစီကျွန်တော်လက်ထဲမှာပဲထားမယ်ဒါပြင်သတိတော်ရှိစီဗျာနော်ဟိုတယောက်ကချောင်းချင်ချောင်းနေမှာတိတယ်ဒါနဲ့ပဲများပြီးရောင်လေးကိုအမိဖမ်းအောင်မယ်သူ့ကိုဖမ်းမိရင်ဖြင့်ဒီဝက်ဆွဲကြောင့်ကောင်းကောင်းသိရမှာပေါ့နေုံမြဒီဝက်ဆွဲအတွက်ကျွန်တော်တို့မှအန္တရာယ်များသလိုဟိုတယောက်တည်းလည်းအန္တရာယ်ရှိနိုင်တယ်ဘာတူလဲဗျလင်းမလန်ကမေးတော့ကျွန်တော်ကလည်းကိုလေးရောင်ကြီးရောင်လေးနဲ့တွေ့တုန်းကကျွန်တော်တို့မှဒီဝက်ဆွဲရှိတယ်လို့အမှန်ပြောလိုက်တာလားဘယ်ပြောပါမလဲဒါကြောင့်တယောက်တော်သူမှအန္တရာယ်ရှိနိုင်တယ်လို့ပြောတာပြောပါဦးကျွန်တော်သတိမထားမိဘူးဘာတူရှိရမှာတော့ကိုလင်းရေကျွန်တော်နဲ့လာအိပ်ပြီးတော့မှဝက်ဆွဲနဲ့ချောင်းကိုခိုးသွားတဲ့သူလေး။အော်ဟိုတမ်းမြခုံရွာသားဝင်းအောင်မို့။ဟုတ်တယ်။ရောင်လေးကသူ့ကိုလည်းအလွတ်ပေးမှာမဟုတ်ဘူး။တကယ်တော့ကျွန်တော်တို့သွားရင်လိုင်းရောင်လေးကိုရှာမယ်။ပြီးတော့တမ်းမြခုံသွားပြီးတော့မှဝင်းအောင်ကိုတွေ့မယ်။ဟုတ်ပြီ။ဒီလိုနဲ့ကျွန်တော်တို့ကတမ်းမြခုံရွာကိုခြေဦးလှည့်လိုက်ကြတယ်။လမ်းမှာကျောင်းသားကောင်ကိုပြက်ခတ်စားတောင်းရင်းကနေညနေဆောင်မှာတမ်းမြခုံဒီဖာလာတိတ်ကုတ်စခန်းကိုရောက်ခဲ့ကြတယ်။အဲ့ဒီဖာလာတိတ်ကုတ်စခန်းမှာဝါကုတ်တဲသုံးလုံးကိုတွေ့ရတယ်။ကျွန်တော်တို့ဖာလာစခန်းမှာဝင်လိုက်တာနဲ့စကားနဲ့တုံးလုံးမှရှိတဲ့တကုတ်သမားတွေကဝိုင်းကြည့်လာတယ်။မုတ်ဆိုးတွေပဲ။ဒါပြိမဲ့ဘာသားကောင်မှလည်းပါမလာကြပါလား။ဒီလိုဆိုပြီးတော့မှတတဲကနေတယောက်တူးဆိုသလိုကြီးလိုက်ကြပြီးတဲ့နောက်။ဒီလိုဆိုပြီးတော့မှတတဲကတဲတူးကိုတူးကြီးလိုက်ကြပြီးတဲ့နောက်။ကျွန်တော်တို့ရောက်မလာသလိုဘသူမှရောက်မလာဘုံသဘောထားလိုက်ကြပါတယ်။အိလက်ဆာလူကပြန်ရေးသွားတယ်။အဖန်ရေးတောင်းတွေကထလာပြီးမှပြန်ထိုင်လျက်ရှိပါတယ်။ဒီလိုဆိုတော့သူတို့ဒင်းနောက်ကိုရောက်သွားတာနဲ့ကျွန်တော်ကဆက်ဆက်စွစုဒဲသုံးလုံးစလုံးကိုလေးလာခဲ့ခတ်တယ်။ဒီအချိန်မှာခွေးတကောင်ကဘဲကရောက်လာတယ်မသိတဝုန်းနဲ့ထိုးဟောင်းတယ်။ဟဲ့ခွေးဘာဟောင်းတာလဲ။အဲ့လိုအောင်းကောင်းမဲ့သူမရှိဘူး။ခွေးကအเจ้าမဲ့တက်တက်ဟောင်းနေသည့်နဲ့သဘောထားကြပါလေ
တို့ရဲ့ပြုမှုကဒုကြလာပါလေဒါကြောင့်ကိုလင်းဒီလူတွေဘာဖြစ်နေကြတာလဲကျွန်တော်ကမကြည်မနှက်ကြည့်ပြီးပြောလိုက်တယ်အဲဒီကမှလင်းမြလန်ကကျွန်တော်ကိုသူ့ဝတီတိုင်းမဲ့တရက်ကလေးပေါ်ယုံပြုံးပြလာပြီးတော့ကိုပိုက်ကျွန်တော်တို့ဒီထဲမှာနားကြတာပေါ့ဒီလိုဆိုရင်ကအနည်းဆုံးတဲပေါ်ကိုတက်ထိုင်လိုက်ကြတယ်ဒါကြောင့်ကျွန်တော်ကလည်းလင်းမြလန်ရဲ့အနာကိုကတ်ထိုင်လိုက်တယ်ကျွန်တော်တို့တက်ထိုင်တဲ့တဲပေါ်မှာတော့ဝါကုတ်သမားနှစ်ယောက်ရှိပါတယ်တယောက်ကအိတ်နေတယ်ကျွန်တဲ့တယောက်ကအဖန်ကြီးထိုင်တော့နေတယ်အဲဒီထိုင်နေတဲ့သူကကျွန်တော်တို့ရဲ့အပြုမှုကိုကြည့်ပြီးအံ့ဩသွားဟန်တယ်ဖះကြီးဘလို့လူတွေပါလိမ့်နှုတ်ကနေစကားတခုပွင့်ထွက်လာတယ်ဟာခမရကိုခွင့်မတောင်းမိသေးဘူးပဲဒါလို့ဆိုပြီးတော့မှလင်းမြလန်ကအဲ့ဒီလူကိုပြောလိုက်ပါတယ်ဒီတော့ဒီလူကကျွန်တော်နဲ့လင်းမြလန်ကိုစေ့စေ့ကြည့်လို့ဒီမှာပဲညာကြီးမှလာလို့မေးလာတယ်အဲ့ဒီကကျွန်တော်ကဘာပြန်ပြေးရမယ်မသိစဉ်းစားမိကြည်လင်းမြလန်ကအဲ့ရမှာပေါ့တံမြာကုံကဝေးသေးတာပဲလို့ပြန်ပြေးတယ်အလိုလေးဗျာဒါတံမြာကုံရောက်ပြီလို့ပြောလို့ရတယ်ဗျာဟုတ်လားဟုတ်တာပေါ့ဗျာတံမြာကုံကအရှိမိုင်ဝါလောက်ပါလေဒါလေအဲ့ဒီရွာသွားကြမလို့လာလို့မေးတယ်ဟုတ်တယ်ကိစ္စရှိလို့လားလင်းမြလန်ကဟင်းအင်းလို့ညင်းလိုက်တယ်အဲ့ဒီကမပြစ်နိုင်ဘူးခမရတို့ရောင်လေးနောက်ကိုလိုက်လာကြတာမလားဒီလိုမေးလာတော့အံ့ဩသွားတယ်ရောင်လေးကိုခမရတို့သိသလားမသိပါဘူးဒါပြင်ဘာလို့ရောင်လေးကိုသိသွားရတာလဲသူလာသွားတယ်တံမြာကွန်ရွာသားဝင်းအောင်ကိုတွေ့ချင်တယ်ပြောလို့လမ်းညွှန်လိုက်တယ်လေဝင်းအောင်တော့သိတယ်သူပြောခဲ့တယ်ရောင်ကြီးနဲ့လူကသူ့လာရှာလိုက်မယ်ဆိုလို့ဒါကြောင့်မလို့ရောင်လေးလို့ပြောနေတာပေါ့ဒါပြင်သူ့ဟန်ပန်ကလည်းသူ့နောက်ကိုတယောက်ကလိုက်နေတဲ့ပုံဆိုတော့အဲ့လိုပြောလိုက်ရတာဒီလူကတွတ်တက်ချက်တက်လူခက်ခက်တက်ပါလားဒါကြောင့်အေးဗျာရောင်လေးတော့ကိုလိုက်လာကြတာမထူတော့ပြီလို့ထင်လို့ပြောလိုက်တဲ့အခါရောင်လေးနဲ့တွေ့ချင်တယ်ဆိုတာကညမအေးချနေတော့လေစေတနာနဲ့ပြောရရင်တံမြာကုံကိုချက်ချင်းသွားကြရင်တော့ခင်ဗျားတို့နောက်မကြသေးဘူးဒီလိုပြောလာတဲ့သူကအထင်တကြီးဖြစ်သွားတော့တယ်လင်းမင်းလာရဲ့ရည်ပြုံးခြင်းကိုကြည့်ချင်းအပြင်သိနိုင်ပါတယ်ကိုလင်းဘလို့လုပ်မလဲကျွန်တော်ကမေးတော့ဒီအတွက်တော့တဲရှင်ကကျွန်တော်တို့ကိုမလိုလမ်းအဖြစ်နေခြင်းကြောင့်အဲ့ဒါလိုမေးလိုက်ခြင်းဖြစ်တာကိုသဘောပေါက်တော့လင်းမင်းလန်ကတံမြာကုံသွားမယ်ဗျာနင်းနီလေးပဲဗျာကဲတဲရှင်ကျေးဇူးတင်နေဗျာသွားလိုက်ပါဦးမယ်ဒါလို့ဆိုပြီးတဲဘော်ကဆင်းသွားပါတော့တယ်အမောင်တို့ကပေါင်ဝန်းကျင်မှာကြီးစိုးနေပုံပဲအဲ့ဒီသူပြောသလိုပဲဘာမှမကြလိုက်တဲ့အချိန်ကလေးမှာတံမြာကွန်ရွာထိပ်တုတ်တန်ကိုရောက်ရှိသွားကြတယ်ရွာထဲသွားကြမယ်လေနေုံမြဟိုတုတ်တန်တွေကဇေယျမှာလူတစ်ယောက်ရှိတယ်အဲ့ဒါဘာလို့မလုံးကိုလေးဘာလို့ရမလဲရွာထဲမသွားတော့ဘူးအဲ့ဒီဇေယျပဲပဲသွားကြစို့ကျွန်တော်ကလင်းမြလန်ကိုဘာမှမပြောတော့ဘူးသူလို့သူနောက်ကလိုက်ပြီးလှုပ်ချင်းကကျွန်တော်တို့အဆင်ပြေတယ်လို့ပြောရပါလိမ့်မယ်ဟေးဘာလို့လဲကျွန်တော်တို့ဇေယျနောက်ကိုရောက်သွားတာနဲ့ဇေယျဘောကလူကလည်းလှမ်းမိတယ်။ခီးသွားတယ်ပါ။ဩဇေယျဆိုတော့လာတဲကြတာပေါ့။ဟုတ်ပါဗျာ။အလိုလေးဗျာလင်းမင်းလည်းဘာတွေပြောဆိုဆက်ဆံနေပါလိမ့်။ဒါပေမဲ့လို့ကျွန်တော်ကနှုတ်ဆက်နေလိုက်တယ်ဆိုပြီးမှဒဲဘောကလူကိုစစ်စစ်ကြည့်လိုက်မိတယ်။တိုက်တဲ့ဆန်ဆန်ကျွန်တော်တို့နဲ့ဆုံခဲ့တဲ့ကျွန်တော်တို့ကလွန်မင်းစွာတွေ့ချင်နေလို့လိုက်ခဲ့တဲ့ဝင်းတောင်ဖြစ်ပါတော့တယ်။သူကတော့ကျွန်တော်တို့ကိုမှတ်မိပုံမရ။ဒါကြောင့်ကျွန်တော်ကဘာမှမပြောတော့ဘဲနဲ့ဇေယျဘောကိုတက်လိုက်တယ်။မကြောက်ဘူးလားဗျာ။ကျွန်တော်တို့ကိုခလိမှတ်လို့အဲ့ဒါလိုမေးလာတဲ့အတွက်ခမရနဲ့ဗျာခမရတယောက်တည်းဇေယျမှာတော့မှနေရသေးတာကျွန်တော်တို့နှစ်ယောက်ကဘာကိုကြောက်အောင်မလုပ်တနက်တွေလည်းရှိရသားနဲ့ဘာကြောက်စရာတော့မရည်စရာပဲမဟုတ်ဘူးဒီမှာကြည့်လေဒါအလောင်းကြီးမနက်ကမှလက်လက်ဆက်ဆက်သေးလို့ဒီဇေယျမှာအတုပါရှူကြဖို့ပို့သွားတာစောစောလေးကမှဒါကြောင့်ပြောတာပေါ့အဲ့တော့မှကျွန်တော်ကသူနဲ့ခံလန်းလန်းမှရှိတဲ့ဆန်းဆန်းကြီးဖြစ်နေတဲ့တံတန်းကိုကြည့်လိုက်မိတယ်လွန်မင်းစွာပဲစိတ်ပြတ်မိသွားတယ်သူကဘာဖြစ်တာတော့ဘာသူလဲသူကဘာဖြစ်လဲဆိုတော့သူတည်သွားတယ်လေဘာသူလဲဆိုတော့တည်လူပေါ့ဗျာဒါလို့ဆိုတော့ကျွန်တော်တို့သဘောပေါက်သွားပြီကျွန်တော်တို့လည်းသူ့ကိုစောင့်မှုရောက်လာတာပေါ့လင်းမလန်ကဆိုတယ်အဲ့လို့ဆိုတော့ခမရတို့ဒီမှာညာအေးကြမယ်ဆိုတဲ့သဘောလားဟုတ်ပါဗျာအဲ့ဒီသူကလုံအောင်အံ့ဩသွားမှရတယ်ဒါဖြစ်နေလားဗျာဘာမှတော့မရှိဘူးရပါတယ်ခမရဝင်းအောင်မလားကျွန်တော်ကမေးတယ်မားနေပြီဒါဖြစ်ဝင်းမောင်ဘလို့ဝင်းအောင်ဆိုတာကကျုပ်ရဲ့ညီဗျာဒါဖြစ်ကျွန်တော်တို့တောထဲမှာဝင်းအောင်နဲ့တွေ့ခဲ့တာပဲသူနဲ့ပြဿနာရှင်းစရာရှိတယ်ဒါတော့ကျုပ်မသိဘူးဝင်းအောင်ကိုတွေ့ချင်တယ်ဆိုရင်တော့ပြင်ပြောလို့ရတယ်ဒါပေမဲ့သူ့ကိုတော့ဘာမှပြောရတော့မှမဟုတ်ဘူးပြောကြအောင်လို့ကျွန်တော်မေးရမှာပေါ့ဗျာကဲဗျာဝင်းအောင်ဘယ်မှာရှိလဲပြောဗျာဘယ်မှာရှိတော့ဒီမှာပဲရှိတယ်ဒါကြောင့်ကျွန်တော်နဲ့လင်းမြလန်ကဝင်းအောင်ဆိုသူအနာရှိလိမ့်မလားဇေယျအပြင်ပတ်ဝန်းကျင်ကိုဝေ့ဝဲကြည့်တယ်ပတ်ဝန်းကျင်ကမောင်မဲနေတယ်ဘာကြီးရောင်းမှမတွေ့ရဘူးဒါကြောင့်ဘယ်မလဲဗျာဘယ်နားမှာလဲဒီမှာလीဒီလိုဆိုပြီးဝင်းအောင်ဆိုသူကဝင်းအောင်ရဲလို့လမ်းညွှန်ပြတာကနှစ်ဘေးမှာရှိတဲ့အလောင်းကောင်မှာဘလို့သူကဝင်းအောင်ဟုတ်လားကြည့်လေအဲ့လိုဆိုပြီးဝင်းမောင်ကအလောင်းကောင်ကိုတကူလုံးလွှမ်းခြုံထားတဲ့အညာဆောင်ပါလေးကိုလှစ်ပြတယ်တကယ်ပဲဝင်းအောင်ပါလားဝင်းအောင်နဲ့ဝင်းမောင်ကရုပ်ချင်းဆင်လာကြည်လားခမရတို့ကအမွာလားမဟုတ်ဘူးတနည်းကြီးတနည်းငယ်သူကဘာလို့ဆုံးသွားတာလဲသူများတတ်တာဘလို့ဘသူကတတ်တာလဲဒါတော့မသိဘူးသူတော်တွေကပြန်လာတော့ဒဏ်ရာကြီးနဲ့သူ့ကိုရောင်ကြီးပွင့်တဲ့လူကလှုပ်ချင်ပြီးတော့သူ့ပြည့်စည်ကိုယူသွားတယ်ပြောပြီးတည်သွားတာပဲဒါပြင်သူ့ပြည့်စည်ကဘာတော့အဲ့ဒါတော့ကျုပ်မသိဘူးသူတည်တော့သူ့ကိုယ်ထဲမှာဘာတွေပါလဲကြည့်ကြသေးလားဘာတွေပြောက်ကုန်လဲကြည့်သေးလားလင်းမြလန်ကအဲ့ဒါလို့ဆိုတယ်သူပန်းပစ္စည်းဆိုတာဘာမှမပြောက်မရှာဘူးဘာလို့လဲဝ
ဝင်မောင်ကပြန်ပြီးပါတယ်တရားကလင်းမလိုက်နဲ့ကျွန်တော်ကတရားမင်းသားတယောက်ကြီးကြီးကြပြီးဝင်မောင်ဘက်ကိုလှည့်လို့သူ့မှာဝက်ဆွေနဲ့ချောင်းမတွေ့ဘူးလားပြိုင်သူမေးလိုက်မိတယ်ဘာဝက်ဆွေတို့ဝက်ဆွေဆိုမှတော့တော့ဝက်ဆွေပေါ့ဗျာဝက်ဆွေကဘာလို့ရမှာတော့မပါပါဘူးအဲ့လိုဆိုတော့ကျွန်တော်နဲ့လင်းမလိုက်ကတစုံတရာသိလိုက်ကြတယ်သူ့ဝက်ဆွေနဲ့ချောင်းကြောင့်အသက်ခံလိုက်ရသည်ပဲသူ့ကိုတတ်သူကရောင်ကြီးပွင့်နေဆိုတော့ရောင်ကြီးကတည်ပြီးရောင်လေးကြံသည်အဲ့တော့လူသက်တရားခံကရောင်လေးပေါ့သူဘာလို့ဝက်ဆွေနဲ့ချောင်းနဲ့ပတ်သက်ပြီးတော့မှလူတွေကိုလိုက်တက်ရတာပါလေဝင်းအောင်စီကဝက်ဆွေကကျွန်တော်တို့စီကခိုးယူသွားတဲ့ဝက်ဆွေဖြစ်ပါတယ်အဲ့တော့သူလည်းအတူတူပေါ့ဒါကိုရောင်လေးကအစစ်ထင်ပြီးတော့မှလူသက်လူယူသွားတာပဲဒီဝက်ဆွေနဲ့ချောင်းအတူဖြစ်နေတာသူလည်းသိတာပဲကျွန်တော်တို့ကိုပေးပြီးပြန်လာယူသေးတာအတူဖြစ်နေလူထားခဲ့ပြီးပြန်သွားခဲ့လေသည်ဒါလို့ဆိုတော့ကျွန်တော်ကမြားကန်လူငယ်ကပေးသွားတဲ့ဝက်ဆွေနဲ့ကျွန်တော်ကောက်ရတဲ့ဝက်ဆွေတစ်ချောင်းကအစစ်ပေါ့ကျွန်တော်တို့စီရှိနေတဲ့သိရင်ရောင်လေးကကျွန်တော်တို့ကိုအလွတ်ပေးမှာမဟုတ်ဒါကြောင့်ဂွန်လေးကျွန်တော်တို့မှာဝက်ဆွေအဆွေရှိနေတာသူသိလို့မဖြစ်ပေဘူးဗျဒါလို့ဆိုပြီးတို့ပြောလိုက်တယ်လင်းမြန်လန်ကတစုံတရာကိုသတိရလိုက်ဟန်နဲ့ဝမ်းမြောက်ဝမ်းသာဖြစ်လို့ဟုတ်ပြီကိုပဲရောင်လေးကိုဖမ်းဖို့ရှာဖို့ပူလွေသွားပြီဘာလို့လဲဂွန်လေးကျွန်တော်တို့မှာဝက်ဆွေအဆွေရှိတယ်အဲ့ဒါကိုသိရင်ကျွန်တော်တို့လာရှာမှာဆိုတော့ဒီလူသက်သမားကိုအထွေထူလိုက်ရှာစရာမလိုတော့ဘူးပေါ့ဒါတော့ဟုတ်တာပေါ့ဂွန်လေးသူကအဝေးကလာပြီးလှုပ်ချင်ဘယ်လိုလုပ်မလဲကျွန်တော်ကအသက်အနေကိုစိုးရင်စွာနဲ့အဲ့ဒါလိုပြောလိုက်ချင်းဖြစ်ပါတယ်ကိုပါရေဒါတော့တော့စွန့်စားရမှာပေါ့ဒါလို့ဆိုပြီးလင်းမြန်လိုင်းကဝင်းမောင်ဆိုသူဘက်ကိုပြန်လှည့်လို့အဲ့ဒီဝက်ဆွေနဲ့ချောင်းချောင်းခမားကြီးအသက်ခံလိုက်ရတာရှင်းအောင်ပြောပါလားဗျာဝက်ဆွေနဲ့ချောင်းကိုလိုချင်လို့လေအဲ့လိုအစာချပြီးလင်းမြန်လိုင်းကဝက်ဆွေနဲ့ပတ်သက်လို့ကျွန်တော်တို့နဲ့ဆုံချင်းကိစ္စတွေကိုပြောပြီးနောက်ဆုံးဝင်းတော်ကကျွန်တော်တို့စီကဝက်ဆွေနဲ့ချောင်းခိုးယူသွားပုံကိုပြောတယ်အဲ့လိုလေးဗျာကျုံကြီးကအဲ့လိုလားကောင်းတယ်သူများပစ္စည်းခိုးလာတာကိုနဲတော့နဲသေးတယ်ဒါလို့ဆိုပြီးဝင်းမောင်ကပြောလို့တော့ကျွန်တော်တို့အံ့ဩရပါတယ်။ဒါပေမဲ့ဝင်းမောင်ရဲ့စိတ်ဓာတ်လေးကိုတော့ချီးကျူးမိတယ်။အေးဗျာမတန်လိုက်တာ။ဝက်ဆွေအစင်မဟုတ်ဘဲနဲ့အသက်ခံလိုက်ရတယ်ဗျာ။ဘလို့ဒီလိုလေးဗျာ။သူကျွန်တော်တို့စီကခိုးသွားတာကရောင်ကြီးဝေတို့လူချင်းနဲ့အစစ်မဟုတ်ဘူး။အတုတွေအစစ်ကကျွန်တော်တို့စီမှာရှိသေးတယ်။ဒါလို့ဆိုပြီးကျွန်တော်ကဘောင်းမီအိတ်ထဲကဝက်ဆွေအစစ်ကိုထုတ်ပြတယ်။ဝင်းမောင်ကတန်တော်ကြီးဖြစ်သွားပါတော့တယ်။ကျွန်တော်ထုတ်ပြတဲ့ဝက်ဆွေကိုလည်းစိတ်စိတ်ကြည့်တယ်။သူ့ရဲ့မျက်နှာကဝင်းလက်သွားပါတယ်။ဝက်ဆွေကြောင့်ကို तू မသိဘဲနဲ့ဘလို့ကြောင့် तू ဝမ်းမြောက်ဝမ်းသာဖြစ်သွားပါလိမ့်။ဒါလို့ဆိုတော့ကဲဗျာခမားကြီးကိုတတ်တဲ့တရားကံကိုကျွန်တော်တို့ဖမ်းပြပါမယ်ကျွန်တော်တို့ပြောကလည်းမကိမှုပြောရမှာပေါ့လင်းမလည်းငါအဲ့ဒါလိုဆူလိုက်တယ်ကဲကျွန်တော်တို့နောက်ပြန်ကြရင်ခီးဆက်ရမယ်ဆိုတော့စောစောအိပ်မယ်ဒါပေမဲ့ဝီစကီတပြားတော့ထပ်တောက်လိုက်ဦးမဒါလို့ဆိုပြီးလင်းမလည်းငါဝီစကီတပြားကိုထုတ်လိုက်ပါတယ်အဲ့လိုနဲ့ကျွန်တော်တို့ကဝီစကီတပြားကိုသုံးရတောက်လိုက်ကြပြီးတဲ့နောက်လင်းမလည်းနဲ့ကျွန်တော်ကဇရက်ထောင်းတိုင်းကိုမိပြီးမျက်လုံးအဆုံကိုမှိတ်ပြီးတော့မှမင်းနေစင်မှာတနက်ကိုတော့ပေါင်ပေါ်တင်ပြီးမောင်းထင်းကလုတ်ကိုလက်ညှိုးတင်ထားလိုက်တယ်ဒါကိုဝင်းမောင်ဆိုသူကတစည်းတစောင်းကြည့်နေတယ်ကိုပါဒီလူကိုလွတ်ထားလို့မဖြစ်ဘူးဗျကျွန်တော်တို့ကရောင်ကြီးပွေကိုပဲစိတ်ထဲထားလို့မဖြစ်ဘူးသူ့ကိုလည်းသတိထားနေမှာလင်းမလန်ကသတိပေးလာပါတယ်သို့ပေမဲ့ကျွန်တော်တို့ကအဲ့ဒီညမှာဘာနောက်ရှမ်းမှမဖြစ်ကြဘူးချမ်းစင်စင်ရှိလာတဲ့အတွက်အိယာကနိုးလာကြတယ်ဝင်းမောင်ကဝင်းတော်အလောင်းကိုမရှိတော့ပါလားမရှိတော့ဘူးဗျကျွန်တော်နဲ့လင်းမလန်ကဇေယျဘောကနေဆင်းလိုက်ကြတယ်ကျွန်တော်မှဝက်ဆွေရှိသေးတယ်ဘောင်းမီအတွင်းကိုစမ်းကြည့်ပြီးတော့မှထုတ်ပြောလိုက်ပါတယ်ကျွန်တော်ဇေယျဘောကဆင်းတဲ့ကဇေယျနောက်ဘက်မှာမြေပုံတကလေးတစ်ခုကိုထွေးလိုက်ရတာကြောင့်မလို့ဝင်းမောင်ကဝင်းအောင်လောင်းကိုညကလေးကမြေမြုပ်ပြီးထွက်သွားတာဗျလင်းမလင်ကဆိုးပါတယ်သူပင်သွားတာတော့ဒါတော့ဘယ်သိပါမလဲဒီလိုနဲ့ကျွန်တော်တို့ကသားမယားကိုရွာထဲကိုမဝင်ဘဲနဲ့ထောဆက်ကိုပြန်ထွက်ခဲ့တယ်ဘာကြောင့်လဲဆိုတော့ဝင်းအောင်ကသိပြီလေကျွန်တော်တို့မှာဝက်ဆွေရှိတယ်ဆိုတာကပြောလိုက်မိတဲ့စကားကဘာမှအရာမတင်မှုထင်ပါရဲ့ကျွန်တော်ကဆိုပါတယ်အေးဗျကျွန်တော်ကပတ်ဝန်းကျင်မှာရောင်လေးရှိမယ်ထင်တာပြီးတော့ဝင်းမောင်ကလည်းဝက်ဆွေနဲ့ပတ်သက်တည်တင်တော့တည်ထားလိုက်မယ်ပတ်သက်လိုက်မယ်ထင်ပြီးပြောလိုက်တာခေစားမရှိပါဘူးဗျတော်ရရောင်ရဲ့ဝါခုတ်သေးကိုသမားတွေနဲ့သတင်းပြလိုက်ရောင်လေးတိမှာပါဒီလိုနဲ့ကျွန်တော်တို့ကတော်တော်ဝင်ခဲ့ကြပြန်တယ်ကျွန်တော်တို့ကဝရောတစ်ခုကိုရောက်လာကြတယ်ဝရောအတွင်းအောက်ပေါင်းရှင်းလင်းနေခြင်းကြောင့်ကျွန်တော်နဲ့လင်းမြန်လန်ကပတ်ဝန်းကျင်အတော်လန်းလန်းကိုလှမ်းခဲ့ကြည့်ပြီးတော့မှစကားတပြေနဲ့တော်တော်လာခဲ့ကြပါတယ်ဒီအချိန်မှာများတဲ့တစ်ချောင်းကကျွန်တော်နဲ့လင်းမြန်လန်ဂျာကနေဝီကနေဖြတ်သွားတယ်ကံကောင်းပြီလို့များတဲ့ကဝရောအတွင်းပေါက်နေတဲ့ပြင်းမပင်ပင်စီတစ်ခုအတွင်းကိုစူးစိုက်နေဝင်သွားတယ်ကိုပိုက်ညက်စီလေးနဲ့လင်းမြန်လန်ကအဲ့ဒါလိုဆိုတော့ကျွန်တော်ကလှမ်းခဲ့ကြည့်တယ်လူတယောက်ကများကန်ခံပြီးတော့မှခိုင်90လောက်ကနေပြေးထွက်သွားတယ်။ဒါကြောင့်ကျွန်တော်ကလက်ထဲမှာရှိတဲ့တနက်နဲ့လမ်းချိန်ပြီးပြစ်လိုက်ပါတယ်။ဒင်းကနေတံမီလို့အဲ့ဒီလူကပြင်းကလဲပြူသွားတယ်။လင်းမလင်ကအစိုးရတကြီးနဲ့ပြောလိုက်တယ်။ကိုပိုက်ကျွန်တော်တက်တက်ပြစ်လိုက်တဲ့ထင်လို့လင်းမလင်ကပြောလာခြင်းပါ။ကျွန်တော်ခြေထောက်ကိုပြစ်လိုက်တာပါ။ဒါပေမဲ့ကျွန်တော်ကကိုကူကူမယုံမကြည်ဖြစ်နေမိတယ်။လွဲချော်သွားပြီးတော့မှခြေအထက်ကိုထိမှန်သွားရင်ကျွန်တော်ရဲ့ညံပြင်းမှုသာဖြစ်လိမ့်မယ်။ကိုလေးကျွန်တော်ပြစ်တာတော့ခြေထောက်ပဲဗျာ။ဒါပေမဲ့လွဲကောင်းလွဲနိုင်တယ်။ဖျားခဲ့ပါဦး။ကျွန်တော်ကတကယ်ပင်စိုးရိမ်မိတယ်အဲ့ဒီသူစီကိုပြေးသွားလိုက်တယ်လင်းမလန်ကနောက်ကလိုက်ပါလာတယ်ဒေါ်ပါသေးရဲ့အဲ့ဒီသူရဲ့ခြေထောက်ကိုမှန်သွားခြင်းတာပါဖះမပြီးတာပဲကျွန်တော်နဲ့လင်းမလန်ကအဲ့ဒီသူကိုတွေ့တဲ့ကလုံအောင်အောင်သွားတယ်ဘသူများလဲလို့ဝင်းတော်ရဲ့အကိုဝင်းမောင်ပါဘာလို့ကျွန်တော်တို့ကိုလှုပ်ချင်ရတာလဲကျွန်တော်ကမေးလိုက်တယ်အဲ့ဒီကဒဏ်ရာအနာတရားဖြစ်နေတဲ့ဝင်းမောင်က
ကျွန်တော်နဲ့လေမြလန်ကိုအန်ဩရဂျင်နဲ့ကြည်လာပြီကျွန်တော်ကူဒီအချိန်မှာအများရင်းကဝင်းမောင်ရဲ့ကြောမြင့်ကိုခွေခနဲ့ထိုးယူပေါက်ဖောက်လာတော့တယ်ဝင်းမောင်တယောက်စကားကိုဆုံးအောင်မပြောနိုင်တော့ဘူးကြောကဝင်လာတဲ့မြားတန်းကဝင်းမောင်ရဲ့အသင်းလုံးနေရာကိုမြားဦးကထိုးပေါက်ထွက်သွားပါတယ်ဖခင်ကြီးဒါနှုတ်ပေးလိုက်တာပါလားကိုပိုက်နေခဲ့ဦးမြလေမြလန်ကအဲ့ဒါလိုပြောပြီးပြေးထွက်သွားတယ်လေမြလန်ကဘယ်ကိုပြေးသွားပါလိမ့်ကျွန်တော်ကဝင်းမောင်ကိုထွေးပိုက်လျက်လေမြလန်ပြေးသွားကိုလှမ်းခဲ့ကြည့်နေတော့တယ်လေမြလန်အရှိမလူတယောက်ပြေးလွှားသွားတယ်အဲ့ဒီသူကဝင်းမောင်ကိုနှုတ်ပေးတဲ့သူဖြစ်ပါလိမ့်မယ်လေမြလန်နဲ့အဲ့ဒီသူကျွန်တော်အမြင်ကပြောက်ွယ်သွားတယ်အချိန်တော်ကြာတဲ့အခါလေမြလန်ကပြန်ရောက်လာပါတယ်လေမြလန်နဲ့အတူလူတယောက်ပါလာပါတယ်အဲ့ဒီသူကိုကျွန်တော်ကောင်းကောင်းသိပါတယ်ရောင်လေးပါရောင်လေးကိုလေမြလန်ကຫນွေချိုးနဲ့တုံအောင်ခေါ်လာတာပါဘလို့ဖြစ်ကြတာလဲသူတို့အနားရောက်လာတဲ့အခါကျွန်တော်ကမေးတော့သူဝင်းမောင်ကိုနှုတ်ပိတ်တာဒီလိုဆိုတော့ကျွန်တော်ကသဘောပေါက်လိုက်ပြီဖြစ်ပါတယ်ရောင်လေးကကျွန်တော်ရှိရောက်လာတဲ့အခါမတိမမြင်ပုံတရနဲ့မင်းဘာပြောချင်လဲလေမြလန်ကမေးတယ်ငါဘာမှပြောစရာမလိုမင်းတို့လှုပ်ချင်တာလို့ခံမှန်ပါပါလားလေမြလန်ကသူ့ရဲ့နေရင်ကိုဖျောင်းကနေပိတ်ရိုက်လိုက်တယ်မင်းမရိုင်းနေကျိုးထုတ်ထားတယ်ဆိုတာသိထားအောင်တော့ဒါယောက်ျားကောင်းတယောက်လုပ်တဲ့အလုပ်မဟုတ်ဘူးရောင်လေးကအဲ့ဒါလိုလေးမြလန်ကိုမထီမဲမြင်ပြုတ်ပြီးတော့သူ့ဝတ်သည့်အတိုင်းသရက်ကလေးပေါ်ယုံရှိလိုက်တယ်။ကောင်းပြီလီခမ ्या ကိုချုပ်ချိုးပြီပြီမယ်စကားကိုချင်းချင်းပြော။ငါလည်းအဲ့လိုဖြစ်ချင်တာ။ဟုတ်ပြီလီဖြစ်တယ်။လန်ယုံရခြင်းရှင်ကြတာပေါ့။ဒါပေမဲ့ဒီတကာမှာခမ ्या ရှုံးခဲ့တော့ကျွန်တော်တို့ကိုဝန်ခံရမယ်။ဘာလို့လဲ။အားလုံးကိုပေါ့။ကောင်းပြီလီ။ဒါလို့ဆိုတော့လေးမြလန်ကကျွန်တော်ကိုစိုက်ကြည့်တယ်။အဲ့ဒီကြည့်အတိပဲကိုကျွန်တော်ကသိလိုက်တော့ရောင်လေးရဲ့လက်တွေတုံတောင်တဲ့ကျိုးကိုပြည်ပြီးလိုက်တယ်။ဒီလိုနဲ့ရောင်လေးနဲ့လေးမြလန်ကနှစ်ယောက်ချင်းလက်ယုံရပြန်ကြပါတော့တယ်။တကယ်တော့ရောင်လေးကလေးမြလန်တက်ခနာကိုထွားချိုင်းသူပါဒါပေမဲ့လူကောင်သေးပြီမဲ့လေလေးမြလန်ကလက်သွက်သူဖြစ်ပါတယ်နောက်ဆုံးပွဲသင်းပြောရမယ်ဆိုရင်ခနာကိုကြီးတဲ့ရောင်လေးတယောက်မှောက်ကုန်ဖြစ်သွားပါတော့တယ်ကဲခင်ဗျာပြောကြည့်တော့ဘာကိုလဲဘာကိစ္စမေးတယ်ဆိုတော့ခင်ဗျာသိပါတယ်ယောက်ျားဆန်ဆန်ပါကောင်းပြီပြောမယ်ဝက်ဆွေနှက်ကွင်းကိုဘာကြောင့်ပိုင်ခြင်းလို့လူတွေကိုတတ်နေရတယ်လဲဒီလိုပြောတဲ့အခါရောင်လေးတယောက်ကလေးမြလန်ကိုထူးဆန်းတဲ့တရားတကောင်လို့ကြည့်ပြီဟမ်ဝက်ဆွေနှက်ကွင်းကမင်းစီမလားဒီလိုအချိန်ကြီးရောက်နေတာတော့မှဒီလိုမေးလာတော့လင်းမြလန်ကကျွန်တော်ကိုကြည့်လာပြီးအဲ့ဒီအကြီးရဲ့အထိပယ်ကိုသိလိုက်လို့ဘောင်းမြေအိတ်တွေကဝက်ဆွေနဲ့ချောင်းကိုထုတ်ပြီးဒါခမားလိုချင်တာလားဒါအစ်စ်မလားဒီလိုမေးလိုက်တယ်ရောင်လေးကဝက်ဆွေတွေကိုယူပြီးစိတ်စီကြည့်လို့ဒါလေးကြောင့်ငါလူအများကြီးကိုတတ်လိုက်မိပြီပဲဒီလိုဆိုရင်ကဝက်ဆွေနဲ့ကိုလင်းမြလန်ကိုပြန်ပေးလိုက်တယ်ကဲပြောတော့လေဒီဝက်ဆွေနဲ့ကွင်းကကျွန်တော်တို့ပိုင်ပြီဟုတ်တော့ပါတယ်ဒီတခါတကယ်ဇက်သိမ်းပါပြီကွာဟုတ်တယ်ဇက်သိမ်းနေဆိုပေမဲ့သိချင်တာတွေကိုတော့ဖြေပေးစီချင်တယ်ပြောတာပေါ့ဒီဖြစ်တွေကထူးလာမှာလားဟုတ်ပြီမြားကင်လူငယ်ကိုဘယ်သူတတ်တာလဲရောင်ကြီးတတ်တာမင်းမင်းအောင်ကိုဘယ်သူတတ်တာလဲရောင်ကြီးတတ်တာဝင်းအောင်ကိုကျောက်တတ်တာရောင်ကြီးကိုအကိုရောင်ကြီးကိုမြားကင်လူငယ်ရတတ်တာအဲ့တော့ဝင်းမောင်ကိုခမားတတ်တာပေါ့ဟုတ်တယ်ဒါဆိုရင်ဝက်ဆွေနဲ့ကွင်းကြောင့်ပေါ့ဟုတ်တယ်တကယ်တော့ရောင်ကြီးရောင်လေးကဘာမဟုတ်တဲ့ပစ္စည်းလေးတစ်ခုကိုတတ်မှတ်မှုကြောင့်လူတွေကိုတတ်ဖြတ်နေခြင်းမလားဒီအတွက်ကျွန်တော်နဲ့လေးမြလန်ကရောင်လေးဆိုတဲ့လူသက်ကောင်ကိုဥပဒေရထိရစွာအရေးယူနိုင်မှုတပ်ဆိုင်ရာကိုပို့ဆောင်ရအောင်တော့မယ်ဝတ္ထုကလေးကတော့ပြီးဆုံးသွားခဲ့ပါပြီဒီကနေ့တင်ဆက်ပေးခဲ့တဲ့ဝတ္ထုကလေးကတော့စာရေးသူကိုပါရဲ့ဓမ္မန္တရဝက်ဆွေနှက်ကွင်းဆိုတဲ့ဝတ္ထုကလေးကိုတင်ဆက်ပေးခဲ့တာပါကျွန်တော်တို့ရဲ့ channel ကလေးကိုလည်းလိုက်ခံ subscribe လုပ်ထားပေးပါဦးခင်ဗျဘေးနားက notification ring လို့လည်းနှိပ်ပေးထားပါဦးအားလုံးကိုအထူးပဲကျေးဇူးတင်ပါတယ်